그러면 얼마나 더? 이 폼에 폼이 있나요? 그리고 이제 라비가. Hello, ada memang gelap asin. Tutu. Kali masa ini orang ni dia apa? Sehingga orang ni dia apa? Sehingga orang lama. Sebenarnya dalam sini yang bima cepati sih. No, kali ni apa? Sehingga orang ni dia apa? Sehingga orang ni dia apa? Tutu. Kali dah siap ni. สิอาลีดีลาลาบาบาเดือดเลยเชิงกันตาไล่ละไล่ละไล่ละชาวบ้านเนี่ยเส้นน้ำนี่ยาวไปเลยเส้นน้ำนี่ก็ลงมาตัดตัดเอาสิเนี่ยยังไม่มาสุดไปเลยเชิงมันจะพาเลยไปเส้นเลือดสูงสุดตัดแต่เนี่ยเส้นขยันบ่ เงี้ยเลยสุดเลยเดียร์ยันแต่มาช่วยอยู่ช่วยอะไรตรงนั้นแหละนั่นแหละเดินหน้าดีอย่างมาที่ไปเส้นเลือดสุดเส้นเลือดสุดโอ้ยต้องว่าเจ้าผู้เล่าเนี่ยอย่างมันอาจจะมาเรื่อยๆแต่ลีดีบ้างแม้แต่ลีน่าไล่ได้แต่ลีดูเจ้าสุดจะมาเรื่อยเฮียโยเฮียโยดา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  ดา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 ด
ရောင်းလို့ရပါတယ်ဘိုင်ဘာမှာဟိုဟာမြန်မာလေးကမင်းကြီးကဟိုဟာဖြစ်တယ်လို့ပြောထားတယ်အင်္ဂလိပ်စလုံးနေကြည့်နော်အင်္ဂလိပ်စလုံးနေကြည့်ညီမရဲ့ profile ကြီးစာသားတွေမှာ screen shot ရိုက်ထားတယ်နော် screen shot ရိုက်ထားတယ်မာယူရောကြတော့ဒါရောင်းဝယ်လို့တာဟိုအဲ့ဒါဖြစ်တာလားဘာဖြစ်တာလဲမသိဘူးညီမပြောသမျှစကားကြီးကအကလုံးအင်္ဂလိပ်စလုံးနေဒီပဲ screen shot ရိုက်ထားတယ်ဟိုဟာမဖြစ်မှာဆိုလို့ဟိုဘလော့ထားရတဲ့ထင်မှာဆိုလို့အဲ့ဒါဘလော့ထားတာမဟုတ်ဘူးနော်အဲ့ကနေပြောထားပြီးတော့ဖုန်းနံပါတ်လိမ့်စာနဲ့တော့ပို့ပေးလိုက်နော်ဟိုဟာ KP ကနေပြောခါကြတော့အတတို့ညီမတို့ဖုန်းနံပါတ်လေးပို့ထားပစ္စည်းရောက်ပြီဆိုတော့ KP ကနေဟိုဟာပို့ပေးမယ်နော်ဟမ်60 60 60 ရပ်လောက်တာ60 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 60
လေးတယ်နော်အဲ့လေစအောင်မှာပဲရေးပေးလိုက်ဒါကိုဘာမှဖြစ်တော့ဘူးစအောင်မှာဒါကိုရေးပေးတာဟောဒါဘယ်လိုပုံမှာဒါလေးကကြတော့မြေမြမပြဒါလေးကကြတော့နှိုက်နှိုင်ပါ9သိန်းဟိုဘာတော့6သိန်းခွဲ sorry 6သိန်းခွဲ6သိန်းခွဲပါမယ်ဟို7သိန်းပါမယ်9သိန်းပါမယ်6သိန်းခွဲ6သိန်းခွဲရယ်9သိန်းရယ်7သိန်းရယ်ကြရအောင်သမန္တန်ကြီးစိတ်နှောင်းလို့စိတ်နှောင်းတစ်ဖက်တောင်တော့10သိန်းလောက်ပေးရဒီကပရင်ကိုဆန့်ပြော်မသက်မှားဒီကဟိုဟာလေးဒီမှာနော်ဖောင်းကြီးလေးလည်းရှိတယ်စိတ်နှောင်းလေးနော်ဒါဆိုရင်80ဇီနော်80ဇီပေါ့နော်စိတ်မွေး80ဇီဖြူခွေးတန့်နေ GI လုံးဝစစ်ပီးသားလေးတွေဒါလေးရနော်စိတ်နှောင်းလေးပြီးမှတစ်ချက်ပြပေးမယ်ဟိုလောလောဆယ်ပို့ကြိုက်နေတာဘာလဲဆိုရင်ဒီမှာစိတ်လက်ဆုပ်စိတ်နဲ့ခရမ်းနဲ့ဆိုင်နဲ့ခရမ်းနဲ့ဆက်ထားတာဟောမတက်လို့ရှိမှကြောက်လက်စွတ်တွေရောင်းလာဆိုရင်တော့မှဒါကြောက်လက်စွတ်နဲ့ရှင်ပြမှုပေါ့နော်ဒါကြောက်လက်စွတ်ရောင်းလာတော့မှကြောက်ပေါ့စိတ်မဟုတ်ဘူးကြောက်ကိုဒါ၈သိန်းနဲ့4000ကြတယ်ဒါ၈သိန်း4000နော်ဒီလက်စွတ်တွေကို surprise ဈေးနဲ့ပေးမယ်ဟောရွှေချင်းကတော့အတူတူပဲပေါ့နော်ရွှေချင်းအတူတူပဲခရမ်းပေါ့နော်ခရမ်းနဲ့ဆက်ထားတာစိတ်လက်စွတ်ကိုမှမတက်တော့ဒါလေးတွေကို73သိန်းကိုမှမတက်တော့ပြန်ပြောခါကြတော့အဲဒါလေးကို900ခိုင်လုံးပဲပြန်ပြီးယူပေးမယ်ကြိုက်တလောက်ဝိပိမ့်ပိမ့်လိမ့်လိမ့်စုပ်စုပ်ပြက်ပြက်900ခိုင်လုံးပေါ့နော်900ခိုင်လုံးမှာရှင်း73သိန်းအရန်တန်တယ်ပေါ့နော်ဒါတော့စိတ်လဲဆို
အခုမှဒါပရင်ကထွက်တာလိန်ကထွက်တာအပြင်မှာဆိုရင်တော့အဲဒီကြောက်လက်ဆွတ်တခွန်းတော်မှာဒါ7သိန်း9သိန်းရှိတာကိုကွယ်ကြောက်လက်ဆွတ်တခွန်းကို7သိန်း9သိန်းရွှေသားလက်ဆွတ်မတက်တော့နမူနာဒီထဲမှာပြပေးမယ်တရှင်းရွှေသားလက်ဆွတ်လေးတွေပေါ့ရွှေသားကြောက်ပြီးအောင်ထဲမှာလာကြောက်ခဲ့ပြီးသွားယူလိုက်ပါပြပေးမယ်နော်မတက်နှဆွဲလေးကဒါလေးက380ပါရှင်လက်ညှိုးကလက်ဆွတ်လေးပြောပြပါနော်တဲ့လက်ညှိုးကလက်ဆွတ်လေးက8သိန်း4000 8သိန်းနဲ့ပေးမှာဒါလေး8သိန်း4000 8သိန်းနဲ့ပေးပါမယ်ရှင်အမိုင်းမတနာဘောလုံးကျိုးငွေမှုသားပြပေးမယ်နော်အခုကြည့်လို့မရသေးဘူးညီမလေးအခုကြည့်လို့မရသေးဘူးဆိုတာဟိုကအမကကြတော့လိုက်စင်းနှွမ်းတာဟိုဘယ်လိုပြောမလဲဆိုတာ Viber စက်တာလို့ Messenger စက်တာလို့ဝန်ထမ်းတွေစက်တာအမကဈေးရောက်နေတာဟိုအခုပြန်ကြည့်ပေးပါလားဆိုတော့ဟိုညီမလေးတယောက်နဲ့လည်းမဟုတ်ဘူးညီမတနင်္ဂနွေလုံးကဒါဝယ်တဲ့ live တွေဖြစ်တယ်အဲ့တော့ဒီလိုပဲပြန်ရောင်းကြတာပဲရောင်းနေလူရှိတယ်လဲတဲ့လူရှိတယ်ဒီလိုဖတ်ပြီးတော့ဖြည့်လုပ်တဲ့လူရှိတယ်အသေးလေးကိုပြေးပြေးကြီးလုပ်တဲ့လူရှိတယ်အကောင်တော့အဆင်ပြေတယ်နော်အဲ့တော့ Viber မှာသွားပြောပြီးဟိုဒီ like ပြုတ်ထားပြီးအမကညီမကို Viber မှာအေးအင်းဘယ်လောက်ရတယ်ဘယ်လိုချိန်လဲဆိုတော့အမကဒီမှာ like ဆေးလွှင့်နေတာနော်အဲ့တော့အဆင်မပြေဘူးဒါညီမပြောစရာရှိရလေးမေးစရာရှိရလေးရောင်းစရာရှိရလေးမသက်တော့ကိုရွှေကိုပြန်ကောက်ရတာလေရွှေသားကိုပြန်ကောက်ရအောင်အဆုပ်လုပ်ဝယ်ရတာမှမဟုတ်တာဟုတ်တယ်မလားကောက်ပေးလို့ရတယ်အဲ့ဒါကိုပြေးကိုသွားပြီးလိုက်ဒီလက်ဆွတ်တွေပြောပြမယ်ဒီလက်ဆွတ်ဆိုရင်ဒါရိုးရိုးကြောက်ပေါ့နော်ရိုးရိုးကြောက်စိမ့်နဲ့ရိုးရိုးကြောက်စိမ့်နဲ့ရွှေသားနဲ့လောက်ထားတာတော့မှာဒါ73သိန်းဝန်းကျင်ရှိရအရင်တန်တယ်ဒီ73သိန်းဒီ73သိန်းဒါစိမ့်နဲ့ဝတ်ရတာပေါ့နော်စိမ့်နဲ့ဝတ်ရတာဖြစ်ပါလေရှင်ဟိုဟာဟိုစင်စစ်ရောမာကြီးမသက်လက်ဆောင်ပေးဖို့လောက်ထားတယ်မေသူလို့အဲ့နေရဟိုဟာဘာလုံးစွန်းတို့ဟိုဟာကိုသွားလာဒါလည်းပကိုးကိုသွားရတာမိုက်ကပကိုးကိုသွားရဆိုတော့မနက်ပိုင်းရွှေလာယူရွှေလာယူရွှေလာယူတွေကတအားပဲနော်နောက်ခေါက်ကြရင်စုံမယ်စစရေခြွေလာယူတွေကကြတော့မာကြီးမသွားခင်ဦးမှာပေါ့နော်ကတော့ကျင်လို့ဆိုကလစ်လာယူတဲ့လူနဲ့ဆွဲကျိုးလာယူတဲ့လူနဲ့အဲစစင်းကိုလက်ဆောင်ပေးဖို့လောက်တာမေသူတခြားပြောပေးစစင်းကိုနော်မိုင်းရှက်လက်ဆောင်လေးယူသွားပေးဦးအမကြီးဒီမှာခြွေဝယ်တွေကကြတော့ခါကြတော့ဒီမှာအရန်ကြနေရမို့လို့မကွေးတွေကလည်းခြွေလာယူကြတာမကွေးကဟိုပိတ်ရက်ကလေးမို့လို့ပါတက်ရေးဆောက်ပေးပါဦးဆိုတာဆောက်ပေးတာအာနေလခင်ကျော်ကြီးမှာအမကြီးပကိုးကိုသွားရတယ်မေသူကငါ့ကိုလက်ဆောင်လေးပေးပေးပါဆိုတော့ तू လည်းမသွားပြစ်ဘူးလေတကယ် तू ကလည်းအလုပ်တွေတအားကြနေလို့မသွားပြစ်ဘူးလေအဲ့လိုလေဒါသမီးခယန်းအုံမရခဲတဲ့ရယူအရယူဆိုတော့အမကလောလောဆယ်ဒါဟိုပါပေါ့နော်ဒါပရင်ကိုစပြီးတော့ခါကြတော့အဲမသက်စိန်လုံးနေကြမိုင်းလုံးနေကြပရင်ဆိုင်ဟိုကပရင်ပေါ့နော်စိန်အမြဲတမ်းစိန်ဆိုရင်အဲတို့ရှိမှပဲအမြဲလုပ်တယ်ပေါ့နော် order အပ်တာပေါ့အမကြီးရဲ့ပစ္စည်းလေးတွေဆိုရင်ငါယူတော့ယူခဲ့အောင်2000နော်တော့ဟိုဟာဖိုးချောင်းကိုလေစိန်နှတောင်းနဲ့ဟိုဟာလေစိန်လက်ဆုပ်အကြည့်ယူခဲ့ပါအောင်အဲ့လိုမျိုးဒါလေးကကြတော့စိန်ပွင့်ဖြူခွေးတန်း GIA လုံးဝစစ်ပြီးသားဒါစိန်ကိုမာကြီးကအမှန်တကယ်ဆိုရင်တော့ဒါ20ဝန်းကျင်လောက်ကိုဒါရောင်းလို့ရတယ်ဒါမာကြီးကရွှေစင်းနဲ့ပဲတွေ့ရောင်းလိုက်တာနော်စိန်ဘိုးကအလကားဝေးရတဲ့အတိုင်းပဲရွှေဘိုးနဲ့ပဲတွေ့ရောင်းတာညီမလေး73သိန်းနော်73သိန်းကြိုက်တလောက်ဝေးအာ900ကန်လုံးဖြတ်တယ်ပေါ့နော်73သိန်း900ကန်လုံးဘယ်လောက်ဝေးဝေးဘယ်ချိန်လဲလဲဘယ်ချိန်အဲဘယ်ရှင်ပြန်သွင်းသွင်းရပါတယ်ဒါလေးက73သိန်းကျက်ပါရှင်ဒါလေးက73သိန်းညီမလက်တိုင်လေးနဲ့ယူလို့ရတယ်ဒါခရမ်းဆွဲအောင်မှစိန်နဲ့ခတ်ထားတာစိန်တဲ့တွေပေါ့ဟိုကစိန်တစ်ထောင်လေးဆိုလဲအများကြီးစိန်တစ်ထောင်ဆိုဒါဆိုတော့အနည်းဆုံးအပြင်မှာ15သိန်းအမချွေဖို့နဲ့ပဲတွက်ရောင်းလိုက်တော့တာဘာလို့လဲဆိုတော့ကိုလဲဒါနိုင်ငံခြားကညီမတွေကိုနိုင်ငံခြားကနေ order မှာထားတဲ့ညီမတွေကိုလက်ကားပေးလို့ရအောင်လို့ဆိုပြောခါကြတော့စိန်တစ်ထောင်တရံမှမမိုက်ပြမယ်စစ်စစ်စိန်တစ်ထောင်တရံမှ6သိန်းခွဲစိန်တောင်းတရားမှာ6သိန်းခွဲเนาะစိန်ပွင့်က80သီးသမလား80သီးเนาะဒါ80သီးဒါ80သီး80သီးဒါလေးကတော့8သိန်းဟမ်စိန်လက်ဆုပ်ခရမ်းနဲ့ခရမ်းဆွဲနဲ့2000နဲ့လက်ဆုပ်ပို့ပါဟမ်ဟုတ်တယ်ဟုတ်တယ်เนาะဒါလေးတွေစိန်ကရောက်ပြီလားရောက်ပြီเนาะခရမ်းဆွဲလေးကျွေမသက်ကျွေယူထားဘာလို့ဆိုတော့ကြောက်လက်ဆုပ်ဖို့ပဲရှိရဲ့လို့ဒါရိုးရိုးကြောက်ဒါရိုးရိုးကြောက်73သိန်းဒါရိုးရိုးကြောက်73သိန်းရွှေနဲ့ဒါကကြတော့စိန်ရောခရမ်းရောရွှေနဲ့ခတ်ထားတာမှ73သိန်းအရန်တန်တယ်เนาะ900ခိုင်နှုန်းပဲဖြတ်တာ900ခိုင်နှုန်းပဲဖြတ်တာပါဘာလို့ဆိုတော့ခါကြတော့မသက်ကအမှန်တကယ်ဆိုရင်တော့ဘယ်လိုပြောမလဲဆိုတော့ဥပမာပေါ့เนาะဒီလက်ဆုပ်ကိုတိုင်း20လောက်ကိုရောင်းထားရဆို 3% နဲ့ဖြတ်ပေးလို့ရတယ်ဒါပေမဲ့မသက်ကကြရွှေဘိုးပဲယူထားတာဖြစ်သေးတယ်ရခိုင်တော့ကတော့900ခိုင်တော့ဖြတ်ပါရဲ့ပေါ့နော်ဒါစိန်ကဆိုရင်ဟိုအလကားဝေးရတဲ့အတိုင်းပဲစိန်အလကားဝေးရတဲ့အတိုင်းပဲရွှေဘိုးပဲပါတယ်ဒါရွှေဘိုးပဲပါတယ်နော်900ခိုင်တော့ပဲဖြတ်တာပါဟုတ်ပါတယ်ကိုကောင်စိန်ကရောင်းပြီလားမသက်တဲ့ဟုတ်တယ်အင်ဂျယ်လူဆုံးမလေးတဲလေးဝေးပါမင်္ဂလာပါရှင်မမကြီးကျေးဇူးပါနော်ညီမလေးတို့
ရတယ်ညီမတို့ကြိုက်တဲ့အချိန်ရောက်ကြိုက်တဲ့အချိန်လဲကြိုက်တဲ့အချိန်ဝယ်ဘဝဥပမာညီမတို့မစင်ကြမှာမရဘူးဆိုရင်ပိတ်လေးကိုသွားပေးပြီးရင်ညီမရဲ့ Viber မှာမာကြီးပို့ပေးထားမယ်အင်္ဂလိပ်စလုံးတွေကြည့်ရညီမရဲ့အကောက်ကောညီမရဲ့ဟိုပါပေါ့နော်အားလုံးဈေးဝယ်ထားတဲ့အင်္ဂလိပ်စလုံးတွေကြည့်ပေါ်ပြီးတော့ခါကြတော့အောက်ကအမတို့ဘက်ကစာပြန်ပို့လို့မရဘူးဖြစ်နေနော်အိုင်မမတိုက်အောင်ကောင်းပါသေးတယ်ပစ္စည်းတွေရောက်တော့ခဏလေးပြပေးမယ်နော်လက်ညှိုးလက်စစ်လေးပြောပေးပါနော်တဲ့လက်ညှိုးလက်စစ်ကတော့ကြောက်ပါရှင်မိုင်းမတန်တာလက်ညှိုးလက်စစ်ဒါထက်ရှာလောင်းလက်ညှိုးလက်စစ်လက်ညှိုးလက်စစ်တဲလေးချက်သိန်းလေးတောင်းချက်သိန်းနဲ့ယူချက်သိန်းနဲ့ယူချက်သိန်းမှာတော့စိန်လက်စစ်ပဲယူလိုက်ပေါ့စိန်ကကြတော့ပွဲလက်တင်တယ်ပေါ့နော်ဘူးဆိုတာစိန်လေးလည်းရှိတော့တဝက်စားတော့ရှိမှာမတက်ကတော့ခင်းရန်ကြိုက်တယ်လို့ဆိုတော့ခင်းရန်ကြည့်ဝဲတာပေါ့နော်ဒါချက်သိန်းမိုင်းမတန်တာစိန်တွေရောင်းပြီလားမတော်စိန်ရကြတော့ဒါသာအရတာအတန်ပေါ်တော့မိုင်းမသက်ရှိအဲ့ဒါမိုင်းမသက်ဝတ်တဲ့စိန်အဲ့လိုစိန်မဲနော်လုံးဝရရင်စပီးသားစိန်မဲဟိုမှာအများကြီးတော်မကြီးဟိုမှာရွှေပဲအဓိကရွှေပဲအဓိကအခုကကြတော့ရွှေဘိုးနဲ့တန်တန်လေးတွေဝေးရတာမလို့သာဟိုជីជីမမမကြီးမထုတ်ဘူးជីជីမမကြီးတွေကြတော့လေသိရမလားဟိုလိုမျိုးကြီးရာရှိတွေတို့ဟိုဟာကွာလက်စွပ်တကွင်းတော်မှာပဲဟိုဟာတို့တရာမိုင်းရှိရဝယ်လိုက်တာဆွဲသီးတစ်ခုတော်သိန်း200တော်မလားအခုအာ100နဲ့မရဘူးအနည်းဆုံး200ဝန်းကျင်လောက်ရှိတယ်နော်အမကြီးကကြတော့ခါကြတော့ဝယ်ထားတဲ့ဈေးအတိုင်းပဲငွေဖော်ကျလို့ဆိုပြီးတော့ပေးလိုက်တာဒီမကြီးတရာဒါလေးတရံရအောင်ရုံးသမားတွေအရန်ဆင်ပြေတယ်စိတ်လေးအမနော်ဒါလေးရှိမယ်နောက်ခါကျရင်ဒီလိုလေးဒီပုံကတော့လူငယ်တွေများသောအားဖြင့်အဝတ်များအရန်ပူတာပဲကွယ်ဒါလေးကကြတော့ချေပုံစံလေးဒါစိတ်နော်ဒါလေးပါရှင်ဒါလေးဆို6သိန်းခွဲနဲ့ရမယ်6သိန်းခွဲနဲ့ရမယ်မာယုံမလေးမင်္ဂလာပါလက်ကလေးကဟာလေးသေချာပြပေးပါလားမာကြီးအဲ့လေးပြပေးမယ်ကိုကိုအောင်ကြီးမင်္ဂလာပါလက်ကလေးကမာကြီးဖြုတ်လိုက်နော်ဒါလေးပဲလေးရောင်းလေးကောမမတဲ့မတန်တာလေးရောင်းကကြာသူကရာခိုင်နှုန်းသူကကြာတော့ရာခိုင်နှုန်းနဲ့သွားတာစိတ်မလို့ဒါကတော့ကြောက်ဆိုတော့ခါကြာတော့တက်စေးကြသေးပေါ့ရွှေရဲ့ချွဲဥပါတက်သွားရဲ့တက်စီပေါ့ကြာသွားရင်လည်းကြာသေးပေါ့ဒီလက်စွပ်ကတော့เนาะတက်စီကြာသေးနေပေါ့เนาะဒါလေးကကြာတော့ကိုကိုအောင်ကပြပေးပါဆိုလို့စိတ်လက်စွပ်လေးတက်มาတယ်ကွယ်73သိန်းဆိုတော့တကယ်ကိုကြောက်ဘူးပဲရှိပါတယ်ကွယ်73သိန်းအရန်တန်တော့ပါရှင်အရန်တန်ဘောငါလက်စွပ်ပါလုံးတော့ဘူးအဲ့ဒါပြန်ရေးတာလားရေးပြီးတော့ပြောတော့ဒါလေးပါ73သိန်းမှာမတက်ဝတ်ထားတာလေးကြိုက်တယ်ဟုတ်ကဲ့ပါကြိုက်လာတာလေးရှင်းစုတက်มาတယ်အောက်ဆန်တော့မတက်ဘူးအာမနီးရမှာပစ္စည်းအစ်စ်ဝင်လာတာလေးကကိုယ့်ကိုမှမမေ့ဘူး။360 360ပဲကြာတယ်ဒါလေး။ဒါအလှပွဲပဲဆိုတော့ဒါအချက်နဲ့ဟိုဒီလိုမျိုးလေတို့လိုလဲရတယ်။ဒီနောက်ကကျိုးမမြင်ဘူးဆိုပုံကျိုးမမြင်ဘူးဆိုတို့လိုလဲရတယ်။ရှည်ကျင်လဲရတယ်မသက်နည်းနည်းအရှိပဲဆွဲထားလိုက်တာပေါ့နော်။အရှိပဲဆွဲထားလိုက်။ကလေးဝတ်လို့ရတယ်စိတ်နဲ့ကက်။မလေးတော့မပို့ဘူးတယ်လေ။ကလေးဝတ်လို့ရတယ်ဒါလေးဘူး။ဒါလေးယူ6သိန်းခွဲ6သိန်းခွဲပါမတက်ရင်မင်္ဂလာပါတယ်ဟိုဟာလေးကဒါဟိုဟာဒီလက်စွပ်လေးမိုင်းမတနာပုံရိုက်ပြလာအောင်နော်မဲပေါက်တဲ့ပစိုးတွေရောက်ပြီးကျေးဇူးတင်ပါတယ်စူတက်ထွက်ဒီတက်မကရောင်းကောင်းပါစေဟုတ်ကဲ့အခုလဲဆောက်ပြောပါမတက်ရှိမှာမတက်ရောင်းချင်တာလှုပ်ရှင်တာကြီးများနာဒီမှာအကွက်တွေအကုန်လုံးရောက်ပြီးလုံးဝဟိုဟာပေါ့နော်3000ကျော်တန်းဆိုတာ9000ရှိရဲ7000ရှိရဲ9000ရှိရဲ3000ရှိရဲအဲသူကတော့အသက်ဆက်ဆက်ပေါ့နော်အဲ့ဒါကတော့9000တသိန်းရအသက်ဆက်ဆက်ဒါပေမဲ့မတက်ကကိုနေနာသေးဖြစ်သေးတယ်အဲ့ဒါကြီးကို6000နဲ့ငွေ6000နဲ့အဲ့ဒါညလိုက်ကြရောင်းပေးမယ်ငွေ6000နဲ့ပေါ့နော်အဲတင်ကြီးကနအဲ့ဒါလေးအခုမဲဖောက်ပေးဦးမှာမဲဖောက်ပေးဦးမှာပူပူတို့ရှယ်လဲရှယ်ပေးတာမစင်းနဲ့အောင်နော်အခုသစ္စာရှယ်လန်ပို့ခိုင်းပေးမယ်ရှင်လိုက်ရတာရှယ်လန်မြင့်မှန်တက်ရတော့မရတော့နကတ်ကဖောင်းရှိတယ်သူကနကတ်ဖောင်းရှိရ6000ကိုအရန်တက်နေလေရွှေ1000တောင်မှပဲရွှေ1000တောင်မှပဲ၄၅သိန်းပေးရတယ်၄၅သိန်းပေးရစိန်တောင်ဝယ်ဝိဖြစ်စိန်တောင်ဒါစိန်လေးဆိုတော့အမတ်တရဝယ်ဝိဖြစ်အပေါ်ပေါက်လေးကြီးလည်းဝယ်လို့ရတယ်ဒီမှာနားမှာလည်းအဲ့လိုမျိုးဝယ်လို့ရတယ်ပေါ့နော်ဒါလေးကတော့6သိန်းခွဲပါမတ်သူစာပုံလေးပို့ပေးပါမယ်ဒါလေးကစိန်လေးပါစိန်ငယ်လေးကြီးလည်းစုပေါ့နော်ရွှေကြီးကြတော့ခါကြတော့လည်းတောက်လျှောက်ဝယ်ရတာရိုးတယ်ပွဲတက်ပွဲသွားပွဲလာဒီပါလေးဆိုရင်တော့ဒါညဘက်ဆိုရင်စိန်ကတစ်ဖက်ဖက်နဲ့ပို့ရတောင်မလာတယ်စိန်ကနော်ဒါလေးတွေသူကများများမတက်မထုတ်တာဥတော်သူပဲရမှာပေါ့နော်ဖရားကြီးဥတော်သူပဲရပါမယ်စိန်တစ်တောင်းကသူက100ရန်လောက်ပဲ100ရန်လောက်ပဲရမယ်ဒါ6သိန်းခွဲ6သိန်းခွဲပါတယ်မတက်ရှိမှာ6သိန်းခွဲပါတယ်8သိန်းပါတယ်9သိန်းပါတယ်လူကြီးအတွက်ဆိုသိမလားလူကြီးအတွက်ဆိုအကြီးယူညီမလူကြီးအတွက်ဆိုရင်ဒါလေး8သိန်းဤသိန်းလာနေစာရင်းလာကြလားမပြောတော့နော်ဒီ8သိန်းဟော8သိန်းဟာဗျ
အော်ပြီးတော့ဗဒများနှက်ကက်လည်းပါတယ်ဒါကြရတော့မသက်ဟောတာခက်တာဒီရပဲမသက်ရပါတယ်ဒါဆိုရင်စိတ်နဲ့ခရက်နဲ့ဆက်ထားတာဒါစိတ်နဲ့ခရက်နဲ့ဆက်ထားမသက်ဟုတ်ထပ်သွားတာလားလေးလို့ထပ်သွားတာလားရှိမှာပေါ့ဝတ်တယ်နှမို့ဆိုနှစ်ပေါက်ကြီးကကျဲကြလာတာဒါဒီလိုစိတ်နှက်တာမသက်နှက်ကပေါ့ဟိုမသက်စိတ်နေဆိုရောင်းရောင်းပြတာဒီထဲမှာဒါဒါတို့ဘယ်သူတို့ပေါ့နော်ဒါဒါတို့ပါတို့မကွေးရညီမလေးတွေဝယ်သွားကြတာဒါဆိုရင်စိတ်လက်ဆော့ပေါ့နော်ဒါဆိုရင်လူကြီးနဲ့ကြီးမလားဩတိမ့်တိမ့်ငါညီမလေးတိမ့်တိမ့်ဒါဆိုလူကြီးနဲ့အကိုက်ပဲဟယ်လိုနော်အဲ့ဘက်ကဟိုအထင်ပြပြကြီးရိုက်တာပြပြကြီးမင်းအဲ့လောက်မဟုတ်ဘူးဖြူဖြူကြီးအေးရိုက်နော်ဒါဆိုရင်တိတ်တိတ်ရေးတဲကြော်ပက်လို့ရတယ်ဝယ်ပေးလိုက်အမေကိုဝယ်ပေးရှာလိုက်နော်ဒါလေးက8သိန်းပြတ်ပါရှင်8သိန်းပြတ်ပါမိုင်းမမော်လည်းအကွက်ဆယ်တော့ပါရေးထားမယ်ဒါဆိုရင်ဟိုပါပေါ့နော်စိန်စည်းကတိတ်တိတ်80စည်းဟိုမိုင်းမမော်လည်းဒီပါခါရေးထားမမအားပါပါဟုတ်ကမိုင်းမမော်လက်တယ်နည်းအကွက်တွေအကွက်တွေနဲ့ရောတာဖုံးလိုက်အောင်အကွက်တဲ့ဆန်းဆန်းမော်တယ်ဗာဒီမင်းတဲ့အဲ့လားဟိုဘက်ကနေဟိုဘက်ကနေယူရမှာလို့ဟိုဘက်ကနေယူရမှာဒါရွှေသားကြီးပေါ့နော်တဘဲနဲ့သုံးရေးပါတယ်ပေါ့နော်ရွှေသားကြီးတဘဲနဲ့သုံးရေးပါတယ်ရှင်စိန်ပွင့်ရကြတော့80စီးပါအပွင့်ရကြတော့ခါကြတော့ဒီထဲမှာနော်စိမ်မွေး80စီးနောက်ကဆိုလဲရွှေဆိုလဲထူတယ်အငချင်းမီးဆိုလဲအရွှေကြီးเนาะဒါတိတ်တိတ်ညီမလေးကိုပြပေးရပါရှင်တလုံးစိမ်လက်စောတလုံးစိမ်ကြတော့ခါကြမိုက်အော်ဒါမှာမှပဲဒါရမှာဘလို့တယ်တော့ဒီလိုစိမ်လက်စွတ်နေပါဒီလိုစိမ်လက်စွတ်အရန်တန်တယ်လေဟိုဟာဆွမ်းနဲ့မတက်ပြလိုက်တဲ့ကြောက်လက်စွတ်ပုံပဲရှိရဲ့ကြောက်လက်စွတ်ဆိုရင်ဒါမတက်ပြမယ်ဒါကြောက်လက်စွတ်ကိုတော့တင်းအောင်မတက်ကဒါနဲ့ပဲအော်တန်နေဟေ့ဆိုပြီးဝယ်ချလိုက်တာနော်ဒါဒီလက်စွတ်ဒီဒါဒီ73သိန်းကြောက်လက်စွတ်နဲ့ရွှေသားနဲ့ခတ်တာတာပေါ့နော်အဲရွှေထဲမှာဆိုရင်တော့ကြောက်လေးမြုပ်ထားတယ်ဒီ73သိန်းဒါကကြတော့စိန်လက်စွတ်ဆုနာကိုကိုဝမ်းတေချာပြပေးပါဆိုလို့ဒါစိန်လက်စွတ်စိန်ရဲ့ခရမ်းရဲ့ဆက်ထားတာစိန်လက်စွတ်ကိုမှသူကကြတော့ခါကြတော့အဲသူကအယောင်းလဲကိုကြတော့ခါကြတော့ဒါအစင်ပြောင်းလုပ်ပေးထားတယ်ဖိုက်ရခိုင်တော့မဲ900ခိုင်တော့မဲယူထားတယ်ပေါ့နော်900ခိုင်တော့မဲယူထားတယ်ဆိုတော့ခါကြတော့တော်သိန်းကိုကြိုက်တလောက်ဝင်စုပ်စုပ်ပြက်ပြက်လူဝဝအဆင်ပြေတယ်အကျံပြန်ပိတ်သွားမှာတော့ဟိုသူကကြတော့ရွှေလိုတော့တအားကြီးတော့မရမရော့တော့ဘောနော်ရခိုင်နှုံးလေးပဲပြေးရွှေကြတော့တစ်မျိုးသားဘာသာလေးဆိုရွှေသေးတက်သွားရင်နော်ဟိုကတက်ဆေးတိုင်းရတယ်ဘောနော်ရွှေသေးတက်သွားရင်တက်ဆေးတိုင်းရပါတယ်ဒါလေးကကြတော့73သိန်းဆိုတော့အရင်တန်တယ်စိန်နဲ့စုကအနည်းဆုံး20ဝန်းကျင်လောက်ပဲရောင်းကြတာအပြင်ပမှာဆို20ဝန်းကျင်လောက်ရောင်းခုမတက်ကလည်းဒါကြတော့ပရင်းဩပရင်းကိုပေးထုတ်တာဆိုတော့ဒါရွှေဘိုးလောက်ပဲယူထားတာနော်ဒီစိန်နဲ့စုတ်ကရွှေဘိုးလောက်ပဲယူထားတာဖြစ်ပါတယ်။ဒါလေးက73သိန်းဆိုတော့အခုကြောက်ရိုးရိုးကြောက်နေတောင်73သိန်းလောက်ရှိတာဆိုတော့ကွယ်စိန်လက်စုတ်73သိန်းအရန်တန်နေကိုပဲဝွဝွေနော်ကိုရဲ့မိပါပဲကတော့အဆင်ပြေပါတယ်ရှင်။ရှောင်းနေရွှေချွတ်တောင်ကျဲပုံလေးပေးပါအောင်နော်။ဟုတ်ကဲ့ပါကျဲနေတော့နော်ကျဲကျဲကျဲလေးကျဲနေတော့သွားယူလာ။ဒါလေးကဗရမျာ2000လေးမမအုံမလွန်တက်လာရင်ပေါ့ဗရမျာ2000လေး။ तू ကလည်းဒီရဲ့နော်မိုးကုတ်ကြောက်မိုးကုတ်ကြောက်နဲ့ဒီဗရမားလေးကမိုးကုတ်ကြောက်ရဲ့စိန်ကအလကားပဲရွှေဘိုးဝဲယူထားတာဒါလေးကရွှေဘိုးဝဲပေးရမှာเนาะရွှေဘိုးဝဲပေးရမှာဖြစ်ပါတယ်ရှင်เนาะဒါလေးဆိုရင်တော့ तू อ่ะ6သိန်းပေါ့เนาะဒါလေးဆိုရင်တော့6သိန်းကျက်နဲ့ရမှာဖြစ်ပါတယ်ဒါလေးကတော့6သိန်းကျက်ပေါ့เนาะရှင်းမှတ်တဲ့ရန်လာတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်အရန်လာနေတပါဒီမှာတုံရွှေတွေကိုပြန်လို့ရွှေတွေကိုပြီလို့အိုင်ဖုန်းကိုမေးပေးအမကိုဟိုတက်တက်ကိုပွဲမမြအောင်အဲ့ဒါလက်စွတ်ဆွဲပြအစင်တူပါလားလုတ်ပေးမဲ့လေးမာကြီးလက်စွတ်ဆွဲပြဒီလိုပေါ့မတက်လုတ်တယ်လို့ပေါ့မတက်ဆိုကိုကြိုက်တဲ့ဒီဇိုင်းလေးပေါ့နော်ဒါစိန်တောင်ဒါစိန်တောင်ကိုခရမ်းလေးနဲ့ပေါ့နော်ဒီလိုလက်စွတ်စင်တူလက်ကောက်ကိုဆွဲကြိုးကိုကိုယ့်အကိုစင်တူလုတ်လိုက်တာဥမာမမလက်ခုလက်စွတ်ကိုကြိုက်တယ်ဆိုရင်ဒီပုံလေးကိုမတက်ဆွဲပြလေးပြန်လုတ်ပေးဆိုဆွဲပြလေးလုတ်ပေးမယ်အခုမတက်ကြတော့ခါကြတော့ဒီဟိုပရင်းဆရာလေးကိုကိုကြိုက်တဲ့ဒီဇိုင်းလေးတွေပေါ့နော်ဟိုအဖိုးနဲ့အိုးခွဲပေါ့ကွတအားကြီးဈေးမြတ်မြောက်ကြီးမဟုတ်အမှန်တကယ်ဆိုဒါဆိုင်ကြီးပေါ်မှာရောက်သွားတယ်ဆိုရင်အနည်းဆုံးက तू က20ဝန်းကျင်လောက်ပဲမသက်သာဒါရွှေဘိုးပဲယူထားတာမလို့ဒါရွှေဘိုးပဲယူထားတာမလို့ဒါ73သိန်းနဲ့ရတယ်နော်အရန်တန်တယ်ရွှေကောင်းစည်းကွန်းလေးတွေရှိတယ်ရှင်တဲလေးကွန်းဝါထုံးမင်္ဂလာပါမင်္ဂလာပါဒီမှာကွန်းဝါထုံးဒီမှာတွေစိန်နဲ့ကက်တွေနော်စိန်နဲ့ကက်တွေစိန်လက်စွတ်တွေရပြီစိန်နဲ့ကက်ဆိုရင်ဟိုဟာရိုးရိုးရွှေသားဘိုးလောက်ပဲရှိတယ်6သိန်းခွဲတွေနဲ့ရမှာဒီမှာ6သိန်းခွဲတွေနဲ့ရမှာအမေကိုကတော့ကျင်တဲ့စိန်နဲ့ကက်လေးပန်ဖို့အမေတို့ကကတော့ကျင်တဲ့ဆိုရင်လည်းရှိတယ်ဒါဆိုရင်တော့ကိုဝေကျဲပုံစံလေးတွေဒါ6သိန်းခွဲ6သိန်းခွဲအချီးတွေပေးအောင်အချီးနှတော့ငါပဲနှရှာလိုက်အင်းကြီးဝတ်ရှင်
အချိနာတော့အချိနာတော့ကျယ်လေးကပြိမယ်နော်ခဏလေးခဏချလိုက်တာလုံး1 2 3 4 5ပဲရှိအချိနှစ်ရောင်ပြောတာဟောဟေးနောက်တရံချအောင်ဒီအောင်ဒီမှာဝန်းလာတော့မတနာဘဲရာလေးကိုပြောတာတော့စိတ်လက်စွတ်လားကြောက်လက်စွတ်ကိုပြောတာလားရှင်ဒါလေးဆိုဝန်းလာတော့8သိန်းပဲကြပါတယ်ရှင်ဒါအတန်လို့ယူပါဒါနေကအပြင်မှာရောင်းရင်ဒီ8သိန်းဆို15သိန်းပဲမင်းနဲ့အပြင်မှာရောင်းရင်စိန်ဆိုတာလေပြောပြမယ်ဒါကမသက်ရွှေဘိုးပဲဒါယူထားတာမလို့နော်ရွှေဘိုးပဲယူတာခုကဆိုတော့8သိန်းနဲ့ပေးလိုက်တာနော်စိန်မွေးရကြတော့အခါကြတော့80သိန်းတပည့်3ရွေတပည့်3ရွေဆိုတော့အခါကြတော့ဒါကိုနမူနာခဏလေးနမူနာခဏတွက်ပြမယ်တပည့်3ရွေတပည့်ဆိုတော့အခါကြတော့3,800ရဲ့3ရွေ3ရွေဆိုရင်တော့5,350ရဲ့ဆိုတော့3,800ရဲ့5,200ဖြစ်နေเนาะ5,200ဖြစ်နေရော့တက်နေဆိုရင်ရွှေသားကြည့်ဆိုရင်တော့မှာပဲအဲ6,000လောက်ဖြစ်သွားပြီဒါလက်ခမပါသေးဘူးလက်ခနဲ့ရော့တက်ပါယူမယ်ဆိုရင်ဒါ8,000ပဲရွှေသားကြည့်တွက်မယ်ဆိုရင်တော့ဒါ8,000ပဲစိန်ဘိုးကအလကားဝေးရတဲ့အတိုင်းပဲတပည့်နဲ့သုံးရွေးပါရှင်တပည့်သုံးရွေးပါရှင်ဒါလေးကတပည့်သုံးရွေးနောက်ပိတ်ထူလေးနဲ့ပါเนาะဒါလေးခရမ်းစိန်ခရမ်းစိန်ဟုတ်ကဲ့ခရမ်းစိန်တစ်ချက်ကြည့်ပြီးရော့ခရမ်းစိန်မခဲ့လားကျန်းစိတ်မှတ်ခဲ့လားယောကျန်းစိတ်တစ်ချက်ကြည့်ပြီးနော်ဝန်းဝါတော့မနည်းရဟာလေးတော့လွှတ်ရသေးမတည့်ရဲ့နေလဲလွှတ်မယ်ရအာလေးမကြိုက်ဘူးပြောပြအောင်မယ်မှန်တာပြောရချမ်းသာစီလိန်ညာပြောရဲ့နော်အခုလိုက်မှာရောနောက်လိုက်မှာတွေရောတစ်ချက်ဖို့မမြင်အောင်ပါစေနဲ့တကယ်ပြောတာအာလုံးဝတွေဆွေးတော့ဝုန်းဆိုသူကတက်သွားနေရလေအခုစိတ်ပြောပြမယ်နော်အခုရောင်းနေတဲ့စိန်လက်စွတ်တို့ပေါ်တော့နော်စိန်လက်စွတ်တို့ဒီစိန်တောင်းကလည်းအရင်စေးပဲဒီရက်ပရိမာလည်းမသက်အပ်လိုက်တာစောသွားတာဖြစ်သေးတယ်ရည်စေးနဲ့ပဲလုပ်လိုက်တာနောက်ခေါက်တွေတော့ဒီစေးနဲ့မရဘူးနောက်ခေါက်တွေဆိုရင်တော့ဒီစေးနဲ့မရဘူးပြောပြမယ်ရွှေလည်းတဲကိုမနေ့ကပေးလိုက်တာဝန်းဝါထုံတော့ပေးလိုက်တဲ့ပစ္စည်းတွေအားကြတော့အခါကျလုံးဝချုံသွားတာပေါ့မနေ့ကတလိုက်မှရောင်းတာရဲ့အခင်တည်းကတလိုက်မှငွေမလွှဲရသူဒေးသူတွေအာဒီနေ့မှမလွှဲမရတော့ဘူးဒီနေ့မှမလွှဲမရတော့ဘူးဟုတ်ဝန်းဝါထုံတော့ကတော့ဒါယူနေကြတမန်းဆိုတော့ဒါထားလိုက်ပါတော့ပေါ့နော်ဒီနေ့မှမလွှဲမရတော့ဘူးဆိုတော့ပစ္စည်းတွေမဲ့ဘယ်လောက်ထိချုံသွားအောင်ဆိုတော့မနေ့က9,000 10,000လောက်ချုံသွားရွှေစေးကြီးကဒီနေ့ကြောက်ဆရာကြီးကျေးဇူးရအခုရောင်းတာရောင်းနေတယ်ကျွန်မအရင်စေးရတိုင်း6 6တာလုံးနေတယ်တောက်ဆရာကြီးဒီနေ့ဒါတွေဆိုရင်ထားနိုင်ကိုကိုမြတ်သွားပြီပေါ့နော်အနည်းဆုံးကဒီစိန်တောင်းဆိုအပြင်မှာ73သိန်း14သိန်းလောက်ရောင်းတာ7သိန်းဆိုတော့ကြားတော့မကြောက်ဘူး6သိန်းကိုရဆိုတာ no ကြောက်နေတောင်းတော့မရဘူးကြောက်နေတောင်းလေးတွေသိရမလားကြောက်နေတောင်းလေးလေကြောက်တော့ဘွဲ့နေတယ်ထည့်ထားကြောက်နေတောင်းတော့3 4သိန်းရှိတယ်အဲ့တော့6သိန်းကိုစိန်ကိုဝေးရတာဖြစ်ပြီးအတွက်ကြောက်တွေပါလေဆိုတော့14ပဲနှစ်ပြားနဲ့ခတ်ထားဆိုတော့အချိန်တန်ကြရင်တော့ तू ကအဲကြောက်နဲ့လုတ်တဲ့ပစ္စည်းကရှုံးငယ်စိန်တရားကြတော့ဒါရခိုင်တုံးမဲ့ဖြစ်ရဆိုတော့ဝေးရတာအမြတ်တန်တယ်အဲ့လိုလေးတော့ကြွားတယ်ပေါ့နော်အဲမကైဘူးမင်းရရောင်းလိုက်တာကိုမအမှတ်ရလို့ပြောပြတာမင်းရရောင်းလိုက်တာမကైဘူးရှံပေးမယ်ရှံပေးမယ်တိတ်ပေးမယ်တိတ်ပေးမယ်ဆိုတော့ဒီနေ့ချွေစရာရောက်စရာမင်းရရောင်းထားတဲ့ဈေးနဲ့ဒီအရှာသည့်ဖြစ်သွားတယ်နော်အဲ့လိုလေးဈေးရတက်သွားရဲ့အဲ့ကြောင့်မလို့ချွေွယ်မကြမြေပေါ်မကြမသက်ပြေဘူးလားနော်ပစ္စည်းက HE လေးတော့ကြတော့ခါကြဒလီနေနေလာမလားဒီနေ့လာမှာเนาะတလီရဒီနေ့မှာလာတလီပိတ်တော်လိုက်တာလည်းအကြာကြီးပဲဒီနေ့မှာအကုန်လာမှာเนาะလက်စွပ်အစိမ့်လေးဘယ်လောက်လဲတဲ့ဒါလေးเนาะဒါလေးကတဲလေး73သိန်းဒါလေးကလက်စွပ်အစိမ့်လေးက73သိန်းဒါလေးက8သိန်းလက်စွပ်လေးဘယ်နာထပ်ထားတော့ဒါလေးလည်းမသက်ကြိုက်လို့တော့ယူထားတယ်ဒါပေမဲ့စိမ့်မြင်တော့တခါကြောက်ကိုမကြိုက်တော့ပြန်ဘာလို့ဖြစ်တာစိတ်ကဒါလေးကတော့စိမ့်လက်စွပ်ဒါကတော့ကြောက်လက်စွပ်ပေါ့เนาะရအောင်ပို့ပြီးတော့တဲ့ဟုတ်ကဲ့ပါရွှေကောင်းစီကွင်းလေးတခွင်းလိုချင်တယ်တဲ့ဆွမ်းနာကျဲလေးကျဲတမားလေးဒါ3,800တဖက်9000ကျယ်သမားဆုံးနာမှတ်ထားလားကျယ်သမားဒါတတဖက်ကို9000တရံကို3,800ရွှေကောင်းစီကွန်းရှိရဲ့ရှင်ရွှေကောင်းစီကွန်းနေယူခဲ့အောင်တဖက်ကို9000တရံကို3,800ဖြစ်ပါတယ်ပေါ့နော်3,800ဖြစ်ပါတယ်အခုပြရတဲ့နဂတ်ဘယ်လောက်လဲတဲ့ဒါရှယ်နဂတ်တွေတဲလေးအခုပြရတဲ့ရှယ်နဂတ်ရှယ်နဂတ်တွေလဲစိတ်နဂတ်တွေ6သိန်းခွဲဒါလေး6သိန်းခွဲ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 ဒါလေးကိုလည်းအရင်မှားတာတိလားရှစ်စရာလေးဒီမှာတိရောစိတ်မှုခွေသားဖိုးပဲရှိတယ်အဲ့6သိန်းခွဲရသိလားပေးဆိုင်ရတဲ့နားငါဟိုဟာဖြစ်ရှာတာပဲနင်ကရောက်ကိုရောက်မလားဒီမှာဒီမှာခွေဆိုလဲအထူးပဲခွေသားဖိုးပဲရှိရယ်စိန်ရလကားဝေးရတဲ့အတိုင်းပဲเนาะအဲ့ရှိလေးရေပေါင်းဖို့လို့တော့ရတယ်ညီမဒီနေ့ဒီနေ့ပေါင်းဖို့ရမှာပေါင်းဖို့လို့တော့ရပါတယ်ရှင်ပေါင်းဖို့လို့တော့ရပါတယ်ပေါင်းဖို့လို့တော့ရပါတယ်ရှင်ဟုတ်ပါလိဒေါင်းလက်စွတ်မတွေ့ဘူးဒေါင်းလက်စွတ်ချလာအောင်เนาะဒါလေးတွေပုံလေးတွေပို့ပေးမယ်မသိရော့ဒါလေးတွေပုံလေးတွေပို့ပေးပါမယ်ရှင်
အောင်လေးတွေပို့ပေးပါမယ်ရှင်ဟိုမှာရှစ်ဆရာလေးရှစ်ဆရာဒါလေးလျှောက်သိမ်းခွဲချက်ပါလျှောက်သိမ်းခွဲချက်ပါရှင်ဒါဆိုရင်လေရွှေသားကြီးတပည့်တွေတချမ်းပါတယ်နော်အဲစိန်ပွင့်ရကြတော့14ပွင့်စီးရကြတော့80စီးစိန်ပွင့်80စီးလျှောက်သိမ်းခွဲရလျှောက်သိမ်းခွဲရစိန်ပွင့်ရ80စီးနော်အပွင့်ရကြတော့14ပွင့်ရွှေချင်းရကြတော့တပည့်တွေတချမ်းနော်တပည့်တွေတချမ်းလျှောက်သိမ်းခွဲတန်တာပေါ့နော်ရွှေတပည့်နဲ့3သိန်းနဲ့9000တွေ5000 4သိန်းနဲ့2000တချမ်းနဲ့ဆိုရင်နော်ရွှေဘိုးတွေ5သိန်းဖြစ်သွားရောတဲ့လက်ခနဲ့ဆို6သိန်းခွဲအကိုက်ပဲစိန်ဘိုးကလက်ကားပဲနော်အပြင်မှာတပည့်တွေတချမ်းတော့လုတ်ကြည့်ရွှေ2000ဘိုးကြီးကို5သိန်းလောက်ပေးရမယ်ဒါစိန်နဲ့ဝယ်ရအရင်တန်တယ်နော်အကြီးလေးပြရတယ်ဟုတ်ကဲ့ခင်ရဆွဲသီးလေးရှိလားရှင်နဲ့ခရံဆွဲသီးတွေကအော်ရာမာမပဲရမယ်ဒါမျိုးတွေတည်းအော်ရာမာမပဲရမယ်ဒါဆိုရင်မသက်ခရံနဲ့စိတ်နဲ့မသက်အတွက်လောက်တာခရံနဲ့စိတ်နဲ့ခတ်ထားတာပြီးသူ့ရောက်မေးပြီးမဆီပဲအမေအားပေးပါတယ်လက်ဆောင်မှာထည့်ပေးမယ်တည်းလေးနော်လက်ဆောင်မှာထည့်ပေးမယ်နော်အကြီးပဲပြဟုတ်ကဲ့အကြီးကတော်တော်ကြီးရဲ့အမေအတွက်အကိုက်ပဲအဆင်ပြေနေရောမသူကတော့80သီးသူကတော့အကြီးကြီးပေါ့အပြင်မှာဆိုတဲ့ရယ်စိန်ဆိုတာသိရပါလားဒီလောက်ကြီးရင်7သိန်းနဲ့ရလို့လား15သိန်းအနည်းဆုံးပဲစိန်ဆိုတာကမသက်ပြောပြမယ်ဒါကမသက်ကတွက်ပြီးရွှေကဘလောက်ပါလဲဒါစိန်ပွင့်ကဘလောက်ပါလဲသေချာချင်းပြပြီးမှရောင်းပေးတာအပြင်မှာကတော့ဒီစိန်ကဒါကဒါပဲเนาะ GIA စစ်ပြီးသားကိုရဲ့တောက်ဖျားပေါ်မှာပဲဈေးရှိတယ်15သိန်းပြောလဲတကယ်စိန်ဆိုင်နေမှာဆိုရင်ဒီ15သိန်းပြောလေဝင်နေကြရတာပဲစိတ်နဲ့တော့အမိတွေ30ရက်အထက်မှာပဲရှိတာဒါကမတက်ကဘရင်ကထွက်ထွက်ရှေ့တိုင်းမှာရွှေဘိုးပဲယူထားတာရွှေဘိုးပဲယူထားတာအမကန်တာအပြည့်နဲ့လာတာမတက်တို့ကြတော့ဒါဒီဟိုဒီစိတ်ကိုရောင်းတဲ့အခါမှာ 5% ပေါ့နော်အဲ့လိုလေးပဲ900ကိုင်လုံးပဲဒါဖြတ်ထားတာဖြစ်တယ်ငော900ကိုင်လုံးလဲဘာလို့ဖြတ်အောင်ဆိုတော့နှစ်မို့ဆိုရင်ဒါက15သိန်းသိန်း20လောက်ရောင်းထား3နဲ့လုတ်ပြီးလို့ရတယ်မတက်တို့ကြတော့ 5% ကဘာဖြစ်လို့ယူရလဲဆိုတော့ရွှေဘိုးပဲယူထားတာမလို့ရွှေနဲ့အဲရွှေရဲ့အယောတွက်လက္ခဏာပဲပေါ့နော်ဒါတွက်ထားတာမလို့စိန်မိုးတီ free way ရတာပေါ့နော် free way ရဖြစ်ပါတယ်ဒါဒီစိန်ရောင်းသမျှစိန်တဲ့ဒီလို့ပြောမလဲဆိုတော့အခါကျရွှေနဲ့မတူဘူးတီလားလူတွေရဲ့နှုတ်ဖျားလူတွေရဲ့ပတ်သက်မှာပဲရှိရတင်ရောင်းကျင်တယ်လို့တင်ရောင်းလို့ရတယ်ဒါပေမဲ့မသက်ကတော့ဒါတင်ရောင်းတော့ပဲနေဒါကိုကရွှေဆိုင်လည်းဖြစ်တယ်ရွှေကိုပဲအဓိကမိန်းထားပြီးရောင်းမှာဖြစ်တဲ့အတွက်ဒါကိုရဲ့ဖောက်တယ်တွေကိုရဲ့ customer နိုင်ငံသားပေါ့နော်များသောအားဖြင့်စိန်လေးတွေလည်းခတ်ပေးပါအောင်တချို့ကြတော့အပေါ်ဘောက်ကလေးတွေဝတ်ချင်အပေါ်ဘောက်ကိုနမူနာဝတ်ပြလိုက်လို့အင်းလက်နေရသူကကြောက်တယ်ကြောက်ခင်နေတော့မတူစိန်ရတော့စိန်ပဲဒီဝတ်တက်လာမိုင်းရက်ဒီဘက်ကိုဝတ်ပြီးမျိုးစိမ့်ဝတ်ချင်တဲ့တော့ဝတ်တော့အဲ့လိုမျိုးဆိုတော့15သိန်းလည်းပြောရအောင်လို့ရ10သိန်းလည်းပြောရအောင်အခုမသက်တော့ပြရတယ်ရွှေဘိုးနဲ့ပဲယူထားတာเนาะရွှေ2000ဘိုးအတိုင်းပဲရွှေဘိုးရဲ့ရွှေရဲ့လက်ခရောထွက်လက်ခအတိုင်းပဲယူထားတာစိန်မွန်းအလကားဝတ်ရတဲ့အတိုင်းပဲเนาะမမရှိရဈေးတွေကအရန်တန်နေတယ်တဲ့လေဒါလေးက7သိန်းယူဒါလေး7သိန်းယူပါရှင်နှောင်းလေးကဝတ်ပြီးဒါဆိုညီမလေးတပည့်တွေးတောင်မဟုတ်ဘူးတပည့်နဲ့3ရွေးတောင်ပါတယ်နော်တပည့်3ရွေးပါတယ်တပည့်နဲ့3ရွေးပါပါတယ်ရှင်ညီမလေးလဲလာတပည့်3ရွေးပါတယ်စိန်ကကြတော့80သီးအပွင့်ရကြတော့14ပွင့်ပေါ့နော်ဒါလေးက14ပွင့်မှာစိန်ပွင့်စီးရကြတော့80သီးဖြစ်ပါတယ်ရှင်ရွှေလေးကျန်ကတပည့်နဲ့3ရွေးဖြစ်ပါတယ်ရွှေ3ရွေးလောက်လုတ်တယ်ဆိုရင်တော့မှ3ရွေးဆိုတသိန်းခွဲလွန်းနေဆိုတော့6သိန်းခွဲ6သိန်းခွဲဆိုတော့ခါကြတော့6သိန်းခွဲရေအယုဒ္ဓလက္ခရေဆိုရင်သူက7သိန်းလောက်သွားတယ်7သိန်းလောက်သွားတော့ဒီကစိန်ပွင့်တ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 ပွင့်ရတန်ကြီးသည်เนาะတကယ်ဆိုရင်1000ခွဲ1000ခွဲစိန်ပွင့်ရအထက်မှာပဲရှိရအခုကအပွင့်စီးထားတာတော့မှဘလောက်စီးလဲဆိုတော့80စီးဖြစ်တယ်เนาะ80စီးဖြစ်ပါလေရှင်ဒါလေးကစိန်ပွင့်80စီးပါမလေးရှားပို့လားမပို့ဘူးเนาะဒါလေးကိုအရှိလေးကိုပုံရိုက်ပြလိုက်ပြီးတော့အရှိလေးကတော့တရှုပြပါအောင်တအားပို့ဟဲ့ဘလင်းဘလင်းလေးကိုရှင်းတာအားပို့တရှုကျေးဇူးချက်သိမ်းယူမယ်တဲ့ဟုတ်ကဲ့ပါချက်သိမ်းယူကျေးဇူးတင်ပါတယ်အားပါနဲ့ယေနာဝင်တဲ့အချိန်မှစရယေနာရှိရတဲ့လေယေနာဝင်ပါသည်ယေနာစိန်ပြောက်စေတောက်တန်းကစားနိုင်ပါသည်ဝင်လာတော့ယေနာကိုလည်းမကွာမြတ်ဒါအပွင့်သေးသေးလေးကိုဝတ်ထားတာနော်ယောက်ျားလေးတစ်ဖက်မိန်းကလေးတစ်ဖက်ဝင်လဲအစ်စ်ပြေဒါအပွင့်အသေးဆုံးတော့6သိန်းခွဲဝတ်ထားတာ6သိန်းခွဲဆိုတော့တစ်ဖက်ဆို3သိန်း2500နဲ့ဘယ်မှရလို့တော့3သိန်း2000ကြောက်ထဲတောင်မှပဲ2သိန်းလောက်ရှိတယ်ကြောက်ထဲတော့2သိန်းလောက်ရှိရယ်နော်ဒီမှာဒါအပွင့်အသေးဆုံးဝက်ထားတာ6သိန်းခွဲတာဝက်ထားတာဒါကတော့7သိန်းအပွင့်အကြီးကြီးတွေပေါ့နော်7သိန်းအပွင့်ကြီးကြီးဖြစ်ပါတယ်ရှင်စိန်လေးတွေစိန်တယ်လေးကတော့ဒါရှားပါပြောင်းရောင်းနေဆိုရင်ဒါပြောင်းရောင်းသမားတွေ10သိန်း17သိန်းအဲ့လိုရောင်းလို့ရ10အထက်ပဲရှိတာကွယ်
စိန်နှောင်းဆိုတာနဲ့30အထက်ပဲရှိတာအခုဆိုရင်ဒါ83နဲ့ရရှိမှာဖြစ်ပါတယ်เนาะ4ချိန်ရောအာဒါကြောက်ဖို့တခါလေးပြော့ပြပေးထားတယ်เนาะအကြီးဝက်ပြအကြီးကိုဝက်ပြအကြီးကိုဝက်ပြသူ့နှကတ်တွေရွှတ်ဖို့မလွယ်ဘူးနဲ့ထင်ဒီအောက်ကအောက်လာနဲ့မလိုက်တော့ဘူးဒါရဲလက်ခတ်တယ်နည်းနည်းရွှတ်ပေးလိုက်အောင်လို့မတက်ရလက်ညှိုးလက်ဆွလေးတဲ့ရွှေပါလာရဲ့ရွှေမပါဘူးမတက်နာရွှေရမပါဘူးရှင်ဒီလက်ဆွကိုရှာตัวจ้ะတော့အချစ်ကလေးမှာမတဏအချစ်ကလေးပါရှင်စိန်နကအကြီးမမတဲ့စိန်နကအကြီးရလေဟိုလောလောဆယ်နှင်ရမဲရမှာနှင်ရမဲရမှာဒါကနမူလာလေးထုတ်တာဆိုတော့ဒါကမတဏဒါလေးက8သိန်းဆွဲသည်ခုနပြတဲ့ဟာလေးကဘလောက်လဲတဲ့ဆွဲသည်မဟုတ်ဘူးမတဲ့ဒါကကြတော့တရားကျော်လေးတဲ့ငါတော့ပုံရိပ်ပြောင်းပြပြီမှာဒါကတော့သိန်းတရားကျော်တဲ့လေးဒါကတော့သိန်းတရားကျော်ဟိုကတူရောင်မသက်တွက်တွေ၆လောက်တာမသက်ရွှေစုရတာကြီးပါလို့အဲ့လိုစိန်လောက်ရတယ်ပြီပါယူနည်းနည်းအဲ့လိုဝန္ဒနာပါတဲ့ပါတယ်ဒါဆို360ကျော်ဒီ360ကျော်ကနှစ်ထောင်ပဲလောက်ရသေးတယ်ဒါဗရမားနဲ့တူရောင်နဲ့ပေါ့နော်ဗရမားနဲ့တူရောင်နဲ့ခတ်တာဒါ360ကျော်တူရောင်အစစ်မိုးကုတ်ဗရမားအစစ်ပေါ့နော်ဒီဗရမားအစစ်ကို360ဒါကတော့ဆွဲသီးတယ်ဒါနှစ်ထောင်ပဲရသေးဆွဲသီးနဲ့လက်စွတ်လောက်ခိုင်းထားတော့မလို့ဒါဆိုရင်တော့လက်စွတ်ကငကုံမူရင်းရှိတာဆိုတော့ခင်ရန်ရောင်ချင်းတူတဲ့ဟာပေါ့နော်ဒါလေးလောက်လိုက်တာတော်လဲရှူရလဲတော်တော်ခက်ရတယ်နော်အဲမြင်လားအဲ့အရှုပ်ရရတိတ်အစ်စ်မပြေဘူးမလွယ်ဘူးအဲကြောင့်တိတ်မဝက်ပြကြဘူးပွင့်လင်းပြောတတ်လို့ပွင့်လင်းပြောတတ်လို့တိတ်မဝက်ပြကြဘူးဒီတိုင်းဆိုရင်လဲကွအသက်ပြောမယ်မြင်းရင်းနေပြီတော်တိတ်ရောစိန်ရောင်းတဲ့လူကဝက်လိုက်ရှုပ်လိုက်တော့တိတ်မလုံးကြဘူးအေးကူပဲထွက်ကြပြီအေးကောင်းရောဘဖွာခက်ခဲတယ်ထွက်ကြရည်လားပြောက်ပြီလားတိုင်းမဲ့ကြည့်ရင်ကြည့်ပြကြပါလားဒီလောက်ဒီမှာရွှေနှစ်ထပ်လုတ်ပေးထားတယ်ရွှေရဒီမှာတစ်ထပ်အပေါ်မှာတစ်ထပ်เนาะဒီ7သိန်းကတော့ဝက်ပြစရာဘုံမလို့ဒါကတန်ဖိုးတန်ကြီးစိန်နှစ်တောင်းရဲ့တန်ဖိုးတန်ကြီးကိုတည့်ရလူတိုင်းကเนาะတည့်ရလူတိုင်းကဒီ7သိန်းတားတန်တယ်ဆိုတာဒါသိတယ်เนาะဒုံအိုးဒုံစေးအဟောင်းစေးပဲရှိရယ်ကွပြောမယ်ဆိုသူများဝက်ပြီးတော့သူများဝက်ပြီးလို့ပြန်ပို့ပြီးပြန်ရောင်းထားတဲ့ဈေးပဲရှိရယ်เนาะအဲ့ဈေးပဲရှိရယ်ဒီ7သိန်းကဒီမှာ HE လေးဆိုယူသွားပြီးလက်ထွက်နေရယ်ကြောက်နေတာတူကိုမတူဘူးเนาะကြောက်ရောင်နဲ့စိန်ရောင်နဲ့ကတော့တခြားသည်ကြောက်ကြတော့မှိန်ပြီးတံခဲတော့စိန်ကြတော့တဖြက်ဖြက်ညဘက်တွေဆိုကိုတော်ဖြက်ဖြက်နေလက်သေးတယ်ဖြက်ဖြက်တွေလူးနေသေးတယ်ဒီမှာမြင်လားနော်အဲ့လိုမျိုးစိန်ပွင့်စီးဒီမှာလေးချွေသားကလည်းထူမထူတရံဆိုတရံပြန်အသွင်းမလာဘူးဒါတွေကပြန်သွင်းလို့ရတယ်လို့သာပြောပြန်သွင်းမလာဘူးကြိုက်လုံးလို့ဘာဖြစ်လို့ဆိုခိုင်းတယ်လေတအားခိုင်းတယ်ပိန်သွားတာလိန်သွားတာငချင်းမီကျိုးသွားတာတို့နောက်ပိတ်ကခွက်ဝင်သွားတို့ဆိုတာမရှိဘူးချွေကလည်းထူထူသုံးပေးထားလို့နော်ဒါတော့မှတရံမဲရတော့နောက်တော့ clip ပြပြီးတရံမဲရတယ်အားလေးကဟိုကနဲ့ခုနသိန်းနဲ့ဟိုကတည်းမရှိတော့မှာရှောက်ခွဲတယ်မရှိတော့မှာနောက်တော့ clip ပြပေးမယ်နော်စီပီမှာရိုက်ပြအောင်နဲ့အနေနဲ့ပြန်ဝဘလာလောက်တာတော့ဆွတ်လိုက်တယ်ဒီနှရောင်းကိုရှုတ်ခိုင်းပြီးအစိမ်ဝက်ခိုင်းတာမလွဲမလုပ်ဘူးအဲကထူထူအားအားတွေမလို့မတက်သွားပြီးဒါစုံဝက်ထိုင်သွားပြီးအမလဲတော့ဘူးအင်းကအဲ့မှာခုတော့မအများလောက်တာတော့ဒီနှရောင်းကိုရှုတ်ပြတာအဲ့လိုဒါလေးကလေးရွေးကလေးနှစ်သိန်းနဲ့လေးတောင်းဓာတ်ပုံရိုက်ပြပေးပါလားတန်နေပြီးလှလုံးလို့တဲ့ကလေးလက်ဆွတ်ရှိလားရှိရဲ့မထွထွကလေးလက်ဆွတ်ရှိပါရဲ့ရှင်မဆနာပေးလို့တော့ပြရိုက်ပြပေးမယ်ဝက်ပြအောင်ဆိုတော့စိတ်ရှမ်းသာအောင်ဝက်ပြတော့ဝက်ပြပေးမယ်နော်နေတိုးချိုးပြပေးပါလားရှင်နေတိုးချိုးယူခဲ့တင်တော့မယ်နေတိုးချိုးယူခဲ့ပါစီပီမှာဓာတ်ပုံရိုက်ပို့ပေးပါလားတဲ့ဟုတ်ကဲ့စီပီမှာဓာတ်ပုံရိုက်ပို့ပေးပါမယ်စိန်နှောင်းလေးတွေစိန်နှောင်းလေးရိုက်ပို့ပေးပါမယ်ဒါ8သိန်းဟိုဟာလေးကိုရိုက်ပြပေးပါအောင်ဖြိုးလေးကိုရော့ဒါ8သိန်းအခုလူငယ်တွေကတော့တအားမိုက်တယ်ဒါတွေတအားမိုက်တယ်နော်လူငယ်တွေအရန်မိုက်ပါတယ်ရှင်လူငယ်တွေအရန်မိုက်ပါတယ်ရှင်ဒါလေးတွေ6သိန်းခွဲအခုဖြစ်ပြဒါတော့မှ15သိန်းလောက်ရောင်းကြတာကျမကဒီမှာအတိအမဆိုရင်ငါရဲ့စိန်လေးကြိုက်လို့လေးတဲ့ရွှေကြည့်တော့6ဘွာဖြစ်နေမှာဆိုစိန်ဝင်တာအေးတဲ့နေ့ဟာရလည်းတန်လိုက်တာတဲ့ဟွာတဲ့15သိန်းပေးရတယ်တဲ့ဒါတော့စိန်ပွင့်လေးကိုဒါတော့စိန်ပွင့်ပဒိန်နဲ့စိန်မျိုးမှဒီဟိုစိန်ဘုံကအများကြီးမှတို့ကဝဲတာဝဲပြီးတော့ခါကြတော့မှဗရေုံမှဒါခက်ခက်ပြီးဆိုတော့သူကဗရင်းလက်ခလေးပဲယူပါစိန်မွန့်ဆိုလည်းဒီတောင်ကနန်းလေးနဲ့ယူလိုက်တာတောင်ကနန်းလေးနဲ့ယူလိုက်တော့ဒါရွှေချိန်နဲ့ပြန်ပြီးတော့တွက်မယ်ဆိုတော့မတက်တွက်တာအရင်တော့ကသူကဘယ်လိုပြောမှမဆိုတော့ဈေးကြတဲ့ဈေးနဲ့မတက်မှားထားတာကြပြီဈေးကြတဲ့ဈေးနဲ့တွက်လို့အခုချိန်ဆိုရင်ဒါမရတော့ဘူးဒီ6သိန်းခွဲဆိုတစ်စိတ်အထက်ပဲရှိရယ်6သိန်းခွဲကိုမေးပြုံတစ်ဖက်ပြက်လူအဆန်းပြေပြေ6သိန်းခွဲကိုမေးပြုံတစ်ဖက်ပြက်လူနောက်ပိတ်ကလည်းအထူကြီးငချင်းမိလဲစိတ်ရှာရ
โอเลยจ้องนาท้องนี่เลยเนาะตะเบ้เนี่ยอะคูตะเบ้ซ้นน่ะบ่เนาะตะเบ้ตะยั่วตะชั่นบ่เนาะตะเบ้ตะยั่วตะชั่นปုံซันမျိုးဆိုရင်ชွေดีอเนซုံตัวชွေโกจี5ตึ้ง5ตึ้งวุ่นเนี่ยหลอกจ๋าเลย5ตึ้งวุ่นเนี่ยยอดละลักษณะซอ6ตึ้ง6ตึ้งกว่าเว้ยอะคูอ่ะဆိုရင်စိန်อ่ะละกาဝွေရတယ်လို့ပဲလို့เนาะစိန်ကละกาဝွေရတယ်လို့ပဲဒါဆိုရင်တချို့ဆိုအမျက်ကိုဘယ်လောက်လောက်တင်မလဲဆိုတာဒါအများကြီးတင်ထားမှာပဲအများကြီးတင်ထားမှာဆိုတော့စိန်ဆိုတာစိန်ရောက်တဲ့လူကပြည့်ရမလားသူတို့ရဲ့ကိုလည်းနားမလဲကြတာဖြစ်တဲ့အတွက်နားလဲတဲ့သူလည်းရှိတာပေါ့နော်တရားရခိုင်နှုန်းမှဒီ80ရခိုင်နှုန်းလောက်ကနားမလဲဘူးအဲ့ကြရင်ဘလို့ဖြစ်လဲဆိုတော့စိန်နဲ့တော့ဒါ30နော်ဒါကတော့ဘာအသုံးပေးထားတာဒါဆိုရင်အနည်းဆုံး15သိန်းလို့ပါလို့ဆိုတော့စိန်ရဲ့ဈေးချွေကိုသာလူတိုင်းကတွက်တာဒါစိန်ရဲ့ဈေးကြတော့လူတွေရဲ့ပါဇက်ပြားမှာပဲရှိတာမတက်ကြတော့ဒီမှာသိရမလားအမတို့6သိန်းခွဲချွေဖို့ရောသူ့ရဲ့တန်ကြီးရောလက်ခရောရောရော့ကိုတွက်ပေးလိုက်တဲ့အခါမှာဒီစိန်တပွင့်အတွင်းနဲ့ကအပွင့်ကကြတော့80သိပေါ့နော်စိန်ပွင့်14ပွင့်ဆိုရင်အမှတွက်ကြည့်လိုက်တော့ခမတို့1000လောက်နဲ့အောင်တွက်ကြည့်လိုက်တော့အများကြီးတက်တာသွားတယ်အဲ့ဒါဒီကိုကကြတော့ခါကြရွှေဘိုးပဲပေးဝေးရတယ်လို့ဖြစ်သွားတာပေါ့နော်ရွှေဘိုးပဲပေးဝေးရတယ်ဒီစပတ်ပြဲမှာဖားတယ်မရောလိုက်မှာဆိုရင်ငါကလေအမြင်နဲ့သူတို့မဆဲရမလို့ဘယ်လိုက်မှာမဆဲဘူးရွှေဆိုင်စိန်ဆိုင်လိုက်တယ်မဆဲဘူးကျမကဆဲရတယ်စိန်ပွင့်ဟာတော့ရောင်းမှာဒါကိုရောင်းမှာမဟုတ်ဒါသိတဲ့ရကြောဘာလို့မှာအဲ့ဒါမဟုတ်လို့လားလို့မေးညာဟုတ်ဆောနာလေအပေါ်ကရွှေနှစ်တောင်းကိုရှုတ်သွားအပေါ်ကစိန်ပွင့်အောင်ထက်ရှုတ်တယ်အင်းရှင်းအင်းရှင်းဟိုတကယ်ဟိုဟာမဖြစ်တော့လားမတောက်ကွာနဲ့တော့ရပါတယ်ကြောက်ကွာကြောက်ပဲတော်တော့ဒါဝဲအဆင်ပြေအောင်လုပ်ပါဟိုဘက်ကနေဆွဲရတာမျိုးတွေဒါကြတော့စိန်ကဒါဟိုပေါ့100ကျော်တယ်ချိုးဟာလေးလို့ဈာန်နဲ့သွားဆိုင်လို့ချစ်တိုင်းနိုင်မှာမမတက်ရေးတဲ့ခင်ဝင်းဆောင်ဟိုဟုတ်အမတစ်ဖက်ပဲဝစ်ပြမှာကျမနှစ်ဖက်လည်းမွန်းနိုင်ဘူးဘယ်သူတော့ဟိုင်းခင်ဝင်းဆောင်ခင်ဝင်းဆောင်ယူသွားရလားဟုတ်အေးနင်းနဲ့ရောက်ဆင်တယ်နော်ဟိုတကအင်အားဟိုအတွက်တည်ရန်ဆိုပြီးကုံဝေးသွန်ဆက်လာတာရှိရင်တည်ရန်ဝတ်မယ်ဆိုပြီးထားတာအဲ့ဒါဆိုတည်ရန်ပေးလိုက်မှာအဲ့ဆိုကုံမီဒီ၈သိန်းရအမတို့၈သိန်းရကြောက်နာထောင်ဘူးနဲ့ပဲဝေးရတယ်ရော့၈သိန်းခင်ဝင်းဆိုင်ယူသွားပြီးပြီးရင်ညီမလေး HE လေးရလဲယူနေကြ HE လေးရတည်ရန်ပြီးရင်ဟိုဟာမဆန္နာကုံသွားပြီးမဆန္နာတည်ရန်၈သိန်းတန်တော့ကုံသွားပြီးဟိုဟာတည်းရအောင်မ9သိန်းတန်ရအောင်မ ENA ဝင်တဲ့ချိန်မှာစာရ ENA ရှိရ ENA ဝင်ပါသေး ENA စိန်ကြောက်တမီ300တော့မှပြောလိုက်တာနောက်ထပ်တွေထပ်ဝင်လာလားသောဝင်ဒီဈေးနဲ့မရလားပစ္စည်းရကြတော့အခုလောက်အခုရဒီဈေးနဲ့မရတော့ဒါအရင်ရွှေဈေးနဲ့အခုကရွှေဈေးကဒါအတက်တာအတက်နေတာမသက်အခုဆောနာ3000 9000လို့ဘာလို့ ਨੇ တွက်တယ်ဆိုတာအရင်ရွှေဈေးတွေနဲ့အခုဒီနေ့ဈေးနဲ့ရောင်းမယ်ဆိုရင်ဟုတ်လေမလွှဲမှကြည့်ပဲအရှိလေးတို့ဒီမဆန္နာတို့ဆောနာမန့်လိုက်တဲ့ခင်ဝင်းဆန်တို့ကလွှဲမှကြည့်ပဲနောက်ထပ်ဒီမှာက7000ကို order ထပ်ကြတယ်ဖုံးခေါ်ပေးဦးတစ်ချက်ဆက်ကြည့်လားအန်ဒီယိုခဏလေးတစ်ချက်ဆက်ပေးမယ်တစ်ချက်ဆက်ပေးမယ်ဆိုတော့အခုရွှေစည်းနဲ့တိုင်တော့အခုဒီနေ့ပေါက်နေတဲ့ရွှေစည်းနဲ့ပေါ့ဒီထက်မှအမတို့သိပါတယ်အခုရွှေဝင်နေတဲ့သူအကုန်သိပါတယ်ဒါရွှေစည်းเนาะမနေ့ကညနေရစပြီးဒီနေ့ရောထိုးတက်သွားတယ်ပေါ့เนาะဒီနေ့ထိုးတက်သွားစည်းနဲ့ဆိုရင်ဒီအခုရောင်းပေးမယ့်1000ကြီးကလည်းမသက် order လက်ခံချင်မှလက်ခံမှဒါပွင့်လင်းပြောတာအဲ့လိုမျိုးဟိုအောင်ဖြစ်မစင်ကြမှာရှိတယ်မစင်ကြမှာခုနကဘက်ကလွတ်မရတော့เนาะတစ်ချက်တော့မေးကြည့်ပေးဦးမယ်ဒါပဒေုံနှက်မေးပေးဦးမယ်ဆိုတော့ပေါ့เนาะตัวละပြောပြမယ်ဆိုရင်အဲဒါမတည့်ရအတိမိတ်ဆိုရင်ဒါကကြတော့ဗရင်တင်တန်းသူကလေအဲ့လိုမျိုးတက်တာဗရင်တင်တန်းတက်ပြီးတော့ခါကြတော့ထောက်ရှင်တာဖြစ်ပြီးတော့ကိုက်ရောင်းကိုကလည်းစိန်တယ်ကိုအခုမှရောင်းတာဖြစ်ပြီးတော့သူကရွှေဘိုးနဲ့ထုတ်ဆိုပြီးသွားတော့မမရဘူးဘာမှမရဘူး၈သိန်း300တော့လောလောဆယ်ရောင်းပေးထားနောက်ထပ် order ရဲ့ဒီမှာရက်ဆောက်ချိန်မှာဒါလိုက်ကြနေတယ်၈သိန်းနဲ့နေเนาะမပါဘူးမဆန္ဒကြီးစိတ်နဲ့မြတွေပါတွေကအော်ဒါမှရင်တော့ရတယ်သူရှိမှကြတော့ခါကြတယ်ဒီပရင်းစရာပရင်းစရာတော့ပြတာလည်းမဟုတ်ဘူးဖြစ်တယ်တဲ့ကလေးရွှေကြဲလေးယူပါနော်ဝါဝါထေးဝါဝါထေးကျေးဇူးတင်ပါရေနာရှိရရေနာဝင်ပါသေးရေနာဝစ်စင်နဲ့မိမိလေးတည်လဲရေနာလို့ထွန်းလင်းတောက်ပနိုင်ပါသေးဖုန်းကိုရှင်ပါမြန်မာပါသေးနော်ဒီအကြောင်းပြောပြအောင်မယ်ဒီအန်တီကကြတော့ခါကြတယ်မတည့်ရအတိမိတ်ဆိုသူကကြတော့ခါကြတော့ဒီစိန်တဲတွေဆိုလဲအများကြီးဝယ်ထားတာဒီလိုမျိုးတွေသူရောင်းနေနော်ဗရမများဗရမား2000လေးပါတယ်ဗရမားတွေနော်နောက်ခါနီလာတွေအများကြီးဝယ်ထားတာမတက်ကကြတော့ရွှေကိုပဲဟယ်လိုဦးလေးအန်တီရောပြန်ပြပြီးမယ်နော်နိုးသေးဘူးလားဇူးတက်ထုတ်ဟောမလေးပါကိုလေးတခြားရောက်နေပြလိုက်ပြီဟောအန်ဒီရထမတော်ဟောခဏလေးဖုန်းနံပါတ်လေးမှတ်လာပြီဆက်ပြီးမှတ်လာအခုလမ်းမေးပြီမသက်လဲဘာဖြစ်လို့ဆိုကိုက
ဒီပစ္စည်းရကြတော့ခါကြတော့ငါကအဆန်းဆိုပြောခါကြတော့ရောင်းကြည့်မယ်ဆိုရောင်းလိုက်တာရောင်းကြည့်မယ်ဆိုရောင်းပြီမဲ့အခုရွှေစည်းဒီခုရွှေစည်းတက်နေရဆိုရင်တို့ကတိကျဆိုဒီစည်းနဲ့ရမှာမဟုတ်ဘူးအဲကြောင့်လို့ရမီရတက်ချက်ကိုကွန်ဖိုင်းလုပ်ပြီးမယ်နော်ကွန်ဖိုင်းလုပ်ပြီးမယ်လောလောဆယ်ကတော့ရှင်ညမာလေးများဟိုကရမယ်နော်ခဲနောက်လိုက်တော့တီယုံ6သိန်းခွဲမေးပြောမေးပြောဈေးကို6သိန်းခွဲဖြတ်ဖြတ်တယ်လူလို့6သိန်းခွဲတယ်6သိန်းခွဲနဲ့စိတ်ထဲမှာထွက်လို့လားဘယ်နေပြီရဲ့ဘယ်ဒေတာစိမ့်ဆိုင်နေမိပြီ6သိန်းခွနဲ့ထွက်လို့လားဒါပရင်ကတို့ထုတ်တဲ့အတိုင်းထွက်လာတဲ့အတိုင်းကိုရွှေဘိုးနဲ့နေမယ်ရောင်းပေးတာเนาะဒါရောင်းပေးတာရောင်းပေးတာဘာဖြစ်လို့လဲဆိုတော့ဒါလုတ်ဟိုဘယ်လိုပြောမလဲဆိုတော့ဒါမသက်တဲ့လူချင်းတဲ့ပစ္စည်းတွေဆိုရင်လည်းလုတ်ပေးနေရဖြစ်သေးရတော့အဲဒါကမသက်လည်းအမီးလေးပေါ့နော်အမီးကျွေးတဲ့သဘောလေးပေါ့နော်ဒါလေးဆို6သိန်းခွဖြစ်ပါတယ်ရှင်နီလာကြောင်နှက်အသေးလေးတွေရှိလားအမအပေါ်ပေါက်ဝတ်ရှင်လို့တဲ့ဟိုဟာနဲ့တော့ကြောက်တော့ရှိတယ်နီလာနီလာဆိုတာအပြရာနီလာဆိုတာအနီလာနဲ့မေးသေးရသူကခဏလေးတော့မတက်နာခုနှစ်သိန်းတန်ပြပေးုံနဲ့ဟုတ်ဖြိုးဖြိုးပြပေးမယ်ရှင်ဟမ်ဘောလုံးကျိုးဒါလီယာတဲလေးဒါလီယာနည်းနည်းသူ့တက်နည်းနည်းသိရပေါ့နော်ရှောက်ခွဲတန်ဒါကတော့ခုနှစ်သိန်းတန်အချင်းရွှေချိန်လည်းများတယ်ခုနှစ်သိန်းတန်ငါ့ကိုဆွဲပြပေးုံခုနှစ်သိန်းတန်ရွှေချိန်တစ်ချက်ပြောကြရင်တော့အလို့65ယူခုသစ္စံဟုတ်ဟယ်လိုအနီရောင်းနေပြီရောင်းနေပြီဆိုတာကအကြီးအပွင့်လေးတွေပထမဟိုဟာထည့်ပေးလိုက်တာအကုန်လုံး900နဲ့မှာအကြီးပွင့်ဟာရအောင်မလားအသေးနဲ့အော်ရရနော်အနောက်ကိုလုံးပြအောင်အလုံးပြအောင်ချော်ပေးလိုက်အသေးနဲ့ရတော့ဗျပြီးတော့လေအန်ဒီပါလုတ်လိုက်တော့လေအေးအေးသုံးရေးလောက်နဲ့ရအောင်လုတ်လိုက်မအကြိုက်တော့နည်းနည်းတော့ဝနေ့တင်ရောက်တာကနေညောင်းတော့ပြီးတော့ကျမလည်းချော့ဟိုကပြန်ချော့ရောက်လိုက်တာအန်ဒီရဲ့အဲ့ကြောင့်မို့အဆေးလေးလုတ်ပေးပါလို့ကျမအမျက်မယူဘူးလေအန်ဒီရဲ့ဟိုတက်တိုင်းတော့မှာစီဟုတ်ကဲ့ဟုတ်ကဲ့ချော့လို့ရအောင်လုတ်ပေးမယ်တိလားဟုတ်အန်ဒီဟုတ်ဒီတော့အပိုင်တော့လုတ်မထားနဲ့အောင်နေတော့အေးအပိုင်လုတ်မထားอ๋ออ่ะสอพี่มาเปลี่ยนเสร็จมั้ยอันนี้เนาะโอเคเสียแล้วอปายถั่วมาทานเนี่ยเนี่ยเนี่ยเอาโลไปอ่ะงาแล้วไม่ไก่ผู้เลยสรุปดีอ่ะเลยไปไม่ตัดยางไล่တော့มั้ยโหอ่ะตาอเส้นไม่ปีหลอกผู้ตาอเส้นไม่ปีหลอกผู้สรุป तू อ่ะแล้วตู้ตัวกูซ้อนน่ะจ้าได้อันใดมั้ยไม่จําผู้เนี่ยตู้ตัวไม่จําไม่ตัดกูไม่อยากโลตาไปอ่ะไม่ตัดก็แล้วตะคาวิเศษเจนเนาะอแแมไม่อยู่งาแล้วไม่ไก่ผู้เฮ้เนี่ยนอกถ้าอแแมๆเนี่ยลุ่ยชินเนาะนอกถ้าบริงเสียริขอพี่ลุ่ยได้สรุปเนาะတရွေးတိုးမယ်ဆိုရင်တရွေးတိုးမယ်ဆိုရင်သူကဘယ်လောက်ဖြစ်သွားလဲဆိုတော့ခါကြောင်အယောတရွေးထပ်တိုးမယ်ဆိုရင်တော့သူက9000လောက်ထပ်တက်သွားမှာပေါ့နော်အခု9000ထပ်မယ်ဆိုတာဒီပစ္စည်းရဲ့အခုလက်ရှိတန်ချိန်တော့အခုဈေးတက်တာနဲ့ဆိုရင်သူက9000-10000လောက်တော့ဖြစ်သွားမယ်အဲ့လိုမျိုးလေးပေါ့နော်အဲ့တော့အခုရှိရလေးကိုရောင်းပေးမယ်ပြီးမှမသက်တစ်ချက်စဉ်းစားမယ်နော်တစ်ချက်စဉ်းစားမယ်ရှက်ရှင်းရတော့ဒီပစ္စည်းကရတယ်စိန်တင်ရကြတော့ခါကြတော့လုံးဝ install ရှိပြီးသားဖြစ်သေးရဲ့အတွက်အဲ့တော့ညီမလေးဖူးသစ်ဆိုင်ယူသွားပြီးရှောက်သိန်းခွဲအနီလာ2000လေးရပြီနော်ဒီမှာနီလာ2000လေးရပါပြီရေနာစိန်ကြောက်စဲတောက်တိုင်းစားနိုင်ပါသေးတယ်လေးလှလိုက်တာဝင်လာတော့အလုံးဝဒီနေ့ဒီနေ့ဒီနေ့နော်ဟုတ်ကဲ့ဘယ်ဂျီယန်စိန်ဖြစ်ပါတယ်ရှင်ဘယ်ဂျီယန်စိန်မှာလုံးဝအာမခံမှုအပြည့်နဲ့ဒါစိန်ဆိုင်ကြီးကနေထုတ်တဲ့ပစ္စည်းဖြစ်ပါတယ်မသက်ကတော့ရွှေဆိုင်လေးဖြစ်သည့်အတွက်ဟိုဘယ်လိုပြောမလို့ဆိုတော့ခါကြတော့သူစိန်ရောင်းနေရရွှေဆိုင်ဒါပေမဲ့ဒီအမကြစိန်ဆိုင်ကြီးနေပြီးတော့ပေါ့နော်နေပြီးတော့ဒီပြင်မနာမြို့မှာနာမည်အကြီးဆုံးစိန်ဆိုင်ကြီးဖြစ်ပါစိန်ဆိုင်ကြီးကနေပြောခါကြတော့သူကလိုက်မလွတ်တတ်ဘူးအဲမလွတ်တတ်တော့စိန်နေစိတ်တဲ့ဒီအများကြီးဝယ်ထားလိုက်တာအများကြီးဝယ်ထားပြီးတော့ခတ်တာရောင်းပေးဆိုပြီးတော့ခတ်တာပေါ့နော်အဲ့လိုရောင်းပေးဆိုခတ်တာသူကကြတော့လိုက်မလွတ်ဘူးသူ့အိမ်မှာပဲလက်ကားပေးတဲ့အမဖြစ်တယ်ပေါ့နော်လက်ကားပေးတဲ့အမဖြစ်တယ်စိန်အကြီးသေးကိုကြည့်လိုက်လေညီမလေးတို့နော်ကြောက်နေတခြားသည်စိန်ကြီးသေးကိုကြည့်လိုက်ဗက်ဂျီယန်စိန်နော်ခုနှစ်သိန်းတန်လေးပြောင်းနေဦးမသက်တာလက်မခံဘူးတဲ့လေးတို့နော်ခရမ်းလက်စုပ်ကဘယ်လောက်လဲခရမ်းလက်စုပ်ဆိုပိုတောင်ပိုရွေးတောင်ဆိုရယ်ခရမ်းလက်စုပ်ကကြောက်ဖို့နဲ့ရောင်းပေးတာကြောက်လက်စုပ်ဖို့နဲ့ရောင်းထားတာစိန်နဲ့ခရမ်းကိုမှအစ်စ်ခရရအစ်စ်နဲ့စိန်နဲ့ရောင်းပေးတာမတတော့ကြတော့ခါကြတော့အာမခံရွှေဆိုင်လေနော်ဒီမှာလိုင်စင်ရအမေရရွှေဆိုင်ဒီလိုမျိုးဒီမှာလိုင်စင်ရရွှေဆိုင်ကနေရောင်းပေးထားတာန
เนาะဒီမှာဒီဒါ line စင်းအမတ်တက်တော့ line စင်းလေးဟိုဒီရွှေဆိုင်ဖွင့်တော့မယ်ဆိုရင်ကြိုပြီးတင်ပြီးမှ line စင်းကြပြီးဆိုပြီးမှဒါအများပြည်သူကိုရှာပြပြီးရောင်းပြပြီးရောင်းပေးရတာဖြစ်တယ်เนาะကဲဒါကကြတော့73သိန်းဆိုတာကလွန်ခဲ့တဲ့လပေါင်းများစွာဈေးနဲ့ပေးထားတာဒီနေ့ရွှေဈေးတက်သွားရင်အနည်းဆုံးဒါဒီ15သိန်းလောက်ရှိပါတယ်ဥတူอยู่မတက်လဲထပ်မထုတ်ထပ်ကတော့ပစ္စည်းထုတ်ပေးမှဒီဈေးမရတော့ဘူးပြောတာဒီဈေးမရတော့ဘူး73သိန်းသုံးဝင်းရှိတယ်73သိန်းတန်သုံးဝင်းရှိတယ်အဲပိုကတော့ကြိုက်တယ်ကြိုက်တော့ပိုဝှက်ဖို့တာရှောက်လောက်တာပေါ့နော်ကြောက်စိမ့်ပဲရောက်သွားတော့ကြောက်စိမ့်လက်စရိုးရိုးကြောက်တောင်မှပဲဒီလိုမျိုးပေါ့နော်အဲဒီမိုးကုတ်ဒါခင်းရန်ကြမိုးကုတ်ဒါကြစိမ့်နော်အဲစိမ့်နဲ့လောက်ထားတာအောင်မှ73ရိုးရိုးကြောက်ဒီကြောက်ကကြတော့ရိုးရိုးကြောက်နဲ့ရွှေနဲ့ခက်တဲ့ပစ္စည်းတောင်ဒါ73သိန်းရှိပါတယ်အပေါ်ကကြောက်စိမ့်ရ73သိန်းရှိပါတယ်ဒါရိုးရိုးကြောက်ပါပဲ7သိန်းရှိပါတယ်ရှင်7သိန်းရှိပါတယ်ရှင်နော်ကဲ24လက်မှကြည့်ချင်တယ်တဲ့အသက်တဲ့ဟုတ်ကဲ့ပြမယ်ရှင်ခရမ်းလက်စွပ်ဘလောက်လဲ73သိန်း3ရောက်อยู่အော်ငါ့ကိုစီပီလာတဲ့တူတာပေးလိုက်တော့ဤဒီမှာ6သိန်းခွင့်ကဒီမှာ6သိန်းခွင့်ကညီမလေးဖူးသစ်ဆန်ရေနာရှိရရေနာဝင်ပါစေရေဒနာစိန်ကြောက်ဒါစိန်ပါသွားဤစိန်ကြောက်ဈေးတောက်တန်းကစားနိုင်ပါသေးရှင်7သိန်းတဲ့ဟမ်ပရမညာနှက်ကတ်လားခရမ်းလက်စွပ်ကို65သိန်းမိုက်တယ်နော်65သိန်းချွေလေးကျန်ကနှစ်ပဲ6ရွေး point လေးရွေးဟုတ်ဘူးအပယ်ရှောက်ရွေး point ကိုမြောင်းတက်ကြည့်။အပယ်ရှောက်ရွေး point ကိုဆိုတော့38 38ဆိုတော့80နဲ့ရှောက်။နှစ်ပေးကရှောက်ရွေးရငါရှောက်ရွေး30 3သိန်း3သိန်းရယ်ဆွမ်းနာက9သိန်းရှောက်တောင်းရယ်5သိန်းရှောက်တောင်း5သိန်းရှောက်တောင်းရယ်နှစ်ပေးဆွမ်းနာနှစ်ပေးရှောက်ရွေးနော်နှစ်ပေးရှောက်ရွေးတက်ရှင်းတက်ရှင်းကကြတော့3တောင်းပဲထားပါအောင်73ရဲ့ရောရွက်ရဲ့ဆိုတော့73သိန်းအကိုက်ပဲစိန်ဘူးကအလကားပဲနှစ်ပဲ6ရွေးနဲ့သူကနှစ်ပဲ6ရွေးနဲ့ point 2000ရှိတယ်ရွှေသားကြည့်နော်ဒီကြောက်ဖို့လည်းမပါသေးဘူးဒီထဲကဒီကြောက်ဆွင်လည်းအများကြီးပေးဝယ်ရတာခရမ်းကကြတော့ဒါမိုးကုတ်အစစ်ပေါ့နော်မိုးကုတ်အစစ်ပြီးရင်ဒါစိန်ပွင့်တပွင့်ဆိုရင်65ပွင့်စီးထားတာစိန်ရ65ပွင့်အစီးအိုမှာသူက73သိန်းနဲ့ဆိုတော့တန်တာပေါ့ရွှေဘူးနဲ့ဝယ်ရတာလေစိန်ကအလကားရတဲ့အတိုင်းပဲစိန်ဘူးကအလကားရတဲ့အတိုင်းပဲဒါကတန်တယ်တချို့ကချွေဘူးကချွေဘူးကဘလောက်ကြာတီးတန်ကြောက်ဘူးကကြောက်ဘူးကဘလောက်စိန်ဘူးရကြဘယ်နှပွင့်စီးတပွင့်ဥမာ1000ဆို1000 1000ပွဲဆို1000ပွဲအဲ့လိုမျိုးပေါင်းလိုက်တဲ့အခါဆိုရင်ဒါအနည်းဆုံး20လောက်ရတယ်20လောက်ကြတော့အမဆွမ်းနာလို့ပဲဟိုအမကြီးပြောတယ်လို့ပဲငါလည်းနင့်ကိုဆန်းလုပ်ပေးချင်လို့ဒါငါလည်းအဲ့လိုမျိုးသူတက်တဲ့သူကကြတော့ခါကြတော့သူကပရင်တက်တယ်အမကြီးကပရင်တက်တော့သူကသူဒါလှုပ်ထားတာနာပရင်းဆရာတွေခေါ်ပြီးတော့ခါကြတော့တခြားအဖွဲ့တွေဆိုပရင်းဆရာတွေခေါ်ပြီးတော့ခါကြတော့ဥပမာပေါ့နော်စိတ်ဆိုင်ကဘလောက်လိုချင်တယ်ဘလောက်လိုချင်တယ်ဆိုတော့ तू အများကြီးလုပ်ပြီးအဲ့ကြိုင်အရော့တက်တိကက်များတယ်ဒါက तू ကသူအပျော်လုပ်တာဆိုတော့မသက်ကိုရောင်းဆိုပြီးပေးလိုက်တာရမ်းတန်တယ်ဗရမ ्या နှစ်ဆွဲပါတယ်စမ်းစမ်းဗရမ ्या နှစ်ဆွဲပါတယ်နော်ကဲ9သိန်းရလိုက်လားတဲ့ယူရီတာတာရတယ်ရှင်စိန်ကို9သိန်းနဲ့ဝေးရတာတန်မာတွေကွဲနော်9သိန်းနဲ့ဖွေးဖြူတန့်နေရောညီမလေးရောเนาะဒါလေးကယူရီဒါတာယူရီဒါတာတိုင်းမကြံတော့ဦးနဲ့ထင်တယ်ညီမလေးတို့ခင်ရလဲဆိုဘယ်သူရောအရှိလေးလာကဲလက်ခုံကဲသားတန်တယ်အရင်နေတန်စိန်ကိုဝေ့ရတာဟေးစိန်ကိုဝေ့ရတာเนาะကဲအီယနာဝင်တဲ့အချိန်မှာစာရီတဲကြော်များပဲတော်များရေနာရှိရရေနာဝင်ပါစေရေနာစိတ်ကြောက်စေတောက်တိုင်းကစားနိုင်ပါစေအလေးချိန်တွေအတူတူပဲအကုန်လုံးเนาะဝင်လာတော့ရေနာသေးကိုနဲ့မကွာမြဲပါစေလို့စွမှုကောင်းတောင်းလိုက်ပါတယ်ရှင်အရင်နေတန်ရှာပါရှင်လှပမှုကောင်းတဲ့ပုစောပြပေးမယ်เนาะရွှေသားကြီးလည်းဒီမှာထူထူကြီးရွှေခတ်ထားလည်းဒီမှာအထူထူကြီးเนาะရွှေသားထည့်ထားတာလည်းအထူကြီးကြီးဆေးရလည်းလုံးဝညံဘက်ဆိုပိုကြီးတောင်လက်တော့မသက်ဖုံးလေးကနည်းနည်းဝါးတယ်ကွเนาะတလူမျိုးလေးအရှိလေးကနှစ်ရန်ရသွားပြီအဲ့တော့နှစ်ရန်ရသွားပြီဆိုတော့ကိုနှစ်ရန်တော့ဖြစ်သွားတယ်နှစ်ကွင်းရသွားပြီဆိုတော့ဒီမှာတစ်ကွင်းကျန်အောင်မယ်เนาะ73သိန်းနဲ့စိန်ရော73သိန်းနဲ့ကျွန်မလဲစိန်တောက်ချောက်ကြိုက်တဲ့လူပါကျွန်မစိန်တောက်ချောက်ဖွဲ့ပဲဒါရေးဆိုရင်အကုန်လုံးတရာကျော်လေးကြည့်ပေးရတယ်ဒါဆိုတရာကျော်စိန်လက်စွတ်တရာကျော်ဒီနှစ်တောင်းကိုဒီနှစ်တောင်းလေးဆိုတရာကျော်ဟိုဆွဲကျိုးဆိုရင်လဲအဲ့လို5 6ရာလောက်ရှိတယ်မသက်လက်ကောက်ဆိုရင်လဲဟိုဟာရွှေအသားတင်ကြီးဟိုဟာလောက်အကုန်လုံးစိန်လက်ကောက်ဆိုရင်မသက်ရဲ့လက်ကောက်ဟိုဟာတကွင်းအဲ့ဒါဆိုရင်3,500အဲ့လိုမျိုးသူကရာရှိအထက်နဲ့10 30ရဲ့အထက်ပဲရှိတာပေါ့နော်30ရဲ့အထက်ရှိရလက်စွပ်တကွင်းဆိုတော့အနည်းဆုံး20အစိတ်ဝင်းချင်းမရှိဘူးဆိုရင်တော့အနည်းဆုံးကဟိုဒီလိုခရမ်းဆွဲမဟုတ်ဘူးစိတ်လေးနည်းနည်းလေးနဲ့လှုပ်ထားတာစိတ်လေးနည်းနည်းနဲ့လှုပ်ထားတယ်လောက်အဖူးလေးဆိုရင်တော့18သိန်း19သိန်းအရှိလက်စွပ်ဆိုပြီးထွက်တာစိတ်အရှိလက်စွပ်ဆိုရင်20အစိတ်18သိန်းအဲ့လိုရှိရ73သိန်းဆိုတာမကြဘူးเนาะအဲ့တော့အရန်တန်တယ်မမတို့တော့တန်တာကိုပြောပြတာနောက်တော့အစီနဲ့ရကြမှာရမယ်
ရကြမှာရမယ်မဟုတ်မရဘူးอ่ะတိတ်ကြတယ်ဒါဆိုရင်တိတ်ရကြเนาะအဲ့လိုမျိုးလေးတွေရှိပါတယ်အဲ့တော့အခါကျတော့8သိန်းနေရသွားပြီ။မိုက်မှုတစ္ဆန်6သိန်းခွဲရသွားပြီ။နောက်ခါ9သိန်းတန်ရသွားပြီ။နောက်တစ်ခါကျရင်ဒီမှာရှောက်ခွဲတရံကျအောင်မယ်။ရှောက်ခွဲတရံကျမအောင်မယ်ရှင်။ခရမ်းလက်စွပ်နှစ်ကွင်းအော်မှန်တာပြောရင်ချမ်းသာရပါသေးလောက်တိုက်ကန်တဲ့အဆင်ပြေရပါသေးလုံးလုံးမကြိုက်ဘူး။မကြိုက်ဘူး။ဟိုရောင်းတဲ့သူကလည်းမကြိုက်မသက်လည်းမကြိုက်မသက်ရောင်းကျင်လုံးလို့အသေးတွေကိုဝစ်စေကျင်လုံးလို့မသက်စိတ်ကြောင်းတိပါတယ်။ရွှေသေးမနေ့ကအတကုံတက်နေအောင်တိတိကျကျနဲ့မသက်လျှော့ပေးရ။ဒါလည်းမြမြဆဆမထုတ်ဘူးအကြောင်းဥတုရမယ်လို့ပြောတာခရမ်းလက်တိုင်း30ရလားခရမ်းလက်တိုင်း30ဆိုခရမ်းလက်တိုင်း30ပြီးဟိုအသက်လက်ခံလိုက်ရှင်တော့ရအန်ဒီရမဖြစ်မနေလောက်ပြီးပါဆိုတော့လောက်ပြီးမှာပါမသက်ကိုကဖြစ်ရင်လည်းလောက်ပြီးလိုက်ကိုကူးလိုက်မှာလောက်ပြီးလိုက်7သိန်းနဲ့လက်ခံပြီးလိုက်တော့ကိုအမျက်ယူမနေတော့သူတို့လောက်ပြီးလိုက်တာနောက်တော့ကိုလည်းမိတ်ဆွေဖြစ်သွားပေါ့စိတ်နဲ့ပတ်သက်ပြီးရောခါကြတော့စိတ်နဲ့ပတ်သက်ပြီးဝယ်သူနဲ့ကိုရောင်းတဲ့သူကိုကဖြစ်သွားတာပေါ့ပါဖက်ဖြစ်သွားတာပေါ့နော်အပိတ်လို့ရတာပေါ့မကြည့်ပဲမနေနိုင်ငန်းနေရလက်တိုင်း16ဒီခရမ်းလည်းလုတ်ပေးလိုက်တော့မယ်เนาะခရမ်းလက်တိုင်းအခေရဒါခရမ်းလက်တိုင်း30ခရမ်းလက်တိုင်း30ရပါတယ်ရှင်เนาะ73သိန်းနဲ့ယူပါရှင်လိုက်အများကြီးထားမှာမတက်လိုက်အတန်ဆုံးအားပေးချင်လို့ဆုလာမယ်ကျေးဇူးတင်ပါတယ်ညီမလေးခိုင်ခိုင်လေးခရမ်းဆွဲသီးလေးလှလိုက်တာတဲ့ဟုတ်ကဲ့ပါရှင်လက်တိုင်း16ရတယ်ယူထားလိုက်တော့ခူးလိုက်မှာဘယ်သူတော့နမဲတွေခေါ်ပေးလိုက်တော့လုတ်ပေးလိုက်တော့မယ်လို့ HE လေးကတော့ခရမ်းလက်စွပ်2ရံတည်တယ်နောက်တစ်ခါကျအခရာကဒါလေးကလက်တိုင်း30ရမယ်73သိန်းနဲ့ဖက်ရှိလေးရမယ်ပြီးရင်ပြောဘိုမလေးကဘယ်လောက်တန်းယူရတော့7သိန်းတန်းလောက်ပေးလိုက်တော့မယ်7သိန်းတန်းဟိုတရွေးလောက်တော့ပို့ပြီးတော့ယူမယ်တာပြီးမဲ့အန်ဒီဘူးတစ်ခါတော့သမီးကိုအဆင်ပြေအောင်ဟိုဟဖြစ်ပေးလိုက်ပါဆိုလောက်ပြီးဟိုကတော့မသက်ကိုတော်တော်ရှစ်တယ်မသက်ကိုတော်တော်ရှစ်တယ်နော်ကပညာဆုံးတက်တယ်တက်ရဲ့စပင်းဒီပါလေးဆိုလောက်ပြီးတယ်ဒီဟိုမျက်ခုံးဆိုရင်ဒါဗနစ်တင်းနှစ်တရားရှိရောကြာနှာနေနှစ်ပေါင်းဘလောက်ရှိရောဘသက်၄၆နှစ်တရားရှိရောမျက်ခုံးနဲ့လောက်ပြီးရယ်နော်ငါနင်းဟိုအဲ့ဟိုဆိုင်ဝန်တစ်ချောက်လာအဲ့လိုပေါ့နော်တက်သက်ဆာအဲ့လိုမျိုးအလှပိုက်ရနဲ့တက်သက်ပြီးတာဝန်ယူပေးမှဆိုရင်မစကတိတ်ပြီးရောအိမ်ထဲပဲနေတာတိတ်မသွားဘူးပြေးချင်းပြေးရမှာကိုယ်ချင်းကိုယ်ရမှာဆိုရင်နေပြီးတော့မှရှိနေမသက်အိမ်ထဲမှနေပြီးသေးကြပြီအဲ့အဲ့ဒါမှမဟုတ်ဘူးဆိုတော့ပကံတို့ပွဲရှင်တော့ပတ်သွားနေတာပွဲတွေပါလိရှိရဆိုပွဲဝါသနာပါတော့လေပွဲလိုက်ကြည့်နေရော့ဘိုမာလေးလည်းကဲရတနာစိန်ကြောက်စေတော့တက်ကစားနိုင်ပါသေးဝင်လာတော့ရတနာဒီကုန်းနဲ့မကွာမြဲပါသေးနော်ဘိုမာတရံရတယ်ရော့ထားပြီးလိုက်တော့သူတယောက်မှမရဘူးဆိုတော့မကောင်းဘူးခုတစ္ဆန်6သိန်းခွဲရနော်ဒေါ်ရင်မာထွေး7သိန်းလား7သိန်းမိုင်းတော့ရင်မာထွေးတရံပေါ့နော်7သိန်းတရံမှာ7သိန်းတရံမှာရှင်7သိန်းတရံမှာကဲရမိုင်းဖြိုးလေးကဘလောက်တန်းတော့7သိန်းတန်းပဲ7သိန်းတန်းနေတော်တော်ထွက်တယ်7သိန်းနဲ့ဟိုကနေတော့မသက်9သိန်းတန်းနဲ့ရှင်ပြပေးမယ်နော်9သိန်းတန်းဖြုတ်လိုက်တော့ဖြိုးလေးရတရံဟာ7သိန်းတန်းဖြိုးလေးရတရံဖြိုးလေးလည်းရေနာစိတ်ကြောက်စိတ်တော့တက်ကစားနိုင်ပါသေးဝလာတော့ရေနာကိုလည်းမကွာမြဲပါသေးနော်အဲ့ဒါမှမဟုတ်ဘူးဆိုရင်တော့ကိုစိုက်ရမှာပေါ့ဒါပေမဲ့မသက်ကစိုက်တယ်မလို့ဆိုတော့မသက်ရဲ့အကစားမရပေါ့မတက်5000နေတချို့ကျိုးလေးဆိုအဲ့လိုမျိုးရောင်းလိုက်တယ်ပေါ့နော်ရောင်းလိုက်တဲ့အနေထားမှာမတက်ဘက်ကနေပြောခါကြတော့ဟိုဟိုတရှမ်းပေါ့နော်တရှမ်းတို့3စိတ်လို့ပေါ့နော်တရှမ်းဆိုရင်တော့မှာပဲကွာမတက်တို့တရှမ်းကလစ်တွေဆိုရင်ဒီမှာဟိုကလောက်ရောင်းတာ3000ခွဲလောက်ရောင်းတာတရှမ်းဆိုရင်ကို့အတွက်တရှမ်းကလစ်ဆို3000ခွဲလောက်ရှိရတရွေးကလစ်ဆိုရင်6000 9000လောက်တန်တယ်ပေါ့နော်တ िश ူပေး6000 9000လောက်တန်တယ်သို့တော်ညာလည်းအဲ့လိုမျိုးတချမ်းနေ3စိတ်ပြီပါလေမသက်ကွာသွားပိတ်ချလိုက်တော့သွားဒီကတော့တိုင်းမှာပဲပေါ့နော်ဒါဆိုရင်လေဟိုအန်ဒီရေရောင်းလိုက်ပြီဆိုရင်တော့ဘူးတစ်ခေါက်တော့လုတ်ပေးလိုက်ပါနောက်ခေါက်ဆိုရင်တော့မရပါဆိုတော့အဆင်ပြေပါဗမာကြီးဒီလိုလေးတွေပုံစံလေးကဆန်းတယ်ဒါကတော့လူကြီးပုံ7သိန်းဒါကတော့လူကြီးပုံ7သိန်းဒါလေးကလူငယ်တွေများသောအားဖြင့်ဝတ်တယ်ကွငါ့အခုချိန်ကြီးစိတ်နှတောင်းအောင်ဝတ်ပေးနန်းတို့ငါနှတောင်းတစ်ဖက်သားချွတ်ထားနန်းတို့နဲ့ငါနဲ့နေရစိတ်ကိုမရှမ်းသာဘူးမဝတ်တတ်ဘူးညော့ရဲဆောက်ထဒီနှစ်တောင်းတစ်ဖက်ကိုရှစ်ပြီလင်တာယူဟိုထက်ကဝစ်ရှယ်လို့ပါတယ်လင်တာယူဆုံးပူများမတက်ဝက်ပြမနှစ်ဖက်အသေးရောအကြီးရောဝက်ပြเนาะဘူးတစ်ခေါက်တော့ဟိုကဖြစ်လိုက်ပါလင်ကြောက်ခံလဲစပင်နဲ့အဲစပင်နဲ့ဟိုတိုင်နေပတ်နေရတယ်ကဲနှစ်ဖက်တစ်ဖက်ပြန်ဝက်ပြအခုဝက်ပြမလို့ပဲသိရင်နှစ်ကတစ်ဖက်ဝက်ခိုင်းတာကိုတို့ကချမရဲ့လှသွားပြီတပ်ပုံရိုက်ဖို့ရေရောက်တော့ဟိုဟာဖြစ်ခိုင်းတယ်ဒါက7သိန်းတန်เนาะဒါလေးက9သိန်းတန်9သိန်းတန်ဒါလေးကကြတော့6သိန်းခွဲတန်6သိန်းခွဲတန်9သိန်းတန်လေးလည်းလှရမြင်လားကြည့်9သိန်းတန်ဆိုအိုးဒီမာလေးတွေမင်းသမီးတွေများသောအားဖြင့်ဝတ်တာလေးညာပပလေးနဲ့လှမလားမင်းသမီးတွေများသောအားဖြင့်ဒီ9သိန်းတန်လေးဆိုဝတ်တာဒါကတော့လူကြီးပုံလေးတွေအမေအတွက်ပေါ့ထွက်ကြတော့မှာเนาะ
အမေအတွက်ပေါ့နော်ဒါလေးရတော့လူငယ်လေးပေါ့လူငယ်လေးတွေလှမလာစိန်ပွင့်ဟိုမှာရှင်းရှင်းလေးဟိုမှာဒီမှာလေးဒါလေးညဘက်တွေကအစာဖြက်ဖြက်လူနေရပေါ့ကွယ်ဒါမျိုးလေးပေါ့နော်7သိန်းနဲ့မတူစား7သိန်းနဲ့ပြေလို့သွားပြီအမတ်တတို့လေပုံဖိုင်းဖြစ်မှာစိန်ရန်နေပါလေရှာတာမှအဆင်ပြေမယ်နော်တဲလေးကိုစိန်ရန်ချတာမှအဆင်ပြေမယ်ဒီစိန်နဂတ်လေးရာကြတော့ဒီစိန်နဲ့မရဘူးတဲ့ငါလည်းနင့်မို့လို့လုတ်ပေးလိုက်တာတဲ့နော်နင်းမလို့လှုပ်ပေးလိုက်တာတဲ့အယောနှစ်ရွေးအယောနှစ်ရွေးဆိုတာစိတ်ဒီချွေသားတွေကပို့ရတယ်တိုက်ရတယ်နော်အဲ့လိုမျိုးဒီဆက်ဖြက်တွေဒီဒီနောက်ပိတ်တွေပါတွေလှုပ်ရတယ်ပြီးရင်ဒီမှာဝက်ဥရစ်တွေပါတွေလှုပ်ရတဲ့အခါမှာဆိုရင် तू ကိုယ်တိုင်လှုပ်တာမလို့ဒီလိုနဲ့ပေးနိုင်တာပေါ့နော်ပရေဟိုဆိုရင်ပရေင့သူကတရွေးလောက်တော့ပေးရမှာဆိုတော့အမှန်တကယ်ကဒီဈေးနဲ့တော့တက်လို့မရတော့ဘူးအဲ့ကြောင့်မလို့မမြန်လေးဆက်ရှာထားပြီးလှုပ်ပေးလိုက်တော့မယ်ပူလိုက်မှာတော့လှုပ်ပေးလိုက်တော့မယ်နော်ဗရမ ्या 2ဆွဲဈေးဗရမ ्या 2ဆွဲရကြတော့ကိုသိဗရမ ्या အစ်စ်ဗရမ ्या အစ်စ်မိုးကဲဗရမ ्या စိန်အပွင့်ဒီမှာတေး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 ဒီမှာနော်ဒီမှာစိန်ပွင့်လေးတွေအစွဲလေးတွေလောက်တာဒါလေးကကိုသိန်းနောက်ပိတ်ကလည်းဒီမှာထုထုနဲ့ပေးအောင်ဗရမ ्या ပစ္စည်းပေးအောင်သူကဗရမ ्या လို့ရောင်းနေသူကပေးဖို့ကခက်ခဲနေတာဒါဗရမ ्या နှစ်ဆွဲတဲ့လေးဟော I love you တဲ့ရှစ်တယ်ရှစ်တယ်အခုလာယူမယ်တဲ့ပြင်မနာကနေလာယူမှာနော်ပြင်မနာနေလာယူပါရှင်ဒါလေးက7သိန်းချက်ပါ7သိန်းချက်ပါနော်လာပါမှုပါတရမှုစားအခုလာယူမယ်တဲလေးလာယူလိုက်နော်ကျေးဇူးတင်ပါတယ်ဗရမ ्या နှဆွဲစီဆိုင်းဆိုင်းရေဒါလေးကဆိုင်းဆိုင်းရေ6သိန်းကျက်ပါရှင်ဒါလေးက6သိန်းကျက်ပါ6သိန်းကျက်ဆိုဒီဒီစိန်တောင်လေးရာဆိုရင်တော့အကုန်ကုန်ကုန်ပြီပေါ့နော်6သိန်းခွဲတဲလေးတရမဲရှိရပါအောင်မယ်နော်6သိန်းခွဲတရမဲရှိရဒီမလေးစိန်တောင်ဒီမလေးဝတ်ပြထားရေမတက်ကြတော့ခါကြတော့ဒီပုံလေးကိုကြိုက်တယ်ဒီပုံလေးကြတော့ဒီအပေါ်ပေါက်လာပါအောင်လေตุ๊ๆอ่ะเลิกท่าราดามาตลอดจาเนี่ยมะเน่เว้ยตู้สิ่งจม้าหนองมาหัวมาพี่อ่ะไอ้ลูกอู้เลสินดูละเมียเนี่ยวุ่นชินน่ะเมยเนี่ยตู้สิ่งน่ะตองตลอดจาพี่ลุนแก่ได้หัวรอบก็ป้อ5นาที8นาทีรอบก็ขึ้นมา7ตรงลุนแก่ได้5นาที8นาทีรอบก็ดา73ทิ้งไปอ่ะอ่ะตะแฟแท้เนาะตะแฟแท้ติมาเมยนี่ดาเมยหลองเมยน่ะดา73ทิ้งไปอ่ะเมยมากูตู้ๆလူယောက်ျားကိုမေ့နေတာယောက်ျားကိုမေ့နေတော့ဈေးအောင်ယောက်ျားပါမေ့နေတာသာသမီးရေလည်းမေ့ဒီမှာဒီမှာသူဝတ်ထားတာ73သိန်းအဲ့ဒါတစ်ဖက်ထဲနဲ့73သိန်းတစ်ဖက်ထဲနဲ့73သိန်းသူဝတ်ထားတဲ့2000အဲရှင်းရှင်းပြန်ပြရသူဆိုဒီမှာလေဂျာမျိုးလေးအဲ့ဒါလွန်ခဲ့တဲ့9နှစ်10နှစ်လောက်က तू ကကြတော့ခါကြတော့ तू က crazy ဒီမျက်ခုံးဖောက်တာတွေပါတယ် तू နှာခေါင်းဖောက်တာတွေဒီအိမ်နေရွက်ဖောက်တာတွေ crazy ဆိုတော့သူ့ကိုလုတ်ပေးတာ73သိန်းတစ်ဖက်ထဲနဲ့73သိန်းပေးရတပွင့်နဲ့လည်းယောက်ျားလေးဝတ်ဖို့ဆိုစိတ်ဆိုင်ကြီးမှာဆိုရောင်းတယ်73သိန်းလောက်ပေးရတယ်ဒါလေးရနော်အခုမသက်အဲ့အားလေးကိုတရံလုံးမှာ73သိန်းမကြောက်ဒါလေးဆိုရင်တော့ပုံသိန်း2500ပဲကြာတယ်တစ်ဖက်ထဲကြာတော့3သိန်း2500ပဲ5000ပဲကြာတယ်ဒါမှမဟုတ်တစ်ဖက်ထဲရောင်းလို့မကိုက်ဘူးရောက်ဝတ်ပြပြီးဒီအပေါ်ဘက်ကမှအေးကိုဝက်နော်တရံကမှ6သိန်းခွဲတမတ်ကျိုးပြပြီးပြမယ်နော်တခြားပုံပါလာတဲ့တခြားပုံတွေကတော့တဲလေးရဲ့နမူနာလေးတော့ပြပြီးလောက်ခိုင်းလို့ရတယ်မတဲ့ရဲ့ပရိစိန်တို့ပါတို့ပေါ့နော်ယန္တနာတွေပေါ့နော်ဗရမ ्या နီလာပေါ့နော်အဲ့လိုလေးတွေသူ့ရောင်းတွေဘာတွေခတ်တဲ့ဟွာပါဒီမှာအန်ဒီကိုဟွာဖြစ်လို့ရတယ်ဒီစိန်တဲ့တွေလောက်တဲ့အန်ဒီကိုအဲ့လိုရတယ်ပေါ့နော်ဒီလိုမျိုးလေးတွေမသက်လိုချင်တဲ့အတိုင်းလေးတွေပေါ့နော်ဒါဆိုရင်ဗရမ ्या ဗရမ ्या နဲ့သူပြောင်နဲ့ခတ်ထားတာလေးပေါ့နော်အဲ့လိုလေးတွေအဲ့လိုလေးတွေပါရှင်ဒါလေးဆိုင်းဆိုင်းရေဒီလိုလေးမှာလို့ရပါတယ်ဒါဗရမ ्या နဲ့စိန်နဲ့ခတ်ထားတာပါနော်စိန်လက်စုပ်ကိုရလာတဲ့ဟုတ်ကဲ့စိန်လက်စုပ်လည်းရပါတယ်ဒီတရံလုံးမှ6သိန်းခွဲတန်လေးကိုမသက်ဝတ်ပြပါမယ်အပေါ်ဘက်မှာဝတ်ပြပါမယ်ရှင်မပိတ်ဒါဆိုရင်ဒီဘက်ကိုဝတ်ဝတ်လို့ရတယ်ဒီဘက်မှာလာဝတ်မင်းတို့ပြန်ပိတ်တယ်ဒီဘက်ဟိုနေ့မှနာတော့ငါပိတ်တယ်ဆိုလို့ဝတ်ပြပြီးပြီနော်ဒါ7သိန်းတန်နေလဲအများကြီးယူသွားပြီနောက်ခါ9သိန်းတန်နေလဲအများကြီးယူသွားပြီ6သိန်းခွဲလေးရပါအောင်ရှင်သက်စွမ်းထားတဲ့ကျိုးတဲ့အဲဒါလေးကကြတော့300နဲ့ဟိုဟာဖြစ်ပါတယ်300နဲ့60ပါနော်သိန်း360ပါရှင်လက်ကောက်ရေလှမ်းရကြတော့တယ်လီအော်ဒါခတ်လို့ရတယ်ဒါမသက်နှစ်ပေါင်းများဆိုတော့ဝတ်တဲ့လက်စလက်ကောက်မလို့ပေါ့နော်ဒီပုံကိုအော်ရမှာလို့ကြရတယ်။ဒါလေးကကြတော့ဟိုလောက်ကြပါမယ်။390လောက်ကြပါတယ်ရှင်။390လောက်ကြပါတယ်။နေတိုးကျိုးတွေပြင်းနေပါလေ။ဒီမှာအကုန်လုံးပြီး။ဒီလေပင်ကဟာအကုန်လုံးပြီး။ဟာဒီမှာလိုက်တာ။ကဲအဲ့ဆိုစိန်1000ကြီးက6သိန်းခွဲတက်မယ်ကြံမယ်။အကုန်ကုန်သွားပြီပေါ့နော်။အခုလာယူရမယ်တဲ့။ဟုတ်ကဲ့ပါ။ဒီမှာနေတိုးကျိုးစောင်းနာမင်းနေရာလေးနေတိုးကျိုးရှိမယ်။ဒီမှာဖတ်ထုတ်ကျိုးရှိမယ်နော်။ဖတ်ထုတ်ကျိုးလေးတွေရှိမယ်။ပြီးရင်เมโลดี้โจ้ไปชื่อมั้ยพี่ဒီမှာစီတူလင်โจ้လေးကြီးလည်းကြိုက်တယ်ဆိုစီတူလင်โจ้လေးကြီးရှိတယ်ပြီးရင်ဆောင်းကားဒီโจ้ကြီးရှိမယ်မြန်လေးကောက်ဆောင်းကားဒီโจ้ကြီးရှိပါမယ်ရှင်ဒါကတော့တန်โจ้ကွန်ဟိုဘာလိုက်တန်โจ้အကျစ်ရှိမယ်အပွားရှိမယ်ဟ
ဒါလေးတွေဆိုရင်ဟိုအရင်ဈေးနဲ့ပဲဒါလုတ်ပေးထား18သိန်းလေးတောင်အရင်ဈေးနဲ့ဒီနေ့ဈေးနဲ့ဆိုရင်တော့မကဘူးမတက်ကလက်တန်းတိုးရောင်းတယ်လို့ဖြစ်နေတာ18သိန်းနဲ့4တောင်ပြက်ဒါလေးရေနော်ဒါကတော့တန်ကြိုးကုန်းအရှိကြီးဖြစ်ပါတယ်ရှင့်ဒီထက်မှဆိုရင်မနိုင်တော့ညောင်းကြီးဒီထက်မှဆိုမတ်စတာကြိုးတွေရှိမယ်ပေါ့နော်ဒါမတ်စတာကြိုးရှိမယ်နေတိုးကြိုးရှိပါမယ်ရှင့်12သိန်းကျော်တဲ့နေတိုးကြိုးလေးရှိမယ်ပေါ့နော်ဒါကတော့စီတူလင်ကျိုးကိုမှသူက4000ပေါ့နော်စီတူလင်ကျိုး4000လေးရှိပါမယ်ရှင့်เนาะစီတူလင်ကျိုး4000လေးရှိပါမယ်ဒါလေးပြပေးရမှာလက်ကောက်ကတော့ all right ရောက်ပြီပေါ့နော်မတက်ရေးအလဲရောင်း900ခိုင်တော့မှ900ခိုင်တော့မှရွှေရကြတော့ခါကြတော့မတက်ရွှေသားဖိုးလေးပဲယူပေးထားတာဖြစ်ပါတယ်เนาะရွှေသားဖိုးနဲ့ဒါသူကလက်ခလောက်ကလေးပဲယူပေးထားတာဖြစ်တဲ့အတွက်900ခိုင်တော့နဲ့လုတ်ပေးထားပါတယ်ရှင့်800ခိုင်တော့နဲ့လုတ်ပေးထားပါတယ်နော်ဖတ်ထုတ်လေးပြပေးပါစုလင်းပြပေးပါမယ်ရှင့်ရှောက်သိန်းခွဲလေးကဥတော်သူရပါမယ်နော်ရှောက်သိန်းခွဲလေးဥတော်သူရပါမယ်ခင်းရန်ဆဲနဆွင်းကကြတော့ခင်းရန်ကကြတော့ဒါမတက်တက်လောက်ထားတာလောက်ရှင်နေဆိုရင်တော့ပြောဒါကတော့မတက်ရတက်ဆက်စာဒါစင်ပယ်လေးပြပေးရတက်ဆက်စာ100နဲ့ဟိုလောက်ကြမယ်115သိန်းလောက်ကြမယ်ရှင့်ဒါလေးက115သိန်းလောက်ကြပါမယ်နော်သူကတော့ weight ကတော့အများကြီးရွှေသားကြီးကဒီမှာတအားများတော့လို့ရွှေတွေတအားများတော့လို့ပါကြွေတားများပါလို့ပါရှင်ဒီ60တန်းလောက်65သိန်းတာ65သိန်းတာလောက်လုပ်မယ်ဆိုရင်ရတယ်เนาะဒါလေးပါရှင်ပစ္စည်းတွေကပို့ခန်းလိုက်ပြီးတဲ့လေးပစ္စည်းပို့ခန်းလိုက်ပြီးเนาะဆောနာစိမ့်တယ်ယူမယ်ဆိုရင်ညီမလေးစိမ့်လက်ဆော့ရလိုက်ယူရီဒါတာရတယ်လေယူရီဒါတာယူရီဒါတာစိမ့်လက်ဆော့ရလိုက်တယ်เนาะယူရီဒါတာရတယ်တက်ဆွဲထားတဲ့ကျိုးက360မတက်ညီမတို့တမတ်ကျိုးလက်ကောက်ရေးနိုင်390ကလေးဆွဲကျိုးပြပါအန်ငင်းအပြောင်းနာခုမှပဲပေါ်တော့အန်ငင်းကလေးဆွဲကျိုးကလေးဆွဲကျိုးပြပြီဒီထက်ကလေးဆွဲကျိုးက832000ဒေါ်လေးနီနီကပစ္စည်းလဲတဲ့လုံမှန်းနဲ့ထင်တယ်ဒေါ်လေးနီနီကိုဖြည့်ပေးလာအောင်ကလေးဆွဲကျိုးပြမယ်နော်အခုဆွဲနေရဆွဲမယ်လက်တွေဒီလမ်းမှာတက်ဝတ်ထား24လက်မှဆွဲကျိုးကြည့်ချင်တယ်အရင်လိုက်ကမတက်ဝတ်တဲ့24လက်မှဆွဲကျိုးဒီနောက်မှပုံထားမင်းကတော်ကျိုးကိုပြောတာကလေးဆွဲကြိုးတဲကြော်လေးအန်ငိမ့်တာလေးပါ8300ပါရှင်နှစ်ပဲလေးတရှမ်းဖြစ်ပါတယ်ရှင်နှစ်ပဲလေးတရှမ်းမှာနှစ်ပဲလေးတရှမ်းမှာနှစ်ပဲလေးတရှမ်းဖြစ်ပါတယ်ရှင်ဒါအန်ငိမ့်ကိုရိုက်ပြမှာနော်နောက်ခါကျမင်းကတော်ကြိုးကလေပင်ကရွှတ်တဲ့ကြိုးဖတ်ထုတ်ကြိုးလေးကစုလင်းဖတ်ထုတ်ကြိုးစုလင်းရော့ဖတ်ထုတ်ကြိုးဖတ်ထုတ်ကြိုးစုလင်းလေးကိုပြပေးပါမယ်ရှင်ဒါလေးကဖတ်ထုတ်ကြိုးပါရှင်ဒါလေးကဖတ်ထုတ်ကြိုးလေးပါဒါလေးကဖတ်ထုတ်ကြိုးလေးပါရှင်ဒါလေးကဖတ်ထုတ်ကြိုးလေးပါတဲ့ကြော့ပဲတော့ဖတ်ထုတ်ကြိုးဦးလေးကိုတော့တက်ခိုင်းလာအောင်အဲ့ဒါညီမလေးစုလေးအန်ငင်းကိုရိုက်ပြပြီလားကလေးအသေး200လေးပြပေးအောင်ရှင်မိငယ်လေးတို့မို့သမီးကြီးကတည်ရပြီမို့တဲ့မိုင်းဝဝထင်းဟုတ်ကဲ့ပါကျယ်200လေးရဲ့အသေး200လေးရဲ့ပါရှင်နော်ဒါလေးကတော့ကျယ်လေးမိုင်းဝဝထင်းယူသွားပါပြီရှင်တသိန်းနဲ့ရှစ်သောဟိုအသေးလေးကကြတော့ခါကြတော့အသေး200လေးလည်းအရင်စေးနဲ့ပဲပေးလိုက်မယ်နော်နှစ်ရံလုံးယူတာမလို့တသိန်း600ပဲအသေးနှောင်းတရံယူခဲ့မိုင်းဝဝထေးကိုအသေးနှောင်းရိုက်ပြမယ်ညီမလေးဝဝထေးဆိုပြီးမှတသိန်း600နော်မတည့်မနည်းကဝယ်ထားလေငွေလွှဲလိုက်ပြီတဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟိုဟာဘိုက်ပါအမကြီးမြားခက် AHT ခက်မြားခက်မြားခက်ပုံမြားခက်12သိန်းနဲ့နေတိုးကျိုးရွှေချိန်ဘယ်လောက်လဲမကြီးတဲ့ပြတ်ပေးမယ်နော်အသက်လေးအဲ့ညီမလေးကပြောတာတာအကောက်တာတာ12သိန်းကျော်မယ်နဲ့ရောဒါလေးပြတ်ပေးခိုင်းအောင်နေတိုးကျိုးအဲ့ဒါတားတားလို့ခဏမှတ်တာမေ့သွားကုန်မှာဆိုလို့နာမည်ကပြီးတော့ဆွဲလိုက်ပြီကွယ်15ပဲကြီးလားဟုတ်ကဲ့15ပဲကြီးပါစိန်လက်ဆွပြပေးပါလားတဲ့စိန်ရခရမ်းမဲ့ရှိရလေညီမလေးစိန်ရဒါလေးတွေဘယ်ရောက်တော့ရှာစိန်လက်ဆွစိန်လက်ဆွဒါလေးကြီးပါဒါလေးကြီးပါရှင်ဇပယ်ဘူးကျိုးဇပယ်ဘူးကျိုးဇပယ်ဘူးကျိုးတက်ပေးအောင်လို့ဇပယ်ဘူးကျိုးလို့ကလေးအသေး200ရပြီလားထထုတ်ကျိုးကစုလင်းရေဒါဒါတော့မှဈေးဟိုကဖြစ်တော့မှကြနေတော့မှအရင်တော့ဒါတက်တဲ့ချိန်24သိန်းတော့ရှိရအခုက20နဲ့1000ပဲကြတယ်20နဲ့1000ပဲရှိရပြီးလိုက်တော့20နဲ့1000 20နဲ့1000စုလင်းရေမင်းရပစ္စည်းရောက်ရင်နောက်ထပ်ကျိုးလေးဝယ်ခြင်းတွေဟုတ်ကဲ့ပါပြီးရင်ဒီ6သိန်းခွဲရောက်တော့မသိနောက်တစ်ယောက်ကအဲနီလာမြင့်ဟုတ်ဘူးနီလာမြင့်အပြင်ဝယ်လိုက်သေးရဲ့6သိန်းပေါ့နီလာမြင့်ရဲ့ဖူးသစ္စာရဲ့နီလာမြင့်ရဲ့အောက်ကောင်မှာတယောက်6သိန်းခွဲလေးယူကြလို့ပါဆိုပေးသွားပေးလိုက်နော်ပေးသွားပေးလိုက်ပါရှင်ဒီရပစ္စည်းလေးရလက်စုပ်အစိမ့်ကဘလောက်လဲအမဥမောင်ကို12သိန်းနဲ့9000အားလေးက12သိန်း9000
နေတို့ကျို၄ချိန်လေးပြောပြရင်12သိန်း9000ကျပ်ပါရှင်12သိန်း9000ကျပ်ပါဆေးတောက်มาရတော့ခါခါလေးတော့အိတ်ငိုက်လဲအိတ်ငိုက်ပြီးတော့မတားမာကြီးမုံပြီးတော့ခေါင်းနဲ့ကြိုက်ဖျားနာပူစာလေးတောက်လာတပည့်ဘူးကျို ရမင်းအိတ်လဲသမီးရှိန်ပေးမယ်ခဏလေးနော်ဒီမကောင်းတော့ရဆိုင်ပြီးပေးတပည့်ဘူးကျို လေးတက်လေးခုတွက်ပေးပါမယ်တပည့်ဘူးဩကားတော်တာ22,000စီးရတားရော39,00012,900 ဒီတို့ကျမနာချရတော့39,000ရွေးတရှံ39,000ရွေးတရှံ12,900 39,000ရွေးတရှံပြီးရစပယ်ဘူးကျိုးစပယ်ဘူးကျိုးကတော့အရှိန်ကြီးရဲ့ဒီ18,000ကျိုးအန်ငင်းကိုရိုက်ပြပြီလားဝယ်နေကြဖောက်တယ်မလေးအန်ငင်းအပေးအောင်တော့ပျောက်နေရကြာပြီကိုသေးကျော်ဘန်းတော်လေးဒါလေးကစပယ်ဘူးကျိုးလေးမှာချိန်ဘက်ကနေလိုက်မယ်နော်စပယ်ဘူးကျိုးလေးပါလက်မလေးလည်းရှိပါတယ်ရှင်လက်မလေးလည်းရှိရဲ20,200အလေးချိန်ပြောပြအောင်22,000အလေးချိန်ပြောပြောဟိုဟာလက်စုပ်အစိမ်းရကြတော့ခါကြတော့ဘောင်လေးဒီလက်စုပ်အစိမ်းလေးရကြတော့23,000 22,000တပည့်ဘူးကျိုး22,000ရှောက်ပဲ4ရွေးတစ်စိတ်ရှောက်ပဲ4ရွေးတစ်စိတ်ရှောက်ပဲ4ရွေးတစ်စိတ်ဟာဖိုင်နိုင်ပါမရှောက်ရှောက်ပဲ4ရွေးတစ်စိတ်တဲ့တဲ့လေးရှောက်ပဲ4ရွေးတစ်စိတ်ဒါလေးကညီမလေးညမင်းအိတ်လေးယူနေကြဖောက်တယ်ပြပြလိုက်ပြောယူနေကြဖောက်တယ်ရှောက်ပဲရှောက်ပဲ4ရွေးတစ်စိတ်တဲ့နော်ရှောက်ပဲ4ရွေးတစ်စိတ်ပါရှင့်ကျမနေအောင်လက်ဆောင်ပေးအောင်မမရခင်းလက်ဆိုလက်တိုင်း20 21ရလာတဲ့တင်းနေမှာဆိုလို့တယ်နေအောင်မာကြီးဝတ်ပြ20ရမယ်ညီမလက်တိုင်း20လက်တိုင်း20 21တော့အမမသိဘူးမသက်လက်တိုင်းရတော့20 21လည်းရမှာပါเนาะပြီးအောင်နောက်တစ်ခွင်းပြန်နှားရောက်ရတယ်လက်တိုင်း20ထိရရနော်တဲလေးလက်တိုင်း20ထိရပါတယ်ဒါတော့ဝင်းကြဲကြဲကြီးကြီးရုပ်ပေးထားပေါ့เนาะဝင်းကြဲကြီးကြီးလုပ်ပေးထားမလို့เนาะတမတ်အတိမရှိဘူးညီမလျှောက်ပဲသူဆက်နေရဘလောက်တော့၄ချိန်ဘလောက်တော့မှတ်မိလားစပယ်ဘူးကျိုးလျှောက်ပဲတွေ့တစိုက်ပဲရှိရကြောင်းပြီးပြီလားမသက်တဲ့လင်းရှိုးဟိုဟာလေး6သိန်းခွက်တန်တရံကြအောင်မသိ6သိန်းခွက်တရံကြအောင်မယ်โอเคမမတဲ့တဲ့လေး6သိန်းခွက်တန်တရံကြမအောင်မယ်ရှင်6သိန်းခွက်တရံကြမအောင်မယ်မင်္ဂလာပါမိုင်းစုမြတ်ရေးဒီမှာစိတ်နှကလေးတန်တော့ယူထား6သိန်းခွက်တန်မတန်တန်ချက်လန်ထွက်တန်ရက်လန်ထွက်ပါရှင်ဒါလေးက6သိန်းခွဲပါမဆုမြတ်ရေဒီမလေးလင်းရှို့တာ6သိန်းခွဲပါ6သိန်းခွဲတရံကြံမယ်9သိန်း6သိန်းခွဲတရံကြံမယ်9သိန်း2ရံကြံမယ်9သိန်း2ရံကြံပါမယ်နော်ဒီဆွဲသီးလေးပိုင်ကြီးကိုပြောပြအောင်အခောက်ဆွဲသီးလေးအခောက်ဆွဲသီးလေးနော်အကွက်နဲ့ထည့်ပေးမယ်ဆိုရင်လက်ဆောင်မပေးရသေးဘူးแชร์ပေးထားအောင်နော်ကိုယ်လက်ဆောင်ပေးတော့ပြင်ဒါလေးညနေရောင်းပေးမယ်အမိုက်စားတွေဒါတော့ပြောရပေါ့နော်ဒါလေးညနေကြလိုက်ကြကြည့်ပြီးရှောက်ဆောင်လည်းရောင်းပေးမယ်ရှောက်ဆောင်လည်းရောင်းပေးမယ်ဆိုတာဒါရအာမတမဏီကအနီကွက်လေးဝတ်တယ်လို့မျိုး brand တွေပေါ့နော် Zara H&M brand 41 1 Onewear Uniqlo လပိုက်ဆိုပြလာ branded တွေတောင်မှမတတော့ကြတော့အပြင်မှာ9000 8000အနေပြီးတော့3,000 2,000အထိရှိတယ်အကွက်တွေက Zara တို့ဘာတို့တွေက3ကျော်ရှိတယ်အဲ့ဒါတွေကိုမှမတတော့ကြတော့လုံးဝ brand စစ်စစ်တွေနော်ဘန်ကောက်မှာသွားဝယ်တယ်ဆိုရင် brand စစ်စစ်ပေါ့နော်ကိုရှိမှာကြတော့ကိုတိန်နာကြထဲပေါ့ကွယ်အဲ့ကိုတိန်နာထဲကို short coat မျိုးထိုးပြီးတော့အစ်တိုက်ဒီလိုမျိုးတွေ packing ပတ်ပေးထားတာညနေခင်းရောင်းပေးမယ်အဲ့လို packing ပတ်ပေးပြီးတော့ခါကြတော့မှအသက်က6000နဲ့ပြန်အောင်ဆိုတော့တအားတန်တယ်ပြန်အောင်တော့မှနောက်ဆုံး12,000ထိရောင်းလို့ရတယ်အစ်စ်လိုပြန်လုပ်ပေးထားတယ်ဒီလိုမျိုးတွေနော်ဒါလေးကိုမတက်နေလိုက်မှလက်ဆောင်ပေးမယ်ရှင်လက်တိုင်းဘယ်လိုယူရလဲတဲ့လက်တိုင်းကကြတော့ဒါ78ဒါဆိုရင်20မတက်ရဲ့ဒီလက်မသည်20လက်မသည်20ဒီလက်ခက်လဲ78ဒါဆိုလက်တန်း107ဒါဆို73,455ထိရတယ်เนาะအဲ့လိုလေးရှိပါတယ်အဲဒါဆိုရင်တော့လက်တန်း79တို့ဘာလို့ဝတ်လို့ရပါတယ်ရှင်နေတူးကျိုးက39တချံမတ်တနာဟိုက12သိန်းနဲ့ဘလောက်တော့12သိန်း9000ရွှေလေးချိန်ဘလောက်ပြောလိုက်တာဟမ်39တချံအယောပြီး39တချံမှတ်နေလေဟုတ်တယ်39တချံတားတွေတက်တာနေလို့လား
ငွေလွှဲလိုက်မယ်ဒီနေ့ပို့ပေးလို့ရလားဒီနေ့ပို့လို့ရတယ်ဖူးတက်ဆန်ဒီနေ့ပို့ပေးမယ်ဖက်ထုတ်ကျိုးရောတဲ့ဘလောက်ပါလဲအမအဲ့ဖက်ထုတ်ကျိုးက9ရွေးလောက်ပါမယ်နဲ့ထင်တယ်ကျမကိုကြီးဖက်ထုတ်ကျိုးဘလောက်ယူထားတာရောအယော့ကိုကြီးအာနှစ်ချက်တက်ထားလားကိုကြီးလိုလို့မရဘူးဆဲမှာရမှာဖက်ထုတ်ကျိုးအယော့စိုးတီတီယူနေကြ9ရွေးလား9ရွေးတယ်ဟုတ်တယ်တက်လေ9ရွေးတယ်ရိုးရိုးကျိုးဆိုရင်တော့ရိုးရိုးကျိုးဆိုရင်တော့တန်ကျိုးကုန်းပေါ့နော်ဒီလိုတန်ကျိုးကုန်းကိုမှဟိုဟာ၄ချိန်ကဟိုဟာပေါ့10သိန်း17သိန်း12သိန်း13သိန်းဆို5ရွေးပဲပါတယ်အလေးက5ရွေးပဲပါတယ်နော်နေတိုးကျိုးရိုးရိုးဆို6ရွေးပဲပါတယ်ဖက်ထုတ်ကြတော့ဒီဟာဒါဆိုရင်တော့6ရွေးပါတယ်သူကတော့နည်းနည်းခက်တာဆိုတော့ဒါကြီးဆိုရင်6ရွေးပဲ6ရွေးပါတယ်ဒါကကြတော့9ရွေးပါတယ်တဲ့လေအားကြောင့်9ရွေးပဲယူထားတာအား9ရွေးဖက်ထုတ်ကျိုးကအယော့9ရွေးနော်လက်ဆောင်ထည့်ပေးအောင်တော့ဟုတ်ထည့်ပေးမယ်ရှင်ဟုတ်တယ်မမသက်အရန်တက်တာနေလို့မှားသွားမှာဆိုတော့ဟုတ်တယ်အခုဈေးနဲ့ဆိုတော့မရဘူးပေါ့အခုကဈေးကတအားတက်သွားပြီမနေ့ကမသက်နှစ်ပြန်တက်မယ်နှစ်ပြန်တက်မယ်တက်မယ်နဲ့အပြင်မှာတော့တအားကြီးတက်နေပြီအပြင်မှာတော့တအားတက်သွားပြီမကြိုက်ဘူးဒါပေမဲ့ကိုကအရင်ဝယ်ထားတဲ့ဈေးနဲ့ရတာဆိုတော့နောက်ထပ်ဟိုဟာဆိုရင်ညနေဟိုဟာတော့ပေါ့ပသက်ဦးက2နာရီဆိုတော့ညနေ9နာရီလောက်ကျရင်တက်တော့ပြန်လာအစမ်းအစ်စ်တွေနဲ့တတုတ်ပြန်လာမယ်ဒါပေမဲ့အဲ့ဒါတော့တက်ဆေးဖြစ်သွားပြီအဲ့ဒါအမှန်တိုင်းပြောတာညနေ9နာရီမှာတတုတ်လာမယ်ဆိုတာဗရင်းပစ္စည်းတွေကအပ်ထားတာမှားထားတာတွေကရမှာလေမှားထားရမှာလက်ကောက်တွေအများကြီးရမယ်နှာထောင်းတွေရမယ်ဆွဲကြိုးအစ်စ်တွေရမယ်ကလေးအစ်စ်တွေရမယ်အဲ့ဒါတော့တက်ဆေးအခုကတော့အခုနဲ့ပိုင်းထီတာရှော့သေးပဲအမေလိုဒီကျိုးဆိုလည်းအရင်ကရှော့သေးတိုင်းပဲသွားတာပဲမေလိုဒီကျိုးရှိရတယ်ဖတ်ထုတ်လို့ရှိနေပါတော့အမကိုလည်းပို့ပေးတော့တဲ့ဟုတ်တယ်မသက်တတနေလို့ပြောတာပါတဲ့လက်ဆောင်ထည့်ပေးတဲ့ခုတစ္ဆန်6သိန်းခွဲတန်တည်းရယ်သွားရည်နော်ခုတစ္ဆန်လေးဒီတက်မကစိန်တွေတွေလည်းအများစုဆောင်မိနိုင်ပါသေးရွှေတွေလည်းအများစုဆောင်မိနိုင်ပါသေးစက်တွှွှေရွှေတန်ပါဒီတက်မကအများကြီးအပေးနိုင်ပါသေးလို့စုမကောင်တောင်းလိုက်ပါတယ်ရှင်ကျေးဇူးတင်ပါတယ်နော်ငါမျိုးလေးတွေဒီပုံလေးတွေကြိုက်ကြဆိုဆက်ခွင်းချော့ယူတာယူပြီးတော့မှအသေးတဲ့ပြန်မှလို့ရတယ်နော်အသေးတဲ့ပြန်မှလို့ရတယ်ကြောက်လေးနဲ့လည်းကြိုက်ရင်ကြောက်လေးနဲ့ပေါ့နော်ကျမွေးငါယမွေးနဲ့နှုတ်လောက်လာမှာနင့်ရှိရဟုတ်တယ်သမီးချန်ဟိုယမွေးကဘူးယမွေးကျမွေးရဲ့ဈေးကြီးရဲ့နော်အင်းကြီးစိုက်ကြီးငားတဲ့ထည့်ပေးမမရဲ့ဟုတ်ကဲ့ပါအင်းကြီးစိုက်ကြီးအင်းကြီးလေးလာနောက်ကတော့အင်းကြီးလေးဖူးဖူးရဲ့ရှမ်းမောက်အင်းကြီးနောက်ကပြခန်းဒီဟိုကတလက်စားတယ်တချို့ကြညနေလိုက်ကိုမချီအောင်ဒါကမတက်တာလက်ဆောင်ပေးဖို့ပေါ့ပေါ့တင်ထားတာရှမ်းမောက်ပြပေးလားရှမ်းမောက်ပြခန်းလာအောင်နောက်ကအဲ့ဒါ brand ကြီးပဲbranded တွေပဲ Zara ပါတယ် H&M brand ပါတယ် Forever 21ပါတယ် Onewe ပါတယ် Uniqlo ပါတယ် Levi's ပါတယ် brand တွေကြီးပဲပေါ့နော်ကလေးအသေးနှောင်းဟုတ်ကဲ့ကလေးအသေးနှောင်းရှမ်းမောက်တော့ယူခိုင်းရှမ်းမောက်လည်းရှမ်းမောက်လည်းရက်ဆောက်တဲ့ဆိုတော့3လိကခိုင်းရတယ်ဒါရက်ဟုတ်ကဲ့အဲ့ဒါမာကြီးမ H လေးကိုမာ H လေးကိုမာမအဘကဇာတာဝင်လေးပြီးပါဦးငါလက်ဆောင်ပေးဦးမယ်မအေးအချီလေးတို့ကတော့မအေးရိုက်မိမလေးလားအော်ကျော်6000ပူဆိုးပဆက် brand ကြီးတော့တန်တာအမလိုက်ဒါသိန်းကျော်ကန်းရှိတယ်သိန်းကန်းရှိတယ် ONDO NAP Y နေပြီ ONAP ရော့ဖြက်ဘာတော့အသိန်းတစ်တောင်းဆိုရည်ဗန်လိုက်ပြီးယူလိုက်တယ်ဒီကတမျိုးငါရှူရောင်းရမလားဟိုကကာစမာအထည်ဝယ်ရမလားရှူဝယ်ရမလားမသိကွက်တော့ဖြစ်သွားပြီနော်ကဲအဲ့လိုပြပြီးအောက်ချပြီးမြင်ပြန်ခောက်ခိုင်းလိုက်မညို့ခောက်ခိုင်းခောက်ပေးနေစိတ်မဝင်စားဘူးလားနေတော့ရှစ်သုံးဟိုကနေယူလိုက်တသိန်း6000နဲ့ယူလိုက်တစ်ဖက်ကို8000ပေါ့ကွာထားလိုက်တော့ရှမ်းမဲ့ပါလားအဲ့ဒါကြီးတက်တယ်အဲ့ဒါကြီးထည့်ပေးလိုက်အမမောင်ငားတဲ့ဟောရှယ်ပေးတော့တော့မတက်ဘူးမအကွက်လက်ဆောင်ပေးမလို့ဤဖြိုပနဲ့ထည့်ယူမှာအေးရွှေชวยอ่ะนี่อะเถอเปี่ยวกองจมัดผอดได้บาบวยลุเวียมาไม่ติดเพชรอินจีไซจี้ปอมบลาวที่ยาแล้วไม่ตัดที่ยาอ่ะบ่เล่นส่องแล้วแท้ไปแม่เลยไซจี้ปาล่าไซจี้ฤจีเว้ยย่อญมะแล้วญมะเทียนอ่ะญมะหลุดตาสรแล้วย่อด่ามายูวะวะเทล่ะไม่ติดอ่ะมะมาอ่ะง้าแห่ไปไล่တော့ง้าไล่ด่าเลยอ่าไม้นี่ยอเย็นนี่ไม้ด่า6000จ้ะง้าแห่มา3000 6000สรชุบขะเว้ยสิเดชีตาก็ลงว่าอีแฟ่ပြီးတော့
လုံးဝဒီချိန်ကျစောင်းနှင်းရောက်တော့မယ်ငွေမိုးစောင်းဆက်နေရတီကိုလို့ရတယ်အကွက်အဲ့ဒါလေးရနော်ငားတယ်အေးစိတ်တွေပြောင်းကုန်ပြီရော့ဒါကြတော့မိုက်ဝဝါထီမိုက်ဝဝါထီရန်နာစိန်ကြောက်စက်တောက်တက်ကစားနိုင်ပါသည်ခုနတော့ရန်နာခုနမကောင်မြဲပါသည်ရော့ပြန်ရှိတ်ပြလိုက်တော့မှငားတယ်မမဟုတ်ကဲ့ဒါကလက်ဆောင်ပြီဟိုဟာအိတ်ရှိလေးကိုကြာခံဝင်ပြီးတက်တက်ပြီးမှာတက်တယ်ရှင်နေကူးလိုက်တော့ချိန်ပြန်မှာညင်းပြန်အဲ့ဒါကြီးနိုင်မှာလေဟိုက်ဟိုက်မင်းနားငားတာယူတော့အာမေညောညောပြီးချွေလဲရအောင်ခဏပြလာမယ်ဒီမှာဆောက်တယ်ဒီမှာတဆုပ်စာလက်တဆုပ်စာဒါမှမဟုတ်ဒါရှော့ဖို့မျိုးထုတ်ပြောခါကြတော့မတက်ကလည်းအကုန်ခိုင်းတယ်မတက်ရဲ့ဒီဇိုင်နာယူဒါလုပ်ပြောလို့ဆိုပြီးရှော့ဖို့မျိုးထုတ်ပြီးတော့အရှော်ကြီးငှားပြီးမျိုးထုတ်ပြောခါကြတော့မှအာဟိုပါပေါ့နော်ပြီးနေရပဲခြီသားစစ်စစ်အေးအေးတိန်ကြီးကနန်းကိုမှရှောက်ဆောင်လိုက်ရတာဒါတိန်ကြီးကနန်းအော်ပြတော်တော်ခါလိုက်ရလိုက်ပါလားငါရွှေရောင်းလာလားဒီအမကြီးအထည်ရောင်းလာလားနဲ့ထင်နေဦးမလားပြတော်ပါဟုတ်ပြတော်တယ်ဟေးအစည်းနဲ့နောက်ကနေပွင့်ပေးပြလိုက်တော့မယ်အငားတဲ့လုံးလားဟမ်မိုင်းဖြည်းဖြည်းငားတဲ့ရှံပေးပါတဲ့ဒုမိုင်းထွေးထွေးငားတဲ့မသိငားတဲ့မိုင်းတော်မောဘာဘာရောင်းရအောင်ဥဖောက်တဲ့တွေကဝဲနေမှာညီမလေးဤဖြိုးငားတဲ့ဆိုင်ကကြတော့ဆိုင်ကြီးရဲ့ပုံမှန်ဆိုင်ရဲ့ဒီဆိုင်ကြီးကမှဆိုင်ကြီးမှာပါအောင်ငားမှာရှိလေအောင်လေးကိုထည့်နော်ဒီပြတဲ့အောင်လေးကိုမိုင်းအရှိလေးကိုညီမလေးလားမိုင်းလားမသိဘူးထည့်လိုက်တော့ဒီလိုပြန်ပိတ်အောင်ပါဒီမှာဒါလေးပြန်ပိတ်လိုက်တော့ချိန်လိုက်တာချိန်လိုက်တာနေတော့ကွလေနေတော့ကွလေချိန်လိုက်တာအီဖြိုးပစ္စအီဖြိုးပြားလေနေပြားနေလေးနားလိုက်တာနေလေးနားဟောရိုက်လေလားဟယ်လိုအားလုံးမင်္ဂလာပါရှင်ဒီနေ့မှဆိုရင်အကွက်တွေနော်Zara H&M Forever 21 Onyx Uniqlo Lavi ဆိုပြီးတော့ခါကြောင်း9800ကနေတိတ်တိကနန်းထွက်တော့เนาะ9800ကနေတိတ်တိကနန်းပေးရတော့အစ်စ်ဆိုရင်ပြောတာပေါ့เนาะအစ်စ်ဆိုရင်အဲ့လိုပေးရတဲ့အထည်တွေကိုမတ်တတို့ရောဝါကြီးမှာငွေလျှောက်ဆောင်နဲ့ရောင်းပြမှာဖြစ်ပါအခုကရွှေရောင်းနေရကွာရွှေရောင်းရနေပြီးတော့တိတ်ရေအကွက်လေးအကွက်လေးပါတိုက်တယ်ခါရက်ခဲ့သေးပါဆိုပြီးရွှေဝဲသမားတွေရပါเนาะရွှေဝဲတဲ့သူကမင်းကလေးကိုယောက်ျားလေးကိုထွက်ပါတယ်ဒါရီုံမှာမတ်တတို့ကအစ်စ်တိုင်းပြန်ပြီးတော့ခါကြောင်းချော်ဖို့မီအိုးထိုးပေါ့เนาะအဲ့သူများကိုပြန်အပ်ရတာပေါ့ကွယ်အဲ့လိုမျိုးရှော့ဖို့ဒါဆိုမင်းကလေးရှမ်းအိတ်လေးပုံစံလေးထားလိုက်တာရှော့ဖို့မီယိုထိုးပြောခါကြတော့ပြန်ပြောခါကြတော့ဒါကြီးကိုရှော့ဖောင်းနဲ့ရှော့ကခုကမီယိုထိုးကပြီးရင်အဲရာတွေပယ်ရာတွေနော်ကျဲဒီဟိုအခါလေးညတချို့ဆိုတာကိုနေတာဆိုတာကျဲဒီပြစ်သားပါလေးပေါ့နော်အဲ့ကျဲဒီပြစ်သားပါလေးမကုန်ပြန်ခင်များအကုန်တန့်စင်ပြောမှဒါကြီးကငွေရှော့ဖောင်းတဲ့နေတော့ဆက်ပြီးပြန်ပါလိမ့်ရှင်ဘောဝါဒနာပါလေးဘာဘီကွက်တို့ပါလို့ဆိုလဲအဲ့လိုမျိုးလေးပါတော်တော်လေးညာတယ်ငွေ6000လဲဆိုတဲ့နဲ့ပြန်အောင်မမရဲ့ဆို8000တက်တာရ8000တက်တာပြင်းတက်တာရရောင်းထားလို့ရတယ်အစည်းတွေအစည်းတွေပဲသွားလှုပ်လိုက်အစည်းတွေအစည်းတွေတော့မပြီးငါကပဲပြတော့မယ်ဒါဆိုရင်စွန့်လို့မှာနော်ယူနီကလို Zara H&M ဘရန်မဟိုအိမ်မှာခန်းညာနော် Onyx AliExpress လဘိုက်နော်အဲ့လိုမျိုးလဘိုက်တို့ပါလို့ပါတယ်ဒါဆိုရင်စွန့်လို့မှာနော်ဒီလိုမျိုး brand တွေနော်ဒီလိုမျိုး branded တွေကိုပစ္စည်းတွေကိုရရှိမှာဖြစ်ပါတယ်။ဒါတွေကိုမသက်အောက်အတွင်းသားအထိအဲ့လိုမျိုးမပြတော့အတွင်းသားရေဆိုလဲရှုံရှုံသား quality အစအရင်ကောင်းတယ်ဒီလိုမျိုးကျဲသည့်ဒီလိုဝဲအသေးလေးတော့အပိုနဲ့သွားတာနော်။ဒါအပိုနဲ့သွားတာပါ။ဘန်ကောက်ဘက်တွေမှာမှာပေါ်ဝဲတယ်။အသစ်ဆိုင်တွေမှာဝဲတယ်ဆိုရင်တော့အဲ့လိုဒီလိုမျိုးပေါ့နော်။ဒီလို branded တွေကိုတသိန်းနှစ်သောင်းလို့ပါလို့ရှိတာပေါ့ကွယ် branded တွေကအခုမသက်တို့ရှိမှာရှော့ဆောင်လိုက်ရတယ်ဆိုတာကိုနေနာကြောက်မှုကိုနေနာကြောက်မှာကီလိုနဲ့လာတဲ့အထုပ်တွေမှာမသက်တို့ကရှော့ဖို့တန့်တယ်မီးဝှို့ပြောခါကြတော့ဆိုင်ကြီးတွေမှာပြန်တင်လို့ရရောင်းလို့ရအောင်6000ဆိုတော့လက်ကားချင်းနဲ့ပေးရဖြစ်ပါတယ်အမှန်တော့ဒါအစီလိုက်ဒါဆိုရင်တပိုက်တဲ့ H&M brand ပေါ့နော်ဒီအန်ဖူလီတီတပိုက်တဲ့ဒါတပိုက်တဲ့ပါနော်တပိုက်တဲ့ H&M brand တွေဖြစ်ပါတယ်နော်ဒီလိုမျိုးအစီတွေပေါ့ကွဒီလိုမျိုးစီတက်တက်ဆိုင်ဒါတွေးလိုက်စိတ်တွင့်နေရခရမ်းလေးလောက်လိုက်တာခရမ်းလေးဖြစ်ပြတွေးလိုက်စိတ်ရောင်းနေတဲ့အချိန်မှာတိုက်ရအကွက်တွေထည့်ပြောဆိုတော့အကွက်တွေလိုသလားဒါရီကမတက်တော့ကြတော့ဘူအောင်မဲ့ဒီအကွက်တွေပုတ်တွေပေါ့နော်ဒီဆောင်းဘက်အတွက်တီးတန့်ထားတာလုံးမဲ့ကြတော့စက်တို့ဒီဘက်မှာမတက်သမီးဖွင့်ထားတဲ့အစ်စ်ဆိုင်တက်ဆိုင်ရှိရမတက်ဘူးလောလောဆယ်ချွေလိုက်ရောင်းနေရပေါ့နော်ချွေလိုက်ရောင်းနေချွေကြတာချွေလိုက်ရောင်းနေတဲ့အချိန်မှာအဲအကွက်လေးပါရောင်းပြုံးဆိုအကွက်တွေပါပဲခါရောင်းနေဒီကိုနေတာဆိုင်ရဲ့ရှိရဆိုင်သုံးဆိုင်ပေါ့နော်ကိုနေတာဆိုင်ပါဆိုတော့ဒီလိုမျိုးအမဆိုင်ဒီကတော့မတက်ကဒီကိုနေတာနဲ့အောင်မြင်ခဲ့တာဖြစ်ပြီးပဲဒါလက်ငုတ်လက်ရည်လေးကိုမစွန့်ခွာသွားဘူးပေါ့နော်ချွေရောင်းလေဒါကိုနေတာရောင်းမှလေအခုချွေပြန်လိုက်လို့မှဖြစ်ပါတယ်တလက်စားလေးကြောင်းကြောင်းပြလိုက်တာပါပြည့်စုံကြပါလေရှိချာအိမ်ကလည်းမကြိုက်ရည်မတက်ရောင်းမှများဒီမှာအော်လုံးစိတ်စင်လာပါပါနဲ့တန်တန်လေးနှက်လာလေးတုတ်ပြီးထားလို့ဖြစ်ပါနော်ချွေရောင်းနဲ့ချွေတော့ပြီးတော့ပြီးတော့ပြီးဘယ်လိုကြားဒီ
ชอบเอาตั้งเสร็จมีตาลีตาแบรนด์นี่เปียวอย่างไรเนาะก็ต้องเราอย่างเลยอ่ะเนี่ยต้องก็ต้องเราอย่างเลยสาดอลุ่มเลยสิอะไรใจดีว่าผมเปียกสาสุขภาพเยอะๆอ่ะแม่งเราเอากระจุดลงหมดเนาะจุดลงเนี่ยอปัวอูยักษ์กับอูอะไรอ่ะเอ็งยูมาตัวอยู่แดงกูเลยแล้วผมยูทัวร์แต่งเสร็จมีตัวชอบยูทัวร์มีตัวมา ถ้าเรียนก็ยังมาไม่เรียนกันยังก็ได้ครับเรียนนี่ไม่เอ็นดี้อ่ะอะไรของเราเนี่ยอะไรของเราเนี่ยตัวนั้นเสร็จแล้วน่าจะมาอย่างไรสุดยอดจะได้ตัวน่าจะมาดูไม่มาเสร็จแล้วเสร็จน่าจะมา เอชิเลียนั่นเซนตัวตู้ซีเนี่ยตัวเราโน้ตเองเนี่ยครับยูโรปิวซีตัวนี้กาลาวมาดีอยู่ดีแต่ยี่กันนั่นสิอ่ะอีอะไรบอกมาอีโซโนมาโรลับไฮเดซาราดิเอชเชมเบรนพอยบ้าตอนดีกว่าโอเนบีกว่าเนาะยูนิคโลเรบารียูนิคโลแบรนด์นี่บารีส่วนเอลโลมิโออะเบียมาโซเดียยาคันน้องกอดตัวน้องพี่อ่ะบอกเนาะเดียยาคันน้องกอดตัวแต่ตีนน่าตาว คนเราต้องเชื่อต้องอธิบายได้ดาวิเม่ชาวเราไม่ไปหัวแล้วชาวเราไปเบียวแต่ต้องย้อนเลยยันหรอชาวเราไม่ไปหัวเลยไม่เบียวอีโลอ้าวก็จูดลงเนี่ยสวยดาวมีเฉยเนี่ยสวยยังไม่เด็ดถ้าหนุ่มมือสาวเสียดีก็ลุยยาเลยเบียนเมรีมันจะดูเทโทรทงตรงโต๊ะได้ตรงนี้สวยเลยมือชาวเราแต่เนี่ยหรือชาวเราไม่ชิวมือชาวเราก็ลุยยาเลยมิวบอมาสวยเลยเสียงลุยยงนี่มาลุกลุกกะลีดีสวยเลยอาโซโนมาอาโซอันโออันนี้เนาะโซโนมาเบรน เอ้าลมโยสวยใส่ยอดลมโยนี่มาสักเอาเลี้ยวเว้ยก็มาเลี้ยวจ้ามามาอยู่เอากระโหลกเว้ยลอยยาเข็มเนาะตาลีอะช่วยย้ายอะไรมันยังไงเนาะอันนี้ก็เลี้ยงไปเอ็มมาไงไปเอ็มมาไงตะกวดยาวไปงานย้ายมาเลยมาไอพี่ยาวใครต้องมีแผนก่อนหรอย้ายมาเลยย้ายไปแบบนู้นเลยสุดยอด งานได้มาด้วยแม่เราก็มันในใจเนาะแค่ถูกเนี่ยไอ้เนี่ยเดชาชอบพวกมีโอทูตั้งเสียงไอ้ราบานยาดีกว่าอากงเพทาร่ะเพทาร่ะเนาะไอ้ราเทวะอากงเปย์พี่มาตาอัตตะมาปีหาสิบไปไอ้ท้องโลจริงเลยยาเลยอีโลลองโลจริงมาตั้งชิมาแล้วตายอยู่แม่ลีรัวรัวเนาะปีอากงเด็กกันอันนี้ประกาศตัวเองสุดแล้วไปย้ำเวรเลยแม่ลีเกียร์โกปี้ยังปะกู้ปะกู้ว่าเราจะเอาเวรปะกู้ว่ากาสมาอยู่เสียงเนาะยูเกตัวเลยแอนจีแบรนด์ แล้วส่วนอันดาจีอันดีแบรนด์เนาะกับแบรนด์โอมาดีตัวก็ตลกอ่ะก็ใส่ใส่เลยไม่น่าไม่ต้องมีวัวดอกแบรนด์บอกไว้กูรีวัวดาวสุดหรอกไม่ต้องมีเงี้ยก่อนกูดูแล้วเดี๋ยวอะไรก่อนไอ้ทุกคนนอนตัวหลับอยู่อะไรมาแล้วส่วนใส่จีอุบาใส่ดีกว่าเนาะอุบาใส่ดีอะไรอยู่ป่ะไม่ใส่ดีแต่ส่วนยาวจ้าลิ้วก็เลยยาวยาวจ้าลิ้วไม่ต้องลิ้วเนาะจ้าลิ้วเนี่ยมีเส้นเลยดิ อยากจะรีวิวที่เนี่ยมาอันนี้เลยดิเขาช่วงหลังตัวรู้นี่เนี่ยแต่เนี่ยรู้เบียวเบียวแต่เนี่ยใส่ดีแต่เนี่ยสุดรอแค่ไหนมาตะเก้ายาวยาวดูนี่คือไงนี่คือเลี้ยวหุ่นเดียบมาเลยเนาะยาวๆเลี้ยวไม่เคยอายุวะทำไมครับคงมีเดียบดิแต่ที่เสียเลยไม่ต้องสั่นยาวเลยเลยทำไมเราต้องสั่นเลื่อนยาวอะไรอย่างชุดเสียว มันนี่เมียยูไล่ด่าเลี้ยวส่งมาเตี้ยวส่งยิ้มส่งสวยตัวบีนู้นยังมาเรียนนั่นนู้นเลยเนี่ยมาได้เอามาเนี่ยโยกเสร็จแล้วมันเลิกได้ก็เลยเลิกจะเอาเป็นยาเอ็งเนี่ยเว้ยที่ที่ที่จะส่งสารส่งไปเอ็งอยู่มันจะยามันจะส่งสารแล้วทุกคนอะไรแล้วที่จะทำอะไรแล้วทุกคนอะไรแล้วน้องก็เจอแล้วไม่ใช่อายุเมียยูก็ดูเลยอ่ะ ดิมาแล้วเทนี่จะส่งสารยาแล้วเทนจะส่งสารแล้วว่าเขาไม่ส่งหรือจะส่งสารไอ้จะส่งสารไอ้ดีมันได้หรือรู้ไว้ยาวจ้าใส่มันได้ขนาดกว่ายาวจ้าใส่ยาวจ้ายาวจ้าลิใส่แต่มาบุหรี่ยาเลยยาวนี่คืออะไรเนี่ยตัวแทนเนี่ยมาที่จะเอากันกระสอบเลยที่ใหญ่กว่าเลยค่ะพี่บอกมาเลยที่ใหญ่เลยที่ใหญ่มาเข้าว่ามาเลยเลยที่บุ๋มมาดา
ါအသေးဆုံးအိမ်အသေးဆုံးအိမ်ကြီးလက်တဆုပ်စာတော့မှဒီမှာကိုနဲ့ဝယ်ဝတ်စတိအကိုက်ကြရပါတော့။အကိုက်ကြပါလေရှင်။တန်တာကိုပြောပြရောဖြည့်ပြီးခု။ပေါ်ပြီးနေရာလဲနေရာနေထပြပါလား။ဟာတော့ထိုက်ပြီ။ဘယ်ဘာလို့ဖြစ်ပြ။အာပြလို့ပြောသိချပြမှာဒီမှာဒါပလဲပြီးရိုက်ပြီးနဲ့သူကဖြုတ်ပြတာရှည်ပြီးတော့ဒီလိုရိုက်ပြီးနေလားရိုက်ပြနေနဲ့အဲ့လိုမျိုးပလဲပြီးပေါ့နော်အဲ့လိုရိုက်ပြီးနေနဲ့ဒီလားဖြစ်ပါတယ်ဒါပလဲပြီးပေါ့နော် quality တွေအကောင်းကအမိုက်စားအဲ့ဒါကိုရှောက်အောင်ဆိုတန်တာပေါ့ကွယ်ကိုနေနာကြပဲပြေးလို့နော်အစ်ကိုပြေးပြေးတင်ကြီးကနန်းပြေးမတော်ဘူးနော်6000 9000ပြေးမတော်ဘူး6000ဆိုရင်တော်ပြီအဆင်ပြေနေနော်အဲတလက်စားတယ်ကိုကဝါနာပါတယ်ယောက်ျားဝတ်မှာပါတယ် site တွေတော့ယူလို့မရဘူးဒါပေမဲ့ကြီးတွေကြီးပဲပါတယ်အသက် site ဆိုရင်ဆောနာပြောတယ်လို့ယောက်ျား site ပဲနော် site ကြီးတွေကြီးပေးပါလို့ပါလို့တော့မရဘူးအကုန်လုံးက site site ကတော့စုံမယ်ဒါပေမဲ့တအားသေးတာမပါဘူးမိန်းကလေးယောက်ျားလေးရောမယ်ကဲအဲ့လိုလှလာလေအကုန်လှတယ်အကုန်အတက်ကိုလှသေးတယ်ဒီမှာကြီးအတက်ကိုလှသေးတယ်ဒီဘက်မှာအရှိလိုက်ကြီးနော်မသက်တို့ဟိုကအထုပ်ပေါင်းများဆိုတာအထုပ်ကိုရာချီဖောက်ပြောခါကြတော့အထုပ်ပေါင်းများဆိုတာဖောက်တာဒါအထုပ်ပေါင်းများဆိုတာဖောက်မှ short ဟိုပစ္စည်းညံ့တာတို့ပစ္စည်းမကောင်းတာတို့ဆိုဖဲဖဲပြီးမှ short ဖို့တန့်စေမျိုးတွေတိုက်ပြီးရင် gateway နဲ့ထုပ်ပက်ကနေပြန်ထုပ်ပြောမှတိချာလုတ်ပေးထားတာနော်မသက်စခက်ကြိုက်တယ်အဒီချိုကျေးဇူးပါအဲ့လိုလှလာလေလှပါရဲ့ရှင်ညီမလေးရေနောက်ထပ်เสร็จถ่ายโยมเนาะเด้ဟုတ်แก่ပါ my max เองอ่ะแท้30ဖြစ်သွားပြီ site เนี่ยป่วนเนี่ยมาอี site address ကိုစိတ်မပူနဲ့ site ကป่วนเนี่ยตะเต้หลีๆလေးတွေဟိုအဲ့လိုမျိုးမပါဘူး site ကจ่าတော့ခါจ่าတော့မတက်တော့ main ကလေးမတက်ဝတ်တဲ့ site ဆိုရင်กว่าယောက်ျားလေးပါဝတ်လို့ရတယ်เนาะအာမျိုးအထယ်လေးမှာထားဘယ်နေ့လောက်ပို့ပေးမှာ my ဆန်းဆန်းမော် my ဆန်းဆန်းမော်ဒီနေ့ delivery ဖွင့်ပြီဆိုတော့ဒီနေ့ပါမှာเนาะ my ဆန်းဆန်းမော်ဒီနေ့ပါပါမယ်ရှင်ပါရစနာမအရင်ထဲတွေမယူဘဲနဲ့ဒီလိုဒီထက်အထက်ယူလိုက်ပါလားဒီထက်အထက်ပေးလိုက်မှာစောင့်ပေးလို့ဒါတော့ short ဖို့ခါတွေမယူထိုးခါတွေ short ဖို့ခါရဲ့ဒစိမ့် short ဖို့ခါပြီးရင်ဂတ်ထူထဲကဂတ်ထူတွေကလည်းဒါစိမ့်ကြီးတယ်ကွယ်ဝယ်ရတာပေါ့သူတို့ဝယ်ရတာသူတို့အပြက်ပေးရတာမသက်တော့ဒါကြီးကကြတော့ဘလောက်လောက်ကိုးတော့ဆိုတစ်ထည့်ကို900တဲလေး100တဲ့ဝယ်ထားဆိုရင် 9000 မသက်တော့ 9000 စိုက်ရတယ်ပေါ့အဲ့လိုထည့်ပေးရမှာငွေလွှဲကျင်လို့တဲ့မိုင်းဖူးသစ္စံစိန်နှတောင်း6သိန်းဝန်းငွေလွှဲကျင်လို့တဲ့ဟဲ့မိုင်းဖူးသစ္စံစိန်နှတောင်းငွေလွှဲကျင်လို့တဲ့နော်မျက်လုံးမှအလွယ်နှစ်ခန်းမှမာနကဲမတအထယ်ကိုစိတ်ပါတော့ပြန်ရွှေညနေမှရောင်းတော့မယ်ရွှေသိန်းလိုက်တော့ရွှေသိန်းခန်းလိုက်တော့လိုက်ခင်အောင်ပြမာလိုက်ခဲ့မှာတော့ဒီနားနေမအမယ်ဟာနားမှာမတအထယ်ရောင်းလိုက်မယ်ရွှေရောညနေတကြော့ရောင်းမယ်ရွှေရအစ်စ်ဆက်ဆက်ပစ္စည်းအစ်စ်ဒီဇိုင်းမျိုးစုံတွေကိုညနေခင်းထည့်ရောင်းမယ်ညနေခင်းထည့်ရောက်မယ်ငားတဲ့လိုချင်လို့တဲ့အိတ်ဆဲဆိုပြတော့ဝယ်လို့မရတော့တော့ကြာအိတ်ဆဲပါမလန်ဟိုကဖြစ်မှာဆိုလို့ site ကကြတော့ပွင့်တယ်အိတ်ဆဲဆိုပြီးရေးထားတာမဟုတ်ဘူးကိုနေနာကြမှာဒီမသက်တို့နိုင်ငံသားအထည်တွေကဒါနိုင်ငံသား brand တွေမြန်မာနိုင်ငံမှာသာဆွန်တာ small million လက် site အိတ်ဆဲဆိုပြီးထွက်တာဟိုကနိုင်ငံသားအထည်ရကြတော့အဲ့လိုမျိုး small million လက်အိတ်ဆဲဆိုပြီးတိတ်မထွက်ဘူးသူကနော်တိတ်မထွက်ဘူး site တွေတိတ်မပါဘူးအဲ့လိုလေးတော့ရှိတယ်နော်မနှွယ်လေးဝယ်ဆိုင်မယ်နော်ဟုတ်ကဲ့ပါဟောအမေပြောချင်တာဒီဘန်းကို၃ယောက်လောက်ဝိုင်းမလိုက်ပါလားလို့ရှင်းတော့အကြကြလို့မကြဘူးလေလူလောက်လူဖြစ်ပြီးတာလေးရောမနိုင်ပါမသက်ဆွဲတဲ့အာတေချာလို့နင်ငါလိုက်တာပြီးမှမဟုတ်တော့ငါရောက်ဈေးရောက်မှမဟုတ်တော့မသက်ဆွဲတဲ့ဆွဲကြိုးကိုပြပေးပါဆိုလို့နော်မင်းကတော်ကြိုးကိုပြပေးပါဆိုလို့ဒါကြီးကမင်္ဂလာပါမသက်ရေးတဲ့ရှင်းတော့မှညီမလေးနင်းစီစုမင်္ဂလာပါအတေချာချင်းနဲ့အဲ့ပေါ်တင်ရမယ်အမြဲလောက်ဒီမှာလိုက်ခဲ့ပါဒါအထည်စိတ်ပါအဲ့နာပါဆုံးနေနကက်လေးပြခိုင်းနေကြနကက်လေးကကြတော့ဟိုဟာစိန်နကက်လားစိန်နကက်8သိန်းအဲ့လေးဒါစိန်နကက်8သိန်းဒါကူလိုက်မှာပဲအော်ဒါထပ်မရတော့ကူလိုက်မှာပဲအကုန်လုံးလုတ်ပေးလိုက်တာကူလိုက်မှာအော်ဒါဟိုကနောက်ထပ်အော်ဒါလက်မခံတော့နောက်ထွက်လာတဲ့ဈေးကြနောက်ထွက်လာတဲ့ဈေးပေါ့နော်ဒါလေးကကြတော့9သိန်းတဲ့လေး9သိန်းရဲ့8သိန်းရဲ့9သိန်းရဲ့8သိန်းရဲ့ပါရှင်ညီမလေးပုံရိုက်ပြပေးလောက်ညီမလေးဟိုဟာပါလေဒို့ဒို့ရှန်ရှန်တားဝယ်တဲ့ဘောစီတထေးဘောစီညီမလေးကိုအခုမသက်ဟိုဟာအကွက်လေးမဲဖောက်ပေးမယ်ပြီးရင်ဒီအကွက်ပဲရောင်းလိုက်အောင်မတလက်စရဲစိုက်ကြီးငားတဲ့ခု comment နေအကုန်ဖတ်လိုက်အောင်နော်မသက်ရဲ့စကတ်ကြိုက်တယ်ကျေးဇူးတင်ပါတယ်ဆယ်တဲ့ထတ်တိုးယူမှာ my message ရဲ့ဆယ်တဲ့ထတ်တိုးနော်အ
အင်းဒီမဝေကြဝေဆိုင်ဆောင်အကွက်ဆောင်အထယ်20ယူမှာမိုင်းမတ်စရာ10 72ဆိုတော့30ဖြစ်သွားပြီနောက်ခါကျ9တဲ့ရလာတဲ့ခွန်းစစ်50 9တဲ့ညီမလေးခွန်းစစ်9တဲ့ရက်ဆောက်နောက်ခါကျမဆန်းထွန်း9တဲ့လောက်လိုချင်လို့ပါတဲ့မိထီလာပို့ပေးပါတဲ့မိထီလာတားအကွက်ကြိုက်တာမဆန်းထွန်းမဆန်းထွန်းက9တဲ့အကွက်ကအိရှိလေးကအထယ်20ဖြစ်သွားပြီညီမလေးအိရှိလေးအထယ်20လှလှလေးထည့်ပေးမယ်နော်อีพี่ว่างาเด้มีนจันอ่ะบาเด้ไม้ดอมองาเด้มาหามาบัวซ้ํามาซูซูตีรีโทก็ตลอดอยู่ชื่อดาเว้ยมามาไปอยู่เลยเดี๋ยวคุณมาเนี่ยนอกขาจายดอมโอเคตอนนี้ตะซียอมรู้เสร็จมีว่าชวยใบมาบานเนี่ยมาไปบานนี่เนี่ยมาตัวชวยแล้วยอมเนี่ยบีดุแล้วยอมเนี่ยเนาะไปกลัวแหวมาไม่ติดผิดกุมมั้ยล่ะမိုင်းနီလာမြင့်ငားတယ်ငါဒီဆွဲကျိုးကိုမဆွဲတော့ဘူးစိတ်နှတောင်းလေးပွက်ထားတယ်ဒီဆွဲကျိုးမဆွဲတော့မင်းကတော့ကျိုးပဲပေးဒါကြီးဝက်ပြီးတော့အကွက်ရောင်းရရင်ကသူများဟိုဟာဖြစ်လိုက်ဟိုဟာမိုင်းနီလာမြင့်ငားတယ်ဇူးဟိုဟာရဲ့ဒီဆွဲကျိုးလေးဖြုတ်ပေးပါအောင်မိုင်းနီလာမြင့်ငားတယ်အကွက်ကြက်ကြက်ထည့်ပေးဟုတ်ကဲ့ပါမတက်ပြပေးမယ်နော်လက်ောက်လျှောက်ကွင်းလောက်ပြပေးညီမရဲဟုတ်ကဲ့လက်ောက်လျှောက်ကွင်းမိုင်းထွေးထွေးကလက်ောက်လျှောက်ကွင်းမှတ်ပေးထားမိုင်းထွေးထွေးလက်ောက်လျှောက်ကွင်းမှာအဲ့ဒီအကွက် size ဆိုမိုင်းမှတ်စရင်30ရသွားပြီအခုကမဲဖောက်ပေးမယ်အဲ့ရှိလေးက20နော်ညီမလေးကလေးအသေးနှောင်းတော့မိုင်းဝဝထေးပြပေးပြီလားရောက်မှာပေါ့နော်တဲ့ဘယ်ချိန်လောက်ရောက်မလဲမသိဘူးတဲ့အင်ကြီးဈေးလေးပြောပေးပါငွေ6000ကျပ်ပါရှင်အဲ့ဒီဈေးကငွေ6000ခေါင်းမော်ရဆွလိုက်ကိုဒါလေးကမတက်ဝတ်ထားတာစိတ်နှတောင်းလေးဖြစ်ပါတယ်ရှင်စိတ်နှတောင်းကကိုပြင်းမနှံ့လူပြဆိုင်လာယူမယ်တဲ့ကိုအာမတဝတ်ထားတာစိတ်နှတောင်းလေးဖြစ်ပါတယ်တဲကျော်လေးစိတ်နှတောင်းလေးဖြစ်ပါတယ်ရှင်စိတ်နှတောင်းလေးနဲ့ဒါစိတ်နှတောင်းလေးရပြန်သိမ့်သွားပါအမေကျမတို့ပိုင်ရှင်ပြန်သိမ့်သွားတယ်သူကပိုင်ရှင်ပေါ့ဟိုကအငှားပေါ့ငှားနဲ့ရပါအမေလိုက်စေးတစ်ခါလေးသိမ့်20ရမှာထွက်နိုင်ပေသိမ့်20အခုရှင်သမီးတို့ပေအကောတေထားလိုက်ထားလိုက်ဒီမှာလိုက်မှာပြလိုက်မအိဖက်နေတော့ပလာမလာဝေးရတာကွာအသားနာနဲ့ကို့ဟိုဟာကိုနှိမ်ပြီးပြောတာမဟုတ်ဘူးဒီမြန်မာနိုင်ငံပစ္စည်းကိုနှိမ်ပြီးပြောတာမဟုတ်ဘူးဟိုငါဖြစ်တာဆိုတော့ကိုဘေးတော့တယ်ဆိုတော့ဘေးတော့ပဲဝတ်တယ်နေဘေးတော့ပစ္စည်းကကြတော့ကောင်းတယ်ဘယ်လိုပြောမလဲဆိုတော့ကကြတော့ကွယ်တို့အကွက်တွေထွက်ပတယ်ဆိုရင်လေမင်းမှာစူးချချရာကြီးကြီးနဲ့ဖြင်းញမ်းပုံကံမျိုးဖြင်းတယ်ဆိုပြီးတော့ဖြင်းတယ်တို့အကွက်တို့တထွန်းတို့ဆိုရင်ရှော့ရွှွတ်နေတယ်ကွတို့ဒီရရှောက်တာဆိုရင်ပြီးရင်ဘရိတ်ဒါကြောင့်ကွက်ဆိုတရားပဲပေးလိုက်တာเนาะဈေးကျုပ်တွေကကတရံလည်းမကြောက်လက်တွေကတိုးရင်တိုးနေရောခါမိမပုံတို့အဝတ်ကြီးဖြင်းဖြင်းနေရဲအဲ့လိုမျိုးတွေအဲ့ဒါတွေတော့မှကျမတို့လည်းရောင်းပါတယ်ကျမတို့လက်ရှိရောင်းပါတယ်အဲ့ဒါတွေတော့မှ 5,000 6,000 သူကတော့အစ်ဆိုတဲ့ဘုံပဲရှိတယ်ဝေးရတဲ့နေရာကျတော့မကောင်းပြဲသူကဘရိတ်ဒါတရားပဲပေးထားတာတွေနော်လက်တရားကြတော့ပြီးရင်အစာကြီးတွေဒီကနေသိရမလားဓာတ်ဆက်တွေမလိုက်တာတော့အမွေးတော်တော်နဲ့အားလားပြီးရင်အသားကကြတော့အပူသားတွေပေါ့နော်အဲ့လိုမျိုးတွေလာတယ်စီလုံးတွေနိုင်လုံးတွေပေါ့နော်အဲ့လိုလာတယ်ဒါကကြတော့တဲကျော်ဘက်လော့ကြည့်တရားရခိုင်နှုတ် COTTN ကော်တွန်နော်တရားရခိုင်နှုတ်ကော်တွန်အသားကလုံးဝရှိသားစစ်စစ်ဤဖန်နေရကျဲဒီအစနော်ကတင်ပိုင်းရအစရှုပ်ရိုးရှုပ်သားအစတအားကွာတယ်ကျဲဒီတက်တာအစအဲ့လိုမျိုးတွေကွာတယ်ပေးပေးပေးမောင်နေတော့မဖြီးပြီးသားပဲပြလိုက်တော့မယ်ထပ်ပြီးဟိုကမဖြစ်တော့ဘူးနင်တို့ခောက်ရမှာဒါတွေကသူတို့မှခောက်တတ်တာငါတို့မခောက်တတ်ဘူးနော်ဒါဆိုရင်ကျမကွင့်နေပြောတာမခောက်တတ်ဘူးဒီလျှော်ဖို့မီးရိုးထိုးတာအစဒီပြန်ပြီးတော့ခါကြတော့ကြက်သီးလိုတာတွေတက်တာအစအိတ်ခက်တာအစကျမရဲ့ဒါဒီဇိုင်းနာအမလုပ်ပေးတာ ONTO NAVY နေပြီး O နေပြီးဒီရားပြပြီးသားနော်အနက်ကွက်ဆိုလဲအနက်ကွက်လေးလာမှလာဒီလို brand တဲ့အတွင်းထဲမှာအသားတစ်စိတ်ကြဲသီးရအစအကုန်ပါတယ်အိဖတ်နေရပဲအသားကိုကြည့်အသားလေးကိုကြည့်ပုတ်ပုတ်ပပလေးနဲ့ကောင်းမှကောင်းနော်ဒါဆိုမိန်းအိန္ဒိယဒါဆိုအိန္ဒိယထုတ်တာပေါ့နော်ဒါဆိုမိန်းအိန္ဒိယအိန္ဒိယထုတ်တာဖြစ်ပါတယ်ဒီမှလေးတွေလာမှလာမိန်းအိန္ဒိယတွေကြည့်ရနော်နိုင်ငံပေါင်းစုံကထုတ်တာတော့နိုင်ငံပေါင်းစုံကထုတ်တာပေါ့ကွเนาะဒါဆွမ်းနာမသက်ဝတ်ပြလိုက်တယ်ဒါအကွက်လေးကြီးဖြစ်ပါတယ်ရှင့်เนาะအကွက်လေးကြီးဖြစ်ပါတယ်ရောနောက်ခါကျရင်အစီပေးညီမလေးတို့ဒါတွေခောက်လို့ရပြီအစီတွေပေးမယ်ဆောင်းမယ်ဆောင်းလာဆောင်ပါလုံးပါလက်ဆောင်လိုက်ပါဦးအမလေးမဟုတ်ဘူးလားမ
ပါခဏလိုက်ရောတော့လို့တွေများရောကိုအောင်ရဲတော့ကိုအောင်ရဲထွေးရေသူဘိုက်ကြီးလို့ရိုက်ကြဓာတ်ပေါ်ငါ့ကိုလိုက်ခဲ့အောင်နာအမနာချမလို့ကာနာဘင်းသနာလည်းကိုနေတိရှိသိနေမှာတဲလေးရှစ်သိဒါမှတဘလောက်တော့ဝင်လိုက်တော့မသိဘူးအော်ဒါကခုနသိန်းနဲ့ဝတ်ထားတာရှစ်သိန်းနဲ့တရံပြအောင်အမလေးဒီဘက်မှာရှစ်သိန်းနဲ့ရှစ်သိန်းနဲ့ဟိုဘက်မှာဝတ်တယ်လိုက်မှာကြည့်တယ်လို့တဲ့ဟုတ်ဒီတော့အကွက်လေးအကွက်တွေတဲလေးတော့ငားတဲ့ကိုသုံးတော့ဒါမတက်လေးဖိတ်ကျင်ကိုချောက်ပြီးကြငားအစိလိုက်အစိလိုက်ပဲရောင်းတာစွာကျိုးလေးဒီနေ့ရောက်တဲ့ဘက်သက်ဒီနေ့ပြတဲ့နေတူကျိုး12သိန်းခွဲလေးနဲ့လဲလို့ရလား12သိန်း900နဲ့လဲလို့ရ12သိန်းခွဲမဟုတ်ရှစ်တော့12သိန်း900နဲ့လဲလို့ရပါတယ်ပစ္စည်းလေးကဘာမှမဖြစ်သွားဆိုတော့လဲလဲပြီးမယ်ဟုတ်လားနော်လဲလဲပြီးမယ်တဲ့ကျော်လဲလဲပြီးမယ်နော်ညီမလေးစမ်းစမ်းမို့အထည်လေးအားပေးတာဆိုတော့ထဲလဲပြီးမယ်ပစ္စည်းလေးဒီနေ့ရောက်တယ်ပစ္စည်းကပျက်စီးသွားတာတို့နော်ပိန်သွားတာတို့ပဲ့သွားတာတို့ပြက်သွားတာတို့မရှိဘူးဆိုတော့ထဲလဲပေးပါမယ်ရှင်နော်ပြင်ရောင်းရင်နော်ပစ္စည်းပျက်စီးသွားဆိုခုနေ့ရက်တစ်ခါပြောပစ္စည်းပျက်စီးသွားတယ်ဆိုရင်အယောက်၅ရွေးပါမယ်၅ရွေးလုံးချုပ်မယ်ပစ္စည်းမပျက်စီးဆိုတော့၄ရွေးတစ်ချမ်းတစ်ဝက်ပဲညော့ပါမယ်နော်ဒါပေမဲ့ရွှေစည်းတက်သွားတဲ့အခါမှာတက်စည်းတိုင်းရမှာဖြစ်ပါတယ်ဒါ ONDO NABY NABY ONABY brand ဖြစ်ပါတယ်ရှင်နော် ONABY brand လေးပါငါးတဲ့ဟိုမှာ3000ကျပ်အိနာပဲရှိသားလေးကိုပုတ်ပုတ်ပါပါလေးနဲ့နေတိုးတို့ဝတ်တယ်လို့မင်းသားနေဆွေထူးတို့ဝတ်တယ်လို့လေးနော်အိဖက်နေရပဲရှိသားအေးအေးဆက်ဆက်လေးကိုဝတ်ရမှာဖြစ်ပါရဲ့နော်ဒါလေးတစ်ခါရဲ့ကြော်ညာပေးပြရဲဒါဆုံးနောက်လိုက်တာဂျင်းလေးနဲ့ဆက်လာတာဒါကြော်ညာလို့လားမသိဘူးရှစ်သိန်းနဲ့ပြပါအောင်ရှစ်သိန်းနဲ့ဟဲ့အောင်နော်ချွေရောင်းနဲ့ထည့်ရောက်သွားပြီစိတ်ကဟိုပြောင်းပြီပြောင်းချွေသိန်းနဲ့၂000လေးလာယူပါတဲ့ငါချွေသိန်းနဲ့၂000လေးမျိုးဟိုနှောက်လိုက်တော့ခိုးချမ်းပဲရောက်တော့ခိုးချမ်းရဲ့ဥပပြခိုင်းဟိုကညီမရိုက်သီးတွေနဲ့မတ်တယ်နော်ချောင်းတောင်းတန်းနဲ့ရတော့ယူရတော့ယူအမတော့အန်လာတော့စင်းမလားကွက်ကိုဝက်တော့အာဂျင်းနဲ့ဆက်တာလားဂျင်းနဲ့ဆက်တာယူချငားတဲ့ကို3000ငားတဲ့3000ယူခုခုအတွဲလေးကခုအတွဲလေးကနှမလှ10တဲ့6000တွဲယူခုဝတ်တဲ့6000ဆိုတာလေအပြင်မှာဝင်ဒီတစ်ထည်ပဲရတာနော်ငွေ6000ကလေ10တဲ့ကို6000မလားမသက်ပြောချင်တာဒီအကွက်တွေဆိုင်လာဝယ်လဲရတယ်လာလိုက်တာဒီအကွက်တွေတစ်ထည်ကိုငါတိတ်တော့ရိုက်ခိုင်းပြီပါဒီအကွက်တွေကိုတစ်ထည်ကို6000ဒီဆဲတဲ့တရွဲကို6000မလားအပြင်မှာဆိုရင်ဒီ6000ကဒီတစ်ထည်ပဲရမှာเนาะဒီလိုတစ်ထည်ပဲရမှာအခုဝတ်ထားတဲ့ကျိုးလေးကကြတော့190လား198သိန်းလားမသက်မသိဘူးအဲ့လောက်ရှိမယ်ねထင်တယ်အရန်ကျိုးသားတယ်မသက်ဈေးအောင်ဝါသနာဘာအခုဝတ်တဲ့ကျိုးလေးမသက်ဝတ်ထားတဲ့ကျိုးလေးအရန်ကျိုးသားတဲ့မမအခုပြတဲ့အတွဲလေးထည့်ပေးမမအရှိလေးဟုတ်ကဲ့ပါအရှိလေးကဒီတစ်ထွဲ30ပဲယူလိုက်တော့ဘွေရငားတယ်ယူရဟုတ်လားလိုက်တာ brand နေဒီပဲကြည့်ဦးတိအာမျိုးလေးမျိုးလေးမောင်ဆောင်ွက်တလို့လေးမိတ်အိမ်ကြီးရတယ်ညအနက်လေးလှလိုက်တာ3နော်ဒါလေးကဘွေလှလိုက်တာလှလိုက်တာ4နော်ဒါလေး5ပါရှစ်ဒါဘွေကိုပုံရက်ပြအဲ့ဒါဘွေပြေကိုသွားပေးပါငားတယ်ယူမှာရွေးပေးပြီးသားအဲ့ရှိလေးကသွားတာဘွေအရှိလေးအဆုံးတက်တွေနဲ့ဒါမိုင်ဖုန်းပြပြလာပြပါဒီရံလေးဒီရံလေးမမောက်တော့ပြလာအော်လေအတွဲလိုက်ရောင်းတယ်ကိုရောင်းတယ်ဘန်လိုက်ပြလိုက်လေဘန်လိုက်ပြရင်အဲ့ဒါ8သိန်းလို့ဆိုအောင်ပြောလိုက်အော်ဒီတော့ကနေစားရအရှင်းနဲ့သားလေးကျေးဇူးပါကျေးဇူးပါညီမလေးလားမောင်လေးလားကျေးဇူးကျူးတင်ပါတယ်ရှင်ဟုတ်အဲ့ဒါကကြတော့ဖိုးဖိုးအဲ့ဒါဖိုးဖိုးပါဟမ်မိမဖွင့်မနဲ့စေးရောင်းလဲလှတယ်လိုက်တောင်ပြီးသွားတယ် right ကျွန်မမျိုးသားမိမဖွင့်မနဲ့စေးရောင်းလေရတဲ့ကျွန်မမိမဖွင့်မစေးရောင်းလဲလှတယ်လို့ဒါဟိုကယူသွားပြီအပေါ်ကအိတ်ရှိလေးယူသွားပြီတိုက်လေအိတ်ရှိလေးတထွဲယူသွားပြီဒါတထွဲဒါတထွဲရိုက်ပြီးနဲ့တိတိယောက်မှမရှိတော့ငါတက်တော့လေးရိုက်ရှင်လို့ဒီအိမ်လေးကြိုက်လို့ဘာကိုလာလာမင်းကြီးရောက်ရယူလိုက်ပေါ့ဒါလေးကပြလို့အဲ့ဒါလေးကညီမ9သိန်းဟုတ်ပါလား
အလိုသူဘောလေတာလင်းကြောက်အဲ့လိုဟောရှမ်းလာတာပြောလေဩအမအဖူးရှိုင်းနေနေညီမကဘာဝဲလို့ဝဲမှာသူ့ယောက်ျားကိုခြေတွေကြပြီးတော့သဘင်ညက်ခိုင်းတာ၃ခါရှိနေထိတ်ပြောင်ခဲ့နေတက်ဖို့လေတစ်ခါရိုက်ဖို့ယူလွတ်လိုက်မယ်လေးမာကြီးရတယ်တော့ကြတယ်ရတယ်မှတ်ပါတယ်အဲမာကြီးမွေးနေ့လက်ဆောင်ရမွေးလေးပေးလိုက်တယ်တော့သားဟောကြားပါတယ်ပါမနေ့ကမွေးနေ့မနေ့ကတို့ရိုက်မယ်ထင်တာဒီနေ့မှဆိုတော့အာဒီနေ့မှပဲပေးလိုက်တာမာကြီးကလက်ပြချုပ်ဟုတ်ပြီဟုတ်ပြီဒါလွတ်လိုက်မယ်နော်မာကြီးဟုတ်ဟုတ်အဲ့ဆိုတက်တာနော်မာဘာဟိုကအချူလေးလည်းပေးပါအောင်ဟဲ့မင်းအခဲလေးထောက်နေရလားဟောတိတော့လာရကျတော့မင်းတိတော့ဒါရိုက်တတ်တာဆိုတော့ရထမှာအကြီးတွေလည်းရှိရယူဝေးကြည့်လို့ရဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုင်းပါလေးမှတ်တယ်ရုပ်ရှင်အကွက်ငားတဲ့ယူချင်တဲ့အမားတဲ့ညိုမီလင်းသမီးလေးပေးမယ်ယူရငားတဲ့ညိုမီလင်းငားတဲ့နေတော့ဝတ်တဲ့ဆန်လေးတော့လိုက်တာနေအောင်ညိုမီလင်းငားတဲ့နော်ညိုမီလင်းမိုက်ဖီလာအောင်မယ်ဟိုးလာလိုက်တာရှုပ်ဖြော်လေးနေတိုးစင်လေးတွေကတိကတိပြီးမှထည့်ပေးလိုက်မယ်နေတိုးစင်လေးအော်တိတော့ရိုက်ရှင်ပါတယ်ဆိုလားအိုင်ဖုန်းနဲ့ပဲရိုက်လိုက်တော့ငါလဲဟိုကပူပူပြောသလိုအိုင်ဖုန်းမကင်တယ်လို့အိုင်ဖုန်းမကင်တယ်လို့ဟိုကဖြစ်စစ်တားထည့်သိမ်းထားတော့ညော့ဒီမှာရရကိုရှင်ဖုန်းဆက်တယ်ဒါတော့လေရပြီလေhello အားလုံးဝင်မင်္ဂလာပါရှင်အခုဆိုရင်တော့မတ်တုတ်တာကွန်တိန်နာကြတယ်ရွှေလိုက်ပြီးသွားတဲ့ခါမှာကွန်တိန်နာကြတယ်လေးတွေကိုတောင်းပေးมาဖြစ်ပါတယ်ရှင်တီယိုမိုင်းညောဒါရိုက်သေးနဲ့ဒါလည်းတော့ညီမလေး HE လေးကတထွဲယူထားရပေါ့နော်တထဲကိုတက်ရေဘယ်လောက်လဲလို့မင်း Olive Uniqlo Labai H&M Brand Forever 21စားတာနော်အဲ့အမျိုးလေးတွေကိုမှမတ်တုတ်ဒါဆိုမိုက်တယ်ချင်းလေးနဲ့ဆက်ထားတာပေါ့နော်ဒါကတော့ငွေနာလေးတွေပြပြရဖြစ်ပါတယ်ရှင်ငွေရှောက်ဆောင်နဲ့ဒါလေးပြန်တက်ပြုံးနော်ငွေရှောက်ဆောင်နဲ့ရောင်းပေးတာဒါ HE လေးအတွက်ငွေရှောက်ထောင်နဲ့ရောင်းပေးထားတာဖြစ်ပါတယ်နောက်ခါကျရင်ညိုမီလာညီမလေးအခုကတော့လိုက်ဆေးနှွင့်တာပေါ့နော်ညိုမီလေးညိုမီလေးညိုမီလေးဒီမှာကြောင်းထားလိုက်တာဒါလေးတွေနော်ဒါလေးတွေအစီလေးတွေတစ်ထည်ကိုငွေရှောက်ထောင်ပြတ်နဲ့ရောင်းချပေးထားဖြစ်ပါတယ်ရှင်ငောက်ဒါလေးဖြီးပေးပါလားငွေရှောက်ထောင်ပြတ်နဲ့ရောင်းချပေးနေတာဖြစ်ပါတယ်ဒီလိုအညိုစင်လေးပေါ့နော်အညိုစင်လေးတွေပါမယ်မိတ်ရင်အိန္ဒိယအာထားလိုက်တာနော်အညိုစင်လေးတွေပါမယ်နောက်ခါကျရင်ဒါလေးဆိုရင်ညိုဒါလေးမထည့်ဘူးလှတာလေးအဲ့အစီအစီတက်ထဲရထဲလာဟိုးလှလိုက်တာဒီမှာနော်ဒါမျိုးလေးတွေပါမယ်ဒီမှာအစိမ့်ကိုလေးတော်တော်လေးလှတယ်အစိမ့်နဲ့အပြာနဲ့ဆက်ထားတာနဲ့ဖြစ်နေသူကအိုးလှလိုက်တာစိုးတောက်ရွှဲလှနေရောဒါတွေကလေတဲလေးတို့နော်၄၅၆တောင်းအပြင်မှာဆိုရင်အစ်စ်ဆိုရင်ပေါ့ပေးရတာဒါအသက်ကုနေနာကြဆိုရင်ဘာပဲပြောပြောတချို့ကြတော့ခါကြတော့ဟိုစိတ်ယုံနေရနေပြောခါကြတော့သူတို့မယောင်းပြစ်တဲ့တဲ့ပစ္စည်းပေါ့နော်မယောင်းပြစ်တဲ့ပစ္စည်းတွေကိုအဲမြန်မာပြည်ကိုကီလိုတွေနဲ့အထုပ်ထုပ်ပြီးတော့ပြန်ပို့တာမျိုးလေးတွေရှိတယ်ပေါ့နော်ပို့တာလေးတွေကီလိုနဲ့အလေးချိန်နဲ့ထုတ်ပို့ထားတာဖြစ်ပါတယ်ဤဆက်နေရောအသားလေးကဤဤပြီးရှိတာစစ်စစ်တရားရခိုင်နှုန်းကော်တွန်တွေကိုဝင်ရမှာဖြစ်ပါတယ်ရှင်ဒီထဲမှာဆိုလဲအတွင်းထဲမှာအဲ့လိုမျိုးပေါ့နော်အသားတစ်စိပ်ပါတယ်ဘေးမှာဆိုလဲဒီလိုမျိုးဒီအတွင်းထဲမှာအသားတစ်စိပ်ပါတယ်ကြဲဒီပို့တွေပါတယ်ပေါ့နော်ဒါကညိုမီလင်းဆိုတဲ့ညီမလေးရပါပါပြီရှင်အမတိုင်ပါကြောက်တာညိုမီလင်းငင်ဖုံးတွေပခါတဲ့ဟိုပါတဲ့အခဲအိတ်တွေပါပါမယ်ညိုမီလင်းဟိုဟိုထွက်လိုက်တာဒါလေးကကြတော့မှုတက်ဆင်လေးညုံတော့မကြီးရိုက်ဆုံးမကြီးရနောက်ခါကျအပေါ်မှာယူရနဲ့ထင်းနေယူရပြေကိုသွားပေးပါနော်မကြီးကိုရရည်သမီးရယူရပြေသွားပြောနှက်လိုက်တာဒီမှာညုံတက်လိုက်တာနော်ဒါလေးကကြတော့မှုတက်ဆင်လေးပြော့နေတာလုံးဝကတင်မန်းကိုတစ်ချက်ရှိုးများသောအားဖြင့်ယောက်ျားလေးမိန်းကလေးဝတ်လို့ရတယ်ကွယ်နော်ဒါလေးအနီလေးပါမယ်အညိုစင်လေးပါမယ်အစိမ့်လေးဒါလေးဆက်ထားတာလေးပါမယ်နောက်ခါအစိမ့်လေးဖြီးပေးပါမဖြတ်ပြင်းနဲ့လေးစီးတွေပြီးသူ့အိတ်နဲ့သူ့ပါနဲ့သူထားတော့ဒါပြောနေရိတ်ရထားကလေးရဲ့ပြောတော့တက်တော့ဆော့တက်တယ်လည်းပြောသေးရဲ့အဲအစီပေါင်ပေါင်တင်ဘူးဟိုကျော်မရိုက်အဲ့ဒါရိုက်သူ့ဘက်ကညုံညုံဆိတ်ဘက်ကရအဲ့မှာကျုံအယောင်ကာလာတွေအဲ့မှာတက်ချက်ရှိုးတက်ချက်ရှိုးလှပမှုပေါင်းတရပူဆောင်ကဲစွမ်းနာယူရနဲ့ထင်တယ်ဒီမှာယူရဦးနှောက်လိုက်တာအဲ့မလေးအသားတွေကိုကောင်းချက်ရှီသားအေးအေးဆက်ဆက်လေးကိုရဝေးရမှာဖြစ်ပါတယ်ကတင်ပိုင်းလေးကိုတက်ချက်ရှိုးပါ
နောက်ကနေဒီမှာထောက်လေးနေနဲ့နှမလာเนาะဒါကိုမှ9ရက်မှာ3000ကျပ်ဖြစ်ပါတယ်ရှင်ဒါလေးကညီမလေးယူရအတွက်ဗာကျေးဇူးတင်ပါတယ်ဒီမှာဒါတွေလိုက်လိုက်တော့မညူရခုမရိုက်တော့ခုမရိုက်တော့လာပြီးရတော့နေဝါ sorry တော့လေးငါဒါယူရရော့ဒါယူရမှတ်ကောမှတ်မိလားမနေ့ပြရမယ်ညလုံးကြီးအကန်းညလုံးကြီးမွဲဟုတ်ထဲ့ထဲ့ပြီးသွားပြီလေဟိုဟာလေးကမိမိလေးမိမိလေးအမားရေအမားရေဖုန်းနံပါတ်တက်မပေးနဲ့မတက်ရဲ့ပေးကိုသွားပေးမတက်ရဲ့ပေးကိုသွားပေးဖုန်းနံပါတ်တွေမပေးပါနဲ့ရှင်စိုက်ကစိုက်ဆုံးမှာမဲဖောက်ပေးမယ်နော်မဲဖောက်ပေးမယ်ညီမအီအီဖြိုးအီအီဖြိုးကကြီးကျင်လာဆိုတော့နေရောဝဲဒါမျိုးကြီးပေါ့ဩဒီတို့တရေနော်အနည်းဆုံး5000လောက်တန်တယ်။ဤမျိုးက3000မိုးယူပါ6 65လီတုံးအပေးလိုက်လို့စိတ်ဘယ်လိုလောက်ရအောင်လို့20လောက်ပါပေးလိုက်။ဟုတ်ကဲ့ဟုတ်ကဲ့ကိုကြီး။မာကြီးရောဤမျိုးဒီတထဲရေနော်လူဆန့်ခေါ်ရနော်မိုက်နေတော့ဒီတထဲတော့6000 5000တန်တယ်ကွယ်နော်အဲ့လိုမျိုးဒါနဲ့ကြည်နဲ့ဤအမနှစ်တော့အစိမ်းရောက်သွားပြီးသားဆိုအဖယ်လိုက်ပြီ3နောက်ပါ4ဒီမှာအနီးတစ်ထည့်5ရော့ဒါ5တဲ့ဣဖြိုး5လားဟုတ်တယ်ဟာဣဖြိုးပါရော့ဒါဣဖြိုးပါဝတ်စားလေးဖို့တရောက်ဒီညစိတ်မှာခေါ်သွားလိုက်တယ်ဟာရက်နေတာလည်းပါမမခလေးအောင်စောင့်နေနဲ့လေ तू ကဘာလုံးမမလို့လှပြီးသားရွှေနဲ့ငွေနဲ့အရှိမဲ့နေမှာပေါ့အဝေးရဟိုအပြားလေးလိုပဲဟိုကပန်းမွန်တဖုန်နဲ့ဟိုအလုံးကြီးဥွက်သွားတာအကြီးမဟုတ်ဘူးအကြီးရမလိုက်တမီးနဲ့ရှိရဟိုလေဒီဘက်ကအကြီးမဟုတ်ဟိုဘက်ကဟိုဟာပဲယူသွားလိုက်ဟိုအလုံးနှမ်းလေးတွေဒီဘင်းချော့ကတူအမောင်ပြချက်တဲ့တော့နဲ့နေညလုံးကအကမ်းမှာစိုက်ရွေးလို့မရအောင်ညီမစိုက်ကကြတော့အဆုံးပါမယ်နော်တမိရှိဖလန်ဖြူလေးရှိဖလန်နော်တမိတီချက်2000တန်းမဖူးဆိုင်မှာရှိချိတယ်မသက်တမိဟိုဘက်ကတတိယဟိုဘာဒုတိယဆိုင်တတိယဆိုင်ပေါ့တတိယဆိုင်မှာရှိတယ်နော်တတိယဆိုင်မှာရှိတယ်ဒုတိယဆိုင်မှာတော့အလုံးထုတ်လို့ခြင်းနဲ့ဆိုရှိပါတယ်ပေါ့နော်အိမ်ရောက်ငွေချေမရဘူးမအိမ်ရောက်ငွေချေမရဘူးမတက်ကလည်းမအားဘူးဖြစ်တဲ့အတွက်ဒါငွေလွှဲပေးတဲ့သူလေးပဲမတက်ပို့ပေးလိုက်တယ်မတက်ဒါဟိုပါပေါ့အရင်ကတော့မတက်ကအထည်ကိုမိမိကရောင်းတာအခုရွှေလိုက်နဲ့အထည်လိုက်နှစ်ခုကိုတရားဖဲလောက်ရတာဆိုတော့တိတ်ပြီးမလုံနိုင်ဘူးကျမကြီးလည်းတိတ်မကောင်းဆိုတော့အဲ့လိုမျက်စိတွေလည်းမွဲနေတဲ့အခုကိုကြီးအိမ်မမျက်လုံးနဲ့ညင်ကိုမမြင်ရတော့လားငားတဲ့ယူမဲ့လှလှလေးတဲ့ခင်မာကြီးခန့်ရွှေမြင့်ဒါလေစိန်ရကြတော့အဲ့ဒါလုံးဝဘာမှမဖြစ်ဘူး။ကြိုက်ဘူး။အခုဖုန်းနဲ့ဆက်လိုက်တော့မကြိုက်ဘူး။အထည်ဘောကဘယ်လိုလဲ။ဘယ်နဲ့ကြိုက်လဲ။ခုနကထဲဟိုပါဘာလို့။ဟိုလုတ်ပြလိုက်ပါ။ဟိုဘာလို့ထောက်တဲ့ဈေးပဲပြလိုက်ပါနော်။ထောက်ထောင်နဲ့ပဲပြလိုက်ပါ။ဟုတ်ရှိမှာနော်။မာကြီးခေရွှေမြင့်လား၊ခိုင်ရွှေမြင့်လား။ကေးကေးချိုင်ရခင်မိုက်ခေရွှေမြင့်။အဲ့ဒါမျက်စိထဲမှာကေးရှာကေးအရှေ့ရရန်ကြီးခိုင်မဲမြင်တာ။ကဲငားတဲ့ချက်တော့ပေါ့လိုက်တော့အပြာလေးကိုစိုးတောက်နေရတယ်เนาะဒါလေးဒါလိုက်ဒါလေးလှပါစေလှပါစေဂျင်းလေးနဲ့ဆက်တာလို့ငါသမီးလေးတယောက်နဲ့လှုပ်ရတာရက်စောက်ကိုတနာပါနော်ငါဟိုဘယ်ရောက်သွားတော့မေကန်ဟာအေးမိုက်ကဲအမေကြိုက်ရှင်မကြိုက်လိမ့်မယ်တချို့အရင်တစ်ခါမသက်တယ်လို့ရောင်းပါလေအဲ့ဒါအမရဲ့အိမ်ကြီးအဖာတွေပါလာလို့ဒါဒီဇိုင်းအသိလားဒါရလေအဲ့လို56000ရှိရဲအဲ့ဒီအဖာပါလာလို့ဒါမသက်ဟုတ်ဘဝအဆတော်ကရောင်းတော့အမရဲ့အိမ်ကြီးကအဖာတွေပါလာရဲကျမတို့ကဒီလိုမျိုးတွေရဲဘလို့ကိုရဲဘလို့ရောင်းလုံးနဲ့ဆိုတာဒါဒီဇိုင်းဒီဇိုင်းဟိုမှာဒီမှာကြည့်ဂျင်းအဆက်နဲ့အများတော်မိုက်တယ်မကြိုက်မှဆိုလို့ဘေးဖယ်လိုက်မယ်နော်ကြိုက်တယ်ဆိုရင်တော့ဖဲ့ပေးမယ်တိရဒီမှာအနီတောက်တောက်လေးနှစ်မိုက်ခိုင်ချွေမြင့်တော့ညီမလေးဟုတ်လားနေအိုးနေပြီဗရန်ဒါနဲ့တင်ချိန်နဲ့လိုက်တော့အမငားတဲ့ယူတာငားတဲ့ယူတာဒီထထဲတဲတဲနောင်လေးငါ6000ရှိရ ONDO NABY နေပြီအိုးနေပြီဗရန်ရသွားပြီ1 2 3 1 2 3အိုးမိုက်နေအော်မိုက်ကကောင်းလိုက်တာရိုက်သီးတွေနဲ့ရိုက်ကျက်သီးတွေနဲ့အမရေဒီမှာတန်ကျက်သီးတွေနဲ့ဟုတ်
ยอดีมาแต่แท้ดาတော့ตมอดาปู่เลยปาเมผะอ๋อตูอศีเนี่ยตูกูมาโหอ่ะบ่ตะหยอดตะวะสีคั่วๆไปดาบ่เนาะดีงาได้ยาบาเมยอดตมิดาหมายคินชวยเมมาเออบ่มาจมอะไอ้อะแท้ยังไอ้ใส่ปาปาตัวดางาได้มามาตีติตมิเล่แท้ไปเมเนาะฮะล่ะอะซาโกยขาวอ่ะโหอ่ะบ่เอาไว้อ่ะมาขาวเนี่ยขาวแล้วสึกกูชุบไล่ไอ้อติยะอบัวโคกช่อกาดูซวยตัวโหลอ่ะมาเลเวลให้ไล่ไอ้เนี่ยจะแทบอยู่ไล่ได้อ่ะอะกูล้วยแม่เนาะเนี่ยโอเคป่ะงาเนี่ยแท้ๆไปอูนะหอบแท้ๆไปมั้ยอะซี้อยู่ล่ะแกไปตะมี้เนี่ยไม่เข้าด้วยเนี่ยดีมากโหเอซี้จะมาเข้าอ่ะมาอยู่อซี้ติดๆอยู่ล่ะแกไปดีมากอซี้ติดๆแท้ๆไปอ่ะโหยาโหลเว้ยจมช่วยไอ้โหลผิดตัวอ่ะเนาะไอ้เนียวเล็กส่งไปล่ะเอามั้ยอะก็ไม่ได้ดาลีอ่ะอณียูลงมั่นไปบาอณียูเล็ดส่องมาอณียูเล็ดส่องมาอะม้าโอง้าเดซีบะหลอกเลยง้าเดโอ6เต็งน่ะไปไปไล่ดาอะม้าง้าเดโอ3000อณียูเล็ดส่องมาเล็ดส่องมาไปได้โลเต้จ่อลีมายะตวยอ่ะอะกางซงด้วยเว้มายีแบรนด์เนจีเว้แบรนด์เนจีเนี่ยอะเปียนโอมามายีกัวลีดิย้ายตี้ดิเนี่ยอะไมซ้าดิจีเว้เนาะไล่จีบิงโหย่าเดย่าเดเนาะอ่าอณียูเล็ดซองไม้เนื้อซาวงาเดแท้ไปยามล่ะมัตติติงาเดเยยูยางาเดอ่แม่ไปทาบ่าว2000อณียูเล็ดซองอณียูเล็ดซองอณียูเล็ดซองมางาเดอยู่มั้ยเนาะเดโอเคป่ะอณียูเล็ดซองคอมเมนต์คนเดียวเหมี่ยวตอตูอยู่ป่ะไม่แชร์ท่าดิเฉยไล่ป่าวရှင်อณียูเล็ดซองอีเพียวไม่แชร์ได้อูติตะมวนแล้วไม่แชร์ได้อูนี่ไม้นิ้นสีสู3ลาวินีมอง4 4ชื่อตัวยุ่นยุ่นงาง้าชื่อตัวบีอัคยาชะดอดีคอนมัดดอดียาตัวบาเยชิดาลีมัดดอดีเล่ส่องยาตัวบาเดมานอกเพ่แท้ไปอูมาเนาะนอกเพ่แท้ไปกองมามาลาแกมาไล่มาไผ่ดีเยบายจี้เตยโซตุลุตวยลาวนี่นะมาไล่อูเอ๊ะอလုံးเนี่ยไล่เกพี่นะกุนจี้จี้เนี่ยไล่ทะเบียนเนี่ยใต้มาโหนะกุนจี้จี้เนี่ยไล่เดဒီမှာအစီလေးတွေပေါ့နော်ဝိုင်းနဲ့တို့ကြတော့မှာကြောက်တယ်ဒီမှာအစီတစ်တိထရပါတယ်ဒီမှာအစီတစ်တိထရပါတယ်ရှေ့ဒီမှာအစီတစ်တိမတက်တော့လေဒီ లై ကိုကြည့်နေတယ်ဆိုရင်မတက်ကိုအထယ်နှွန့်နှွန့်ရွှေနှွန့်နှွန့်ပေါ့နော်ဒါသာတော့မတက်တော့အရန်ကုန်းသမားကြီးတော့ရှောက်နေကြတယ်နော်ရန်ကုန်းသမားကြီးတော့ရှောက်နေကြပြင်မနာသမားကြီးလည်းရှောက်နေကြတယ်မတက်လာက3သိန်းပေးမယ်ပြီးရင်ဘောနက်တွေလည်းမတက်ထည့်ပေးမယ်လိုက်ဆေးကိုမတက်အခုဟိုပါတော့တရင်ကျို့တရင်ကျို့တစောင်းတိုင်းတရင်ကျို့စောင်းမနှတော်ပြာသူဟမ်မားပဲလုပ်ပြီးလိုက်တော့တဘိုးရင်းဒါဘောင်းတခုထိပေါ့နော်ဒါခုနလအဲ့လိုဆက်တိုက်ပေါ့နော်အဲ့ဒါဒီမှာအထက်မှာမမသက်တို့လိုပြောင်းလို့ဆိုတော့ခါကြဘောနက်ကသူတို့စူးစမ်းရင်စူးစမ်းတို့သူတို့လိုက်စေးမှရောင်းရင်ရောင်းအားကောင်းတယ်လို့အဲ့လိုမျိုးအထုတ်စားနေမသက်အဲ့ထဲမှာလည်းပြန်ပြေးဦးမယ်နော်လိုက်စေးလွန်တက်တဲ့လူများရှိတယ်ဆိုရင်ဥမာလိုက်စေးမလွန်တက်ဘူးဆိုရင်တော့မှชวยดิบาดิยางมุเลตูโซไก่เดยางมุเลโซเยซวยมะตะตูอะตินปะไปเมดิไดนี้เปียวตวายอมดิไดนี้ยางตวายอมเมบ่เนาะอะลุ6ชิ้นซีพีโอตวาไปบามะตะตียวแค่เพียงดิอ่ะตะเบ้กอมมาลีตียวก็ขอท้าเดตะเบ้กอมมาลีตียวก็ขอท้าเดละก็တော့3ทิ้งไปบาเมสะยิ่งงิ้งบ่เนาะเอออะลุ6ชิ้นเนี่ยเสกวนซาเสกวนซาได้ซวยมะตะตู6เลยตะมี้ฉะดาดาโซอะเย็นละเดไอ้เซกะบาจอแบรนด์Made in Bangladesh တဲ့ Made in Bangladesh ညလုံးကမြင်ရမှာ Bangladesh လို့သာဖတ်လိုက်တာ BNGALADE SA Bangladesh ပေါ့เนาะဒါလေးက Bangladesh ပါရှင် Made in Bangladesh ကထုတ်တာအိုးသူက main ကလေးဝတ်အရန်နေမှာကြောက်လိုက်တာပြုတ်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 ဝတ်မယ် Made in Bangladesh ဒါတန်ရိုက်စီးနဲ့ငားတယ် brand တွေကထက်ပေးပါဆိုလို့ FT USA USA ကထုတ်တာပေါ့เนาะတဲလေးUSA ရထုတ်တာပါသူရကထက်ထက်ပေးအောင်ဆိုလို့မာကြီးရထက်ထက်ပေးအောင်ဆိုလို့တင့်နှစ်နှစ်ရှိသွားပါပြီမဲရင်ဗီယက်နမ်နော်ဒါဗီယက်နမ်တော့မဲရင်ဗီယက်နမ်၃၀ရှိသွားပြီ၃၀ရှိသွားပါပြီရှင်ရက်ပုံမှန်လေ၃၀ရှိတာတမီနောက်နှစ်ထည့်ပေးအောင်ဒါယူရ၅၀ထက်ပေးအောင်အောင်လေရှိတော့ပါခီလိုက်သမီးသူက brand လေးတွေထည့်ပေးပါဦးဘာချာနာဖို့ကြံရမွေးမဲဒီမဲကံ
နေနေကြိုင်ပြီးနေရသူများကိုရန်သူလောက်နေဗောက်လက်စကတခွင်းနဲ့ရောက်လေးနှစ်ခွင်းမှကြိုင်နိုင်ပါလားဟုတ်ဒါတော့မိမဝက်လေးတွေဖြစ်နေရဲ့မိမဝက်နှစ်ခဲလောက်ဖြစ်နေဟိုးမိုက်ရဲ့ရမကျသမီးရဲ့ယူရရဲ့ငွေလွှဲပြီးရဲ့ကျေးဇူးတင်ပါတယ်အလုံးချလိုက်တာအသက်ကြီးသွားလို့လေကြားဖို့လားကြားလို့ကိုဝင့်ကောင်မဝင့်ကောင်မာတိမာတိရဲ့ဒါမဝင့်လို့လောက်လိုက်တာဟဲ့ဒီမှာအမိတ်လေးရပါလို့ယောက်ျားလေးဆိုတော့မဝင့်ရဘူးလေအရန်ဘောင်းကြီးပေါင်ပုံနဲ့ဝင့်တာအားမိုက်မှာမင်းကလေးတွေနော်ဟုတ်ပါဟုတ်ပါတော့ကိုနေပြီတို့ပါလို့ဖတ်တက်လာတမီး O N D O N A V Y ဖြီလိုက်မမဖတ်မယ်ဟိုကမဖတ်တတ်ONDO NAVY NAVY ZARA ဆို Zara เนาะ UNIQLO ဆို Uniqlo LEVIS ဆို Levi အဲဒီမှာဒါလေး brand လေးဒါလေးအိုးလှလိုက်တာသူရရေမင်းကလေးဝတ်ကြီးမင်းကလေးဝတ်ကြီးမင်းကလေးဝတ်ဒီမှာ brand တစ်ထည်ထပ်ထွက်လာပါပြီစောနာ3တဲ့မလားဒါနဲ့ဆိုရင်4တဲ့ဒီချင်း34နဲ့ဆိုရင်ချင်း34နဲ့ဆိုရင်5တဲ့ဗာတစ်သိက်ကတော့မမြင်ရတော့ဘူးဒါစိတ်တွေတော့တအားတော့မရွေးပေးဘူးအားလုံးကတစိတ်က brand နေကြည့်ပဲဟုတ်ပြီလားနော်တစ်ခါလေးကမတက်တော့မသိတဲ့ brand နေတော့ပါတယ်နော်ဒါလေးထည့်လိုက်ပါပြီအားဒါယူရရတော့ပါပြီယူရရတော့ပါပြီရှင်တဲဘူးလေးလိုသေးတော့ကြားဝဲမဝဲရောပါကြားမရောပါရှင်တဲကြောပဲလို့ညာကြားမအရောပါရှင်ဆုံးငါငါဝတ်မို့အဲ့လေးတောင်းဒါလေးတော့မတောင်းနဲ့နော်ချမဝတ်လိုက်ပြီဟောအော်ကြည့်သည်ဖြုတ်ပေးသောဒါခေါင်းစွက်လေးခေါင်းစွက်လေးကနောက်နေ့ကျမှဘောင်းမီနဲ့ဝတ်တော့မယ်နောက်နေ့ကျမှဘောင်းမီနဲ့ခီးသွောင်းဝတ်လို့ကောင်းတယ်လေလှလိုက်တာဇာလီနဲ့ဆက်တာဒါမဝတ်ဒီလိုပုံလေးလည်းပါတယ်ဒါဘောင်းမီနဲ့ဝတ်မှလှတာအီဖက်နေရာပဲအသားကိုကြည့်ပါဦးကြီးရကန်ရက်ဆရာမရှိမိမဝတ်နဲ့ထည့်အဲ့ဆိုမိမဝတ်နဲ့ထည့်ထည့်ပေးမယ်ရောဒါလေးတစ်ထည့်ရဲ့ဆွမ်းနာရှက်ရှက်လေးနဲ့ဒါမှမပြောတော့ဘူးဟောဒါဒါလေးရထည့်ပေးတဲ့မိမဝတ်နှစ်ထည့်ဒီရဒီရဩယမိုက်ကတ်တက်တာတက်တာပုံလေးထားလိုက်တာပုံလေးဒီပုံလေးလာရဒီကတော့ကျက်ပြီးထွက်အောင်လင်းကိုယ်လေသားခုံတစ်ခုံတော့မပေးပါဦးဒီခုံနဲ့အစင်မပြေဘူးခုံလေးပြီးရင်လက်အိတ်မိမတို့ခန့်ခန့်ညာညာကြီးလှရယ်နော်အဲ့လိုလေးရပါမယ်နောက်ကကြမသက်တထက်လက်ဆောင်ပေးဦးမယ်လိုက်ပါဆက်ပါဦးငါအိမ်ဖို့ရောက်တော့အိမ်ဖို့ကင်မရာဖုန်းကိုမယ်တမီးရယ်ပုတ်လေးကြိုက်လိုက်တာတဲ့ဟုတ်ကွာအဲဆိုရင်ဒီမှာဒါ brand ကြီးပေးမယ် share ထားလိုက်အကောင့်သား6000နိုင်ရင်6000နိုင်ရင်တပိုက်တဲ့ကြီးပေးပါဒီရန်ဒူရန်ဒီဒီတပိုက်တဲ့ကြီးပေးပါဆိုင်မာရရလားရတာပေါ့အသေးတပိုက်တဲ့ HMN brandBIVID ဒီတပိုက်တဲ့ဒါ H ဒါ M ဒါ M HMN เนาะ HMN brand လေးဖြစ်ပါတယ်ရှင်ဒါလေးကိုလက်ဆောင်ပေးမှာပါတစ်ထည်လည်းရရနှစ်ထည်လည်းရရကျေးဇူးတင်ပါတယ်အများကြီးဝန်ခံပါသေးဟုတ်လက်ဆောင်ပေးမှာပါဒါလေးเนาะအဲမသက်တို့ဒါဆိုင်မှာဆိုရင်စင်ကယ်ရီလာဝယ်တော့ပါပြီရှင်စင်ကယ်ရီလာရောက်ပြီးတော့အပိတ်ပါပါပြီစိန်ငါမသက်ဆိုင်ခနောတော့တလောတချော့ရောင်းသေးတယ်ပေါ့နော်စိန်တဲ့တချော့ရောင်းသေးတယ်အဲ့နောက်ပိုင်းမှာစိန်ကဟိုဟာမာမရတော့ဘူးမာမရတော့ဆိုတော့ဟိုမသက်ရဲ့ဟိုဟာပေါ့နော်ဟိုဟာကအခုအမဗရိမမကျမကြီးသိမ့်မကောင်းအခုတော့ကျမကြီးသူကောင်းသွားအဲ့မှာမာလို့မရတော့အဆက်ပြတ်သွားတာအခုတော့စိန်တဲ့လေးတွေဆက်တိုက်တင်ပေးမယ်ဒါမှမဟုတ်ဟိုနဲ့အိုးပွဲနော်ကိုယ်နဲ့ဥပွဲဆိုတာဘယ်လိုပြောမအောင်ဆိုတော့ခါကြတော့ဗိင်္ဂါလေးလောက်ပဲစိန်တဲ့ကိုစိန်ပေးပြီးခတ်တယ်လို့ပုံစံမျိုးလေးမသက်လုပ်နေတယ်ပေါ့နော်အပြင်မှာဝယ်ရရင်ဥမာ50 30 ဝန်းကျင်ရှိတယ်မသက်တို့အဲ့လိုပ
ို့မှာပေါ့15သိန်းလောက်ရှိရဲ့ပစ္စည်းလေးဆို7သိန်း9သိန်းလောက်နဲ့ထုတ်ပေးနှောင်းတို့အာပရိန်နဲ့တိုင်ပြီးလုတ်ပေးမယ်ပေါ့နော်နောက်ပြန်ဆိုလဲနှစ်ထောင်လေးတွေရောက်မှာနှစ်ဆွဲလေးကောက်ကလေးတွေနဲ့ပေါ့နော်ဒီကောက်လေးတွေနဲ့အဲ့လိုနှစ်ဆွဲလေးရောက်မှာပေါ့နော်ဟိုပါပေါ့3လေး5သိန်းပေါ့နော်4သိန်း5သိန်းအဝင်းညင်လောက်ရှိမကြည့်အောင်အကွက်ကိုဝတ်လိုက်ကွန်ပျူတာရှိအေးနေရပဲလှလိုက်တာဆိုတာနော်6000နဲ့တော့တဘုံရက်ဒါတော့တခါရအောင်အေးကျိုးရတော့ကျိုးစားအေးပြပြနဲ့ကျိုးရတော့ကျိုးစားရတက်တော့ရိုက်တတ်တယ်လို့ပြောအဲအိုင်မုန်းအောင်သုံးတတ်တယ်နော်အမေအမ်ထွက်အမ်မိုက်အဲကျွမ်းနေတိုင်းနေကြမလို့ဒါဒါနော်အိုင်မုန်းကဲဟဲလိုမင်္ဂလာပါအားလုံးပဲမင်္ဂလာပါရှင်အခုဆိုရင်တော့မတက်ဒါလေးတွေပေါ့နော် brand လေးတွေကိုရောင်းချပေးနေတာဖြစ်ပါရဲ့ရှင်ဒါတွေဆိုရင်အများကြီးပဲရက်ဆောက်ယူလာကြအောင်ဒီမှာလေးနော်အကွက်တွေကိုအခု live စေးမှာဝဝကွယ်ရောင်းနေတာဖြစ်ပါတယ်ဈေးနှုန်းကတဲလေးတို့ရေ branded ပစ္စည်းတွေ6000ကအဲမတက်ရေးအပြင်မှာ9000 8000တသိန်းဝန်းကျင်လောက်ရှိတဲ့အကွက်တွေကိုဘာဖြစ်လို့6000လဲရောင်းနေရလဲဆိုတော့ကိုနေနာကြမလို့ပါကိုနေနာကိုအစ်စ်လို့ထွက်အောင်ဒီလိုမျိုးတွေလုပ်ပေးထားတာပါတယ်ရှင်ရှော်ဖို့တန့်စင်မီအိုထိုးပြီးတော့ခါကြတော့ဒါလိုမတက်တော့ကမတက်ရဲ့ဒီဇိုင်နာကကြတော့ဆွဲသားလိုင်းတွေရှုပ်တာအကောင်းသားတွေတိရှုပ်တာဒါပေမဲ့မတက်ပေါ်ဘူးဒါစီနာကောင်းနေပေါ့နော်အဲဒါမျိုးလေးတွေမမရောင်းချင်လို့ဆိုကြဲတိလိုဒါလေးရဆက်တက်ပေးအဲ့ဒါထဲဆိုလုံးဝပယ်ပြီးတော့မှအကောင်းဆုံးအမိုက်စားအဲဒါလေးလောက်လိုက်ကြမင်းကလေးဝတ်လေးအကောင်းဆုံးအမိုက်စားတွေကိုမှနော်တေရှာလေးအစ်စ်အတိုင်းကိုနော်စက်တွေနဲ့ရှော်တယ်စက်တွေနဲ့အဲ့လိုမျိုးမီအိုတိုက်ပေးတယ်အမွှေးစီတွေဖြန်းပေးတယ်ပါကင်တွေကိုတေရှာနော်တေရှာထုတ်ပေးထားတယ်ဒါတွေကိုမှမတက်တော့ငွေလျှောက်ထောင်ဆိုတော့ကိုယ့်ရဲ့ဆိုင်ပေါ်မှာအစ်တိုင်းပြန်တင်ရမှာဖြစ်ပါတယ်ဒီထဲမှာဆိုရင်တော့ brand တွေအများကြီးပါတယ် branded တွေ Uniqlo တွေ H&M brand တွေ Forever 21 Zara Only Be Love by အဲ့လိုမျိုးတွေပါတယ်ပေါ့နော်အဲ့လိုမျိုးပါတယ်ပြီးရင် Barbie ကွက်ကလေးတွေလည်းပါတယ်ဖြစ်ဒါဆိုရိုက်ပြီးနေပေါ့နော်ရိုက်ကြသေးလေးနဲ့လောက်ထားတယ်ဆောနာဆိုမတက်လက်ဆောင်တွေဆိုရင်ဒီထဲမှာမတက်အခုလိုက်ဆေးလွှင့်နေတာပေါ့နော်ရွှေလိုက်ပြီးတဲ့အခါမှာနောက်ထပ်လိုက်ဆေးဒီအထည်လိုက်လွှင့်နေတဲ့အခါမှာ divided တွေပေါ့နော် divided H&M brand တွေပုံမှာပဲအာဆောနာဆိုရင်အနားချထားတယ်။ဒါလက်ဆောင်တွေပေးထားတာဖြစ်ပါတယ်။ဒါလေးတွေဆိုရင်လေဒါ brand တွေပဲ made in india အားကြီးဟဲခလောက်လိုက်တော့မိန်ကလေးဝတ်လေးကိုတစ်ချက်ရှိုးမိန်ကလေးဝတ်လေးကိုတစ်ချက်ရှိုးလက်ပေါက်လေးနဲ့တစ်ချက်ဝတ်ပြမယ်ရှင်။တစ်ချက်ဝတ်ပြမယ်ဒါလေးကတော့အွက်လေးတွေ့တာကိုမသက်ဝတ်ပြထားတာဖြစ်ပါတယ်။ဈေးနှုန်းကတော့6000ကျပ်ပါရှင်။ Okay ။ဒါပေမဲ့ဒီအိမ်ကြီးဝတ်တဲ့အခါမှာအောက်ကဘောလီနဲ့မှဆင်ပြီမယ်ဒီပလင်းပလင်းနဲ့ကအဆင်မပြေဘူး။ရက်ဆောက်ရမယုတ်ဟိုအဖြစ်ဝေးအစီစီရှိဦးရှိမင်းတော့ရိုက်ဆုံးမရကြားဝေးလက်ဆိုင်ငားတယ်လက်ဆိုင်ရလို့တော့မရှိဘူးချက်တော့မှဒါလက်ဆိုင်လောက်ဝတ်လို့ရတယ်အန်လုံးဆိုပြီးတော့ရေးမထားဘူးပေါ့နော်တိအနှစ်မင်းမြိုက်သေးတယ်အောင်ဒီမှာရိုက်ကြသေးလေးနဲ့တော်တော်နှားတယ်နော်ဒါလေးထည့်ပေးမယ်၃ဒါနဲ့ဆိုရင်လေဟာနဲ့ဆိုရင်ကအဲ့လိုလေးရမယ်အပြူကြီးမမပေးမစင်ညာသွားပြီအပြူကြီးမမပေးမစင်ညာသွားပြီဒါမတက်နိုင်ငံပေးမလားဟုတ်အရင်တွေ့လက်ပောက်ပါရင်အရင်ကြိုက်တော့ဘာမှငါအောက်ကပလင်းပလင်းမပါမှလှမှာနော်ဒီကိုမျိုးတော့အရင်တော့ဘာမီအောက်ကအကျက်အနဲ့တစ်ထည့်ဝတ်ထားပြီးတော့အောက်ကပြည့်မလားဘောလီလက်တလုံးပေါ့နော်လက်တလုံးလေးဝတ်ထားလိုက်တာရပါပြီအောက်ကအဲ့ဒီတစ်ထည့်မပါရင်တော့ကြည်ုံလှတာပေါ့ကွယ်အဲ့ဒီတစ်ထည့်မပါရင်တော့လှပေါ့အဲ့ဒီလေဒီအောက်ကတစ်ထည့်ပါနေလို့အပေါ်တက်ကအိုးအမိုက်စားဒီအောက်ကခါလေးတိုးရှိပြီးတော့ခါကြတော့ဘောင်းမီအနဲ့လေးနဲ့ဝတ်လိုက်ရင်ငွေ6000ဆိုတာမသက်တော့အပြင်သွားတယ်ဆိုရင်အော်အကောင်းဆုံးအမိုက်စားတွေဝတ်ထားတာဒါကိုနေနာကြဆိုတော့လူတိုင်းမသိဘူးပေါ့နော်ဒါလေးကိုမသက်တော့6000နဲ့ပေါ့နော်ရောင်းချပေးရဖြစ်ပါတယ်ဒီလို main ကလေးလက်ပေါက်လေးပါမယ်နောက်တစ်ခါကျရင်ဒီလိုပလဲကျဲသည်ရိုက်သည်အမိုက်စားတွေနဲ့ပါအိုးမိုင်းလိုက်တာရှစ်တိုးသမီးလေးနော်ဒီမှာပလဲရိုက်သေးတယ်နဲ့အမိုက်စားကျုံရှိတော့ရဲ့ငွေလျှောက်ထောင်ဆိုတာပစ္စလက်ခတ်တန်နဲ့ရှုပ်ခတ်ဖို့ပဲရှိပါတယ်ရှင်ကျုံရိုက်သေးလေးတွေနဲ့နော်ပလဲရိုက်သေးလေးတွေနဲ့ရှစ်စရာလေးငွေလျှောက်ထောင်ကျဲလုံးဝကွန်တိန်နာလို့တောင်လုံးဝမထင်ရတော့နောက်မှာအစည်းတွေဒီလိုမျိုးတွေနော်ဒီလိုအစည်းတွေရှိမယ်နောက်မှာအစည်းတွေအများကြီးပဲကွယ်အခုရောင်းနေရလက်ရှိပါပေါ့နော်ဒီလိုအစည်းတွေနဲ့ဟိုလိုတလောက်ယူငါတို့အထုပ်ပေါင်းကိုမှပေါ့နော်ရာရှိဖောက်ထားတာတဲတော်လို့ရဲ့ဒီမှာခြေသားအီအီလေးရာရှိဖောက်ထားတာနော်ဒီမှာတွေနော်ဒီမားတွေဒါမျိုးလေးတွေဒါဆို ONDO NABY NABY ONABY brand လေးအဲကြော်ကြည့် ONDO NABY NABY ONABY ဒီလို brand ကိုမှအကွက်စိတ်လေးနှားလိုက်တာဒါဟိုတော့ဆိုကိုသားကြီးတွေးပေါ့နော်သူဝတ်တဲ့ဒီဇိုင်းတွေသူဝတ်တဲ့ဒီဇိုင်းတွေဆိုဘယ်သူမှလိုက်မမီအိုးမေးပေးအောင်
ိုးနေပြီအိုးနေပြီလေအရန်အရန်လာပါလေရှင်ဒါကြီးကတကယ်ကိုတင်းကြီးကနန်းပောက်တဲ့ပစ္စည်းတွေပါတစ်ဖက်တစ်ထက်အေးတစ်ဖက်ပါဒါတစ်ဖက်လို့ခေါ်โอเคရပြီကဲမာကြီးမိုင်းနေစက်ဝါရိုက်ပြီးသမလာတိရိုက်ပြီးတယ်ကြည့်တော့မရဘူးပေါ့နော်မာကြီးဒါလေးလည်းရမယ် brand လေးနှစ်ရှိသွားပြီဟောဒီမှာရိုက်ပြီးတစ်ထည့်ရမှာမသုံးยอดเลยแม้แต่กระเทยผอกไปมาไม่ผ่าดิเนาะเดี๋ยวสออั้วเปียๆเลยตาหละยอดกาไม้20วันจ้ะถั่วละนี่ลงไปนะดีกระเทยนี่ผีอย่างเสสุกี้อ่ะเนาะตะเกลุไอ้ดิโหดีโหไอ้คนนี่กัดถุฤปามลาแกเลยแผ่นปะไล่โหมะตักกะแผ่นปะไล่โหไม่ป่าวตะบ้อทาไปบ่าตอยจี้ๆเลยมาเย่มาเย่งาแท้อ่ะเนี่ยบ่จ่มน้องจ่าจ่มแกแต่เปียๆมั้ยดาเนี่ย5 6ตองอเปียมาไปหวยอ่ะแม้อึดโหอ่ะโหเนาะโหดีไล่มามาหัวเนี่ยไปย่ามากว่ะအသက်လိုက်မှာမှာတခဲကို6000နဲ့9000မှာ3000နဲ့စိတ်ချိန်လက်ချိန်တော့ရောင်းပေးနေရနော်အဲ့လိုဒီရောက်မှာဆိုတော့အရန်တန်နေရှင်အကုန်နဲ့ညီမကိုကြီးစုံမျိုးလင်းကျေးဇူးတင်ပါတယ်အကုန်နဲ့ညီမရောင်းကောင်းပါစေတဲ့ကိုထုကိုလည်းအရန်ချီးကျူးတယ်မသက်တို့ကိုလည်းနော်အမြဲတမ်းကွန်မန့်တိုင်းမှာတစ်တော့တိုင်းမှာဖေးတိုင်းမှာလိုက်တိုင်းမှာအားပေးရအတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်နော်ဆောက်အားလိုက်တာပတ်စပို့မေးမင်းအိမ်ကြီးရသူ့လိုက်တာဒီရောင်ရလဲစောင်းဝင်ပြေကိုသွားပြီးပါကျောင်းဝင်မဝွေရလို့တော့အဲဒါဆိုရင်မင်းကလေးကိုဖြတ်သွားပြီးကျောင်းဝင်မဝွေရလို့တော့မရေးနဲ့ဒါမသက်ကကြားမအယောဆိုတော့ကျောင်းမအယောလေးဖြစ်သေးတယ်ဒါရင်သိမ့်လိုက်ပါဦးကကျောင်းမအယောလေးဖြစ်သေးတယ်ကျောင်းကိုတော့ဥစားပေးပြီးထည့်ပေးလိုက်ဒီနေ့ဟောလာလိုက်တာခြေထဲရှာရှာပပပါတာပန်ကျဲစီးနဲ့နေ့3လေးဖြီးကြည့်လိုက်မယ်လေးနော်လေးငါစိုက်ပြီးလေးဒါနဲ့ဆိုငါငါဆိုစောင်းဝင်ပြေုပ်သွားပေးပါတော့အဲ့လိုဆွဲပြက်ပြက်ပြေုပ်သွားပေးပါရှင်ရိုက်ပြီးနဲ့ပေးပါတီတီညီမရလာမမတယ်တီတီကိုထည့်ပြီးလားညီမရတယ်ပါရတယ်တဲ့တဲ့လေးထည့်ပြီးလားအော်တီတီထည့်ပြီးသွားတယ်ညီမထည့်ပြီးသားတယ်နော်ဒါမျိုးလေးတွေဒါမျိုးလေးပဲရမယ်ရှင့်မောင်လေးဒါမျိုးလေးပဲစောင်းမွန်လာညီမလေးလားမောင်လေးလားတော့မသိဘူးညီဘလိုလေးတော့ဘလိုလေးလေးဒါဆိုအချီချီပဲယောက်ျားလေးဝတ်ဆိုတော့အသားညူတဲ့သူနဲ့လည်းလိုက်တယ်အသားညူတော့ပြောလို့နော်ဒါနဲ့ဆိုရင်ငါဘလိုတော့ရမယ်ဘလိုတော့ရမယ်ဟိုလိုမျိုးတော့ရွေးချယ်ခွင့်တော့မရှိဘူး6000နဲ့မတက်ကပြရဆိုအရင်တော့အစိလိုက်ရအောင်ပါဘုမသာလူတိုင်းဝယ်နိုင်အောင်လို့ပေါ့နော်အဲ့ဘက်ကလူတိုင်းဝယ်နိုင်အောင်အမှငားတဲ့ချလိုက်ကြိုက်တယ်ဆိုရင်တော့ပေးလိုက်လူတိုင်းဝယ်နိုင်လို့ဒါရောင်းပေးထားတာဖြစ်ပါတယ်တို့ကငါတို့ရှိကို3နာရီရောက်မယ်ဆို3နာရီရောက်ပြောခဏနေကြရင်ချွေထုတ်လိုက်တယ်ရောက်တော့မယ်အဲ့ဒါရှိတယ်ဒါနေ့တွေမိုက်ပါတယ်စိုးပါဝယ်6000ကျန်နေအောင်ဩကိုရှိကပိတ်သွားပေးပြီဆက်သမားရောက်ရှုပ်ပေးပါဆို6000နဲ့ဘူးမှမရှုပ်တော့ပိတ်လဲပေးရအောင်မယ်အကြာကြီးလဲစောင့်ရအောင်မယ်ကိုဝှစ်ရှင်တဲ့ချိန်လဲတက်မရအောင်နော်အဲ့လိုမျိုးလေးတွေရော့အဲ့လိုလေးတွေရမယ်ကြည့်ရင်ဒီပါဒါဆို brand ကြီး BH နော်ဒါလေးပါ USA USA နော်အားလေးဒီတထွဲရအောင်ဒီတထွဲ3000နဲ့ယူ3000อ่ะဒီတထဲဘူးပဲရှိတယ်ဒီတည်းအစ်စ်ဝင်အောင်တင်ပြီးကနန်းရှိရယ်ကော။ကိုးလှလိုက်တာ။နော်အစ်စ်ဝင်အောင်တင်ပြီးကနန်းရှိတယ်။ဒီမင်းကလေးဝိုင်းလှလိုက်တာ။ကဲသူ့ဝိတ်တယ်ဆိုကြီးနေတယ်။သူ့ဝိတ်တယ်လည်းရေးထားတော့ဒီတထွဲရမယ်။အမောက်လည်းပြောနေတယ်။ဒီနေ့ငွေဝယ်ပြီးနောက်နေ့မှငွေထွက်လို့ရပါတယ်။မင်းသိစုအထက်ကတော့ရပါတယ်ချွေရွှေပဲ။ဒါလေးကဝတ်ပြလိုက်တော့နောက်ကိုနည်းနည်းဆုပ်လိုက်မလှန်လုံးတော့ရောဒီတစ်ထည်ရမယ်နောက်ပါဒီတစ်ထည်ရမယ်2ထည်နောက်ပါဒီတစ်ထည်ရမယ်3ထည်ဖြူမဲလေးကရှမ်းပါလေးဒီတစ်ထည်ရမယ်4ထည်ပါနော်4ထည်ရမယ်ရောဒါ4ထည်ကြိုက်တဲ့လူ3000ဘူးကြိုက်တဲ့လူဆောင်းနာအပွက်လေးလဲ DH ကိုလဲပြပြီးသွားပြီဒါလေးကိုခေါင်းဆွတ်ပြလိုက်မယ်အေးလုံးလုံးအသားလေးကိုအိဖက်ပြီးအေးလုံးလုံးဟဲ့လို့အသားလေးကိုအရင်ကြိုက်တာဒါခေါင်းဆွတ်ပြရည်တော့မယ်ဒါ280လို့ပြောတယ်ကြီးထားတာပြောတာနော်အဲ့နှလုံးစိုက်ဆိုတော့280ပေါ့မင်းကလေးဝတ်မှာရမယ်။လဝေးရောက်တဲ့နေ့ဝင်ဝင်မယ်ဟုတ်ကဲ့ပါ။အမကိုလည်းပြေးပါအမမမအချက်တော့မမကိုထည့်ပေးပြီးသွားပြီလေ။ရ
ရှမမောက်ထဲမတက်ဒလူတွေကြိုက်တာဒီလားဒီအိမ်တွေကကြတော့စီးပွားရေးရဝေးရတာဒီလူတွေကိုအိမ်မှန်နေစပန့်နေဟာ6000နဲ့ကွာငွေ6000ဘူခေကူကမှဘာရောက်မှာတော့ငွေ6000နဲ့ဘာရတော့မှောင်ဒီမှာတန်ကြစီအမိုက်စားနဲ့ဟိုဒီမှာတန်ကြစီအမိုက်စားနဲ့အိတ်ကိုက်ကလည်းနော်ချိုက်ဟိုဟာတွေနဲ့ရိုက်တဲ့ကြောက်တွေနဲ့ဗလင်းဗလင်းကိုကဘိုက်ပူတယ်ဘိုက်ကြီးကအခေါက်ခေါက်ထွက်နေတယ်ပေါ့နော်အခေါက်ခေါက်ထွက်နေဘိုက်ပဲပြောက်ဘယ်မှကိုမရှိတော့အောက်ကဘောင်းမီအမဲလေးနဲ့အနေရောင်လေးနဲ့ဝင်လို့ခုန်ပြီးတဲ့နေခုန်ပြီးတဲ့ level ဆိုးအောင်ဒီမှာကြောက်ဒါဒီပြန်ခေါက်ရှင်ဒီတန်ကြစီနဲ့လည်းတွေ့လို့ရတယ်နော်ဟိုဒီတထွဲယူလို့ရတယ်ဒီတထန်နဲ့တင်တန်တယ်ချိုးချော်ရေးဘဲပြောက်နေမင်္ဂလာပါတန်ကြစီနဲ့မိုက်တယ်ဒီကဒီအတွဲလေးကြိုက်တယ်3000ဘူး3000ဘူးပါရှင်မင်းမစားမတော့ခုနကလုတ်လုတ်ပါအဲ့လိုတားတယ်ဝေးညီမလေးနေနိုင်ကျေစုတင်ပါတယ်ကျေစုထူးပါရှင်ဒီမှာဘိုက်ကတော့ဝိတ်လျှော့နေတယ်ဗိုက်ကဘာမှဒီမှာဘာမှဟိုမှာဖြစ်တာဒါလေဘိုက်ချက်ဒီပါလေကိုကမုတ်တက်ဘူးဘာလို့ပြောအဲ့တွဲလေးတိုက်တဲ့တိုက်တဲ့လူလိုပဲနေသူကြီးကြီးဆက်ဆက်လေးတွေကြီးပါမဝလေးရပါလားညီမရဲမကြလိုက်လို့ပါအားလေးယူမလားသော်မျိုးလင်ညီမကောင်းစီချိုးချွေဝိုင်းလေးရှိသေးလားလက်ပတ်ချိုးအနက်လေးတဲ့ဩလက်ပတ်ချိုးအဝိုင်းလေးတော့မရှိတော့ကိုယ်အသေးပုံ9000နဲ့တော့ရှိတယ်ကိုယ်အသေးပုံ9000နဲ့ရှိတယ်ဒါလေးဖြည့်ပေးပါဦး9000နဲ့ရှိပါတယ်မတက်ပရင်းဆရာကြီးနဲ့ရှိန်းတာ3နာရီဆိုတော့3နာရီလို့ရမှာတော့สุตันนาเนี่ย6000น่ะอกั่วยะได้ล่ะเนี่ยยะบาเรเนาะสุตันนาสุตันนาซีบีมาล่ะนี่บะเน่แท้อยู่มะเราไม่ละมะญาณนี่ละตะจ้อหน่อยอ่ะชวยดิยောက်ดาสู้ปิสิอติดิยောက်ดาสู้เนาะอะแล้วอะสอมะตัดดาลีโหยะสอกโซซินเซียวันหลบดูละออกมาเนาะพี่ว่าเนชินเนี่ยมะเตะโลอเปียวอีมะมะนีหยองเพ้เด้เนาะอเปียวอีมะมะนีหยองเพ้บาชิอะสออเปียวอีมะมะนีหยองเพ้น้องอ่ะဆိုရင်လူချင်းသီးရင်ပြိမစင်ညောင်လာပေးပါအသက် live ဒီနေ့ဘယ်လောက်ကြာသွားလဲ။ဩနှစ်နာရီလောက်ကြာသွား။ပြိမစင်ညောင်လာပေးပါအကွက်တည်းကလူတလောက်ရပါသေးရဲ့ညနေခင်းမှာ။ဟုတ်ကဲ့ယူမဲတဲ့ညီမတဲ့။ဟုတ်ကဲ့ကိုကြီးစော်မျိုးလွင်อ่ะအဲ့ဆိုရင်အသက်ကောင်းစီကွန်းတစ်ခုသွားယူလာ။တဲကောင်းစီကွန်းလေးကိုကြီးစော်မျိုးလွင်နေနော်။ကျေးဇူးပါ။အဲ့တော့အခု live မှာမရ live တဲ့သူတွေဒီလိုအကွက်တွေလူတလောက်ရှိပါသေးရင်မတက်တော့ပြိမစင်ညာမှာရိုက်ပြပေးပါမယ်ရှင်ငွေ6000ကျဲနဲ့ငါးတွေကို3000နဲ့ရရှိမှာဖြစ်လို့ပြိမစင်ညာကိုသွားပေးပါညနေတကြောမှာမတက်ရွှေလက်ကောက်တွေရွှေရင်တိုးတွေရွှေကောင်းစီကွန်းလေးတွေညွှန်ပေးပါဦးမယ်နော်နော်အားလုံးတက်တာပါကျေးဇူးတင်ပါတယ်တမိပေးရွှေကောင်းစီကွန်းတစ်ခွန်းအားလိမ့်မှာအားတော်တယ်နော်အားလေးပါကိုကြီးဒါလေးပါရှင်ကလေးကိုကြီးအဆောကိုကြီးဆောမျိုးလင်းရိုက်ပြလိုက်မယ်နော်ညနေတကြောအထက်တွေ့ပါ